စီမျိုးပိုင်းပြီး AMIA ဆိုင်ဘစ်နက်အစီအကျူအားတောင်းပန်15ခုဖြင့်ဦးစီးထူထောင်လာသည် CEO and Principal ဖြစ်တောင်းဝန်ယူထားပြီးအင်္ဂလန်နိုင်ငံတက္ကသိုလ်များနှင့်ဆက်စပ်ရ Certificate တင်နှံများ UK Diploma တင်နှံများကိုသင်စားပေးခဲ့ပြီးဝိရမောင်နယ်ပေါင်း3000ကျော်ကိုမွေးထုတ်ပေးခဲ့ကမြန်မာနိုင်ငံအနှံ့မြို့ပေါင်း30ကျော်သို့တင်နှံများပို့လည်ပေးနိုင်ခဲ့ပြီဖြစ်ပါသည်ဒီအစည်းအဝေးပိုင်းတွင်စင်ကာပူနိုင်ငံတွင်စီးပွားရေးဖြင့်ဆောင်ပြီးထားပြီးကမ္ဘာ့နံပါတ်၁ Tony Robbins တင်နှံများခေါင်းဆောင်မှုဂူရူကြီး Jeffrey Maxwell တင်နှံများကမ္ဘာ့သောစနစ်ကိုလာစီးပွားရေးတင်နှံများနှင့်မီလီယံလာမိုင်းစံစယ်တိတင်နှံများကိုစင်ကာပူ၊ထိုင်းပြည်၊ဖိလစ်ပင်ပါသို့လေ့လာတင်ကြားခဲ့ပါသည်။ဒီအစည်းအဝေးပိုင်းတွင်အာဆီယံနိုင်ငံများစင်ကာပူ၊ထိုင်းပြည်၊ VN နိုင်ငံများရှိနာမည်ကြီးတက္ကသိုလ်များတို့လည်းပညာရေးလေ့လာရေးကြီးသက်ရှိထားပြီးစီးပွားရေးအကြံပေးအဖြစ် UN စီမံချက်များတွင်၎င်းအစိုးရဝင်ကြီးဌာနအဆင့်စီးပွားကူတန်းဝင်ကြီးဌာန SME ဌာနများနှင့်တယ်လီနော့ကိုယ်စားလှယ်များကုမ္ပဏီကြီးများတွင်လည်း Corporate Training ကုမ္ပဏီထိပ်ကိုယ်စားလှယ်များအားအဖွဲ့စည်းပေါင်း100ကျော်သို့အားပေးဆောင်ရွက်ခဲ့ပါသည်။ဆရာစင်ကျိုးပိုင်သည်ဘဝအောင်မြင်ရေးနှင့်စော့ဦးတီထွင်ဆိုင်ရာအင်တာဗျူးများအားမြမအတန် MRTV မြဝတီ MWG MRTV ကို Channel 7စတဲ့သတင်းမီဒီယာများတွင်လည်းအခအားလျော်စွာအင်တာဗျူးများဆောင်ရွက်ထားခဲ့ပြီးစီးပွားရေးနှင့်စီမံခန့်ခွဲမှုဆိုင်ရာတောင်းပန်များစွာကိုလည်းဖိတ်ဆုံးမှတဆင့်မြမနိုင်ငံအနှံ့သို့မြဝင်ကြီးသားပေးရရှိပါသည်။ဆရာစင်ကျိုးပိုင်သည်ဘက်ဆဲလာစင်ဝင်စာအုပ်များဖြစ်တဲ့ Life Winning Management စာအုပ်နဲ့သက်သက်တရာစု၏ကောင်းဆောင်မှုစာအုပ်၂၁ရောင်းဝအကောင့်ဆုံးစာအုပ်များကိုရေးသားခဲ့ပြီးစာရေးဆရာဟောပြောသူအဖြစ်အသက်မွေးလျက်ယခုတွင် Professional Speakers Association PSA အသင်းတွင်ပေါင်းသင်းမှာပါအဖြစ်ပါဝင်လျက်မြန်မာစီးပွားရေးပြည်တွင်းတိုးတက်မှုဆရာစာလူမှုအဆိုပြုအားပေးဆောင်ရွက်လျက်ရှိပါသည်။ဆရာစင်ကျိုးပိုင်သည်တုံညာဘဝမှာစိုးစားခဲ့ပြီးအသက်30အရွယ်မှာ1 million သိန်းပေါင်း1000တန်သော AMIA ဆိုင်လုပ်ငန်းစုကိုဦးဆောင်ထူထောင်ခဲ့သည်ဖြစ်ပြီးမြန်မာနိုင်ငံအနှံ့မှာသုံးခွင့်များစွာဖြင့်စော့ဦးတီထွင်ဦးဆောင်အောင်မြင်ခဲ့သူတို့လူတည်များပြီး Nationwide Speaker အဖြစ်လူပေါင်း5000ကျော်သို့ဟောပြောပေးနိုင်ခဲ့ပြီးအောင်မြင်နေတဲ့လူငယ်ကောင်းဆောင်အဖြစ်ဖြစ်ပါသည်။ဆရာစင်ကျိုးပိုင်ခံယူချက်I was either a chimney low yin low nai mae Yeah Okay Okay အားလုံးပဲမင်္ဂလာပါမင်္ဂလာပါအားလုံးပဲမင်္ဂလာပါအဲ့တော့ဟိုဒုတိယလိုင်းမှာအားလုံးပဲအခုချိန်မှာတော့เนาะဟို stay at home အိမ်မှာနေတဲ့သူတွေပို့ပြီးတော့များမယ်အဲ့တော့ဆရာတို့ဒီတစ်ပတ် like ကလည်းပို့ပြီးတော့ကြည့်မဲ့သူများလိမ့်မယ်လို့ယုံကြည်ပါတယ်เนาะဒါဆရာတို့ကယုံကြည်ထားရမယ်ဘာပဲလုပ်လို့เนาะအဲ့တော့ရေးကြည့်တာတော့ဆရာတို့ကဒီနေ့ live မှာတော့အားလုံးပဲမြန်မာပြည်မှာရှိတဲ့တူတယောက်ရှင်းစီအားလုံးအဲ့တော့ဆရာတို့ရဲ့လေးစားတဲ့ဆရာသမားတွေရောအဲပြီးတဲ့အခါမှာဆရာတို့ရဲ့ယင်းနှိရှစ်ခင်ရတဲ့မိတ်ဆွေတွေရောအဲဆရာတို့ရဲ့ရှစ်ခင်ရတဲ့ဆရာတို့ရဲ့ចောင်းသားတွေရောအဲဆရာတို့မြန်မာနိုင်ငံမှာရှိတဲ့မိဘပြည်သူတူတယောက်ရှင်းစီအားလုံးနဲ့ပတ်သက်ပြီးတော့လူတိုင်းလူတိုင်းမိမိမှာရှိတဲ့ယုံကြည်မှုစွမ်းအားတွေနဲ့ဒီကံလောက်ကိုရအောင်ကြော်ဖြတ်မယ်ဆိုတဲ့စိတ်နဲ့အဲ့တော့ believer I can do itဆရာတို့လုံနိုင်နေဆိုတာကိုအားလုံးယုံကြည်ကြမယ်ကိုလုံနိုင်တာကိုယုံကြည်ကြပြီးတော့ဟုတ်ပြီနော် and power you can do it ဒီကာလမှာကိုယ်မှာရှိတဲ့စေတနာအားစိတ်ခွန်အားတွေနဲ့အားလုံးကိုနှုတ်ဤဆောင်ပါခြင်းအားလုံးကိုအားပေးနိုင်မှုနဲ့ပတ်သက်ပြီးတော့ဒီနေ့အဲ့တော့ဆရာတို့ I can do it you can do it ကောင်းစင်လေးနဲ့ဒီနေ့ဆရာတို့အားလုံးကိုဒါအားပေးပြီးတော့ဟောပြောလိုက်ပါတယ်ဆိုတော့ okay အဲ့တော့ဒီနေ့ like ကတော့ဆရာ passion ဖြစ်ဆုံးအဲ့တော့ like ဖြစ်တယ်ဆရာတို့ပေါ်ရမှာဆရာအပြောင်းလဲပေးနိုင်ဆုံးသော power နှစ်ခုပါအဲ့လား the I can do it ဆိုတဲ့စကားလုံးနဲ့အခုချိန်မှာဆရုပ်ပို့ပြီးတော့အောင်မြင်တိုးတက်အောင်လုပ်ထားတော့ you can do it သူတို့ဘာကိုအားပေးနိုင်စွမ်းသောဒီစွမ်းနှစ်ခုသည်အဲ့တော့မိမိရဲ့လုံနိုင်စွမ်းကိုယုံကြည်ခြင်းနဲ့တခြားသူကိုစွမ်းအားပေးနိုင်အောင်အားပေးနိုင်ခြင်းဒီနှစ်ခုသည်ကဘာမှာယနေ့အောင်မြင်တဲ့သူတိုင်းမှာရှိတဲ့စွမ်းနှစ်ရလို့ဆိုပါအဲ့တော့ဒီနေ့ဒါနဲ့ပတ်သက်ပြီးတော့အားလုံးကိုဆရုပ်ကဒီနေ့အဲ့တော့ရတဲ့အချိန်မှာဆရာတနာရီလောက်နော်ဒါလူတိုင်းလူတိုင်းမှာအဲ့တော့မိမိတနာရီတွင်းမှာအတိုင်းအဆမရှိတဲ့စွမ်းအားတွေကိုရအောင်ဖော်ထုတ်နေအဲ့တော့မိမိတခြားသူတွေအားပေးနည်းတွေနဲ့ပတ်သက်ပြီးတော့ဒါဒီနေ့ဆရုဒါအားလုံးကိုအဲမျှဝေဟောပြောပေးသွားမယ့်အခါမှာအားလုံးပဲအဲ့တော့ပထမပိုင်းမှာအဲ့တော့အားလုံးပဲအခုဆရုနဲ့အတူတူမြန်မာနိုင်ငံမှာရှိကြတဲ့အဲကွန်ပစ်ဒုတိယလှိုင်းကိုယုံယုံကြည်ကြည်တတ်တိရှိရှိနဲ့ဟုတ်ပြီနော်တကယ်ဆွားအားရှိရှိနဲ့ကြော်ဖြတ်သွားနိုင်ဖို့နဲ့ပတ်သက်ပြီးတော့ဒီဆရာအခုဟောပြောချက်ကိုစတင်ပြီးတော့အဲ့တော့မိမိရနေမှာတစ်ဆင့်ပညာကုဆိုမျှဝေသောအားဖြင့်ဝမ်းယုံပြီးတော့ share ပေးပါအခုစတင်ပြီးတော့မိမိရဲ့အဲပေးမှာပဲပြန် share လို့ရတယ်မိမိရဲ့ group တွေ share ပေးပါမိမိတငယ်ချင်းတွေကိုဆရုတက်နိုင်သမျှအဲ mention comment လေးတွေလုပ်ပြီးတော့ဒါဥစွာလေးဆရုပညာအလှူငေါ်ဆရာနဲ့အတူပြန်ပြီးတော့ယူပေးပါဆရုအားလုံးကိုဒါပထမပိုင်းမှာစကြပါမယ်ဆရုအားလုံးလေးပြန်ပြီးတော့ Jesus ရဲ့မျှဝေပေးပါเนาะအခု stay home အချိန်မှာအားလုံးအတူတူကြည့်လို့ရအောင်ပါ Okay thank you Jesus တင်ပါ Okay အဲ့တော့ဆရုအားလုံးပဲဟုတ်ပြီเนาะဒီနေ့အားလုံးပဲယုံကြည်မှုစွမ်းတွေရရှိအောင်ဆရာဥစွာလေးဒီမှာဆရုစကားလုံးနဲ့တစ်လုံးနဲ့အားပေးချင်ပါတယ် You can do
more than you can think တဲ့ဟုတ်ပြီနော် you can do တဲ့ကိုလုံးနိုင်ပါတယ်တဲ့ you can think ကိုတွင်းနေတာထက်ကိုပိုလုံးနိုင်ပါတယ်ဒီယုံကြည်ချက်ကိုနံပါတ်1ဥစွာလေးအားလုံးကိုယုံကြည်မှုအတွင်းမှာဆရုပ်ဒီနေတွင်းနေတာထက်ဆရုပ်ပို့ပြီးတော့လုံးနိုင်စွမ်းပို့ရှိပါဒီယုံကြည်ချက်နဲ့ဒီနေ့စတင်မယ်ဆရုပ်ခုတွင်းနေတဲ့ကိုပဲငါဖြတ်သန်းနိုင်ပါမလားဒီကာကြီးဒီကာလာကြီးကိုနော်ဒီအရာတွေကိုငါဆွတ်ဆောင်နိုင်စွမ်းရှိပါမလားဆရုပ်တွင်းနေတဲ့အတွေ့ထက်လုံးကြည်လိုက်စမ်းပါ you can do ဆရုပ်ပို့ပြီးတော့ဆွတ်ဆောင်နိုင်စွမ်းရှိပါတယ်ကျန်ခဲ့တဲ့ဆရုပ်ရဲ့လတွေသူတည်တနာပြန်ပြုတ်ကြည့်လိုက်နော်ကိုပဲပြီးသွားတော့3-4လကိုဆရုပ်ပြန်ပြီးတော့ကြည့်လိုက်ဖြတ်တန်းနိုင်ပါမလားဖြတ်တန်းနိုင်ပါမလားဆိုပြီးတော့ဆရုပ်တွေးခဲ့ရင်းနဲ့ပဲ၄-၅လဖြတ်တန်းခဲ့ပြီးသွားပြီထုံနေသူဆိုတာပဲဒီနေ့ဒီကာလမှာလဲမိမိအတွေးတွေမှာထုံနေသူဆိုတာတွေးနေလိမ့်မယ်ငါလုံနိုင်ပါမလားလုံနိုင်ပါမလားတွေးနေတဲ့အတွေးတွေသည်အဲ့ဒီအတွေးတွေထက်မိမိဒီပိုလုံခန့်နိုင်ခဲ့တယ်လို့ပဲနောက်အနာဂတ်မှာလဲမိမိပိုလုံနိုင်စွမ်းနေရှိပါတယ်ဒါကိုယုံကြည်ထားအဲ့ဒါ belief power လို့ခေါ်တယ်ဟောဒါကြောင့် belief power ဆိုတာမိမိအတွေးထက်ပို့ပြီးတော့မြင်ပါတယ်အဲ့ဒါကိုယုံကြည်ထားပါဒါကြောင့်အတွေးတွေနောက်တော့တခါတည်းအမြင်မလိုက်နဲ့လုံကြည်လိုက်စမ်းပါလုံကြည်လိုက်စမ်းပါဖြတ်တန်းကြည့်လိုက်စမ်းပါဟုတ်ပြီနော်ဆိုလို့ကျန်တာစတင်ကြည့်လိုက်စမ်းပါဒီစိတ်တက်နဲ့ဆရုအားလုံးကိုဒါဒီနေ့အားပေးတဲ့အခါမှာအဲ့တော့ဆရုအားလုံးပဲအဲ့တော့ဆရုခေါင်းစင်အတိုင်းပဲ I can do ဆရုလည်းလုံနိုင်တယ်လို့လုတ်ပြနေတယ်ဆိုရင် you can do အားလုံးလည်းလုံနိုင်စွမ်းရှိတယ်ဆိုတော့လူသားချင်းအတူတူဒါဆရုတက်နိုင်တဲ့မြတ်အားလုံးကိုအားပေးပြီးတော့စတင်လိုက်ပါလို့ဆိုတော့ okay အဲ့တော့ဒီနေ့ဆရာဟောပြောချက်မှာဒါလေးတွေနဲ့ဆရုကဒီနေ့ဟောပြောသွားမယ်ဆိုတဲ့အခါမှာအဲ့တော့ဥစွာလေးဆရာအားပေးချက်နဲ့အတူကိုတွေးနေတာထက်ကိုပိုလုံနိုင်တယ်ဆိုတဲ့အစိတ်လေးနဲ့ဥစွာလေးဒါဆရာအားလုံးကိုတူတူတယောက်ချင်းစီအားပေးအဲ့လိုသွားရင်တော့ဒီနေ့အော်ဆရာနေဟောပြောချက်မှာ I can do you can do ရေးမှာဆရာတို့အားလုံးကိုအပိတ်လိုက်ရှင်တာကခံယူချက်လေးတစ်ခုထားပါ Before you success believer I can do it เนาะကိုကမအောင်မြင်သေးခင်အချိန်မှာဆိုရင်တော့တဲ့ believer I can do it ကိုလုံနိုင်နေဆိုတော့ယုံကြည်ထားယုံကြည်ပြီးတော့အကျိုးစားမအောင်မြင်သေးဘူးကိုဘယ်သူမှမယုံဘယ်မိဘမှလည်းကိုပြောကိုဖြစ်ရှင်တာဘယ်သူမှမယုံဆရာလည်းဒီနေ့ဒီဘဝရောက်လာမယ်အမေနဲ့တိုင်ပင်လိုက်တယ်ဖေနဲ့တိုင်ပင်လိုက်တယ်ဘယ်သူမှမယုံတငယ်ချင်းတွေပြောတယ်အထူးသဖြင့်ဆရာဒီစောက်ဆိုရင်ဥပမာအဖြစ်တငယ်ချင်းဆိုရင်စပြီးတော့ဆရာစောက်မထုတ်ခင်အချိန်မှာတငယ်ချင်းကပြောဘူးတဲ့တငယ်ချင်းနဲ့မင်းဒီစောက်ရေးနေရတဲ့ဘယ်သူကဖတ်မှာမဟုတ်လို့မင်းအဲ့လောက်အဆိုင်ရေးနေရတာနဲ့ဒါပေမဲ့ဒီစောက်ဒီယနေ့ချိန်မှာစောက်6000နော်ထုတ်ဝေပြီးသွားပြီဘက်ဆလာနံပါတ်1ဖြစ်ခဲ့တဲ့စောက်မီးသူမှယုံမှာမဟုတ်နော်မီးသူမှမယုံဒါပေမဲ့အရေးကြီးတာကမိမိကိုမိမိယုံရတယ်အရေးကြီးတာ before you are success သင်မအောင်မြင်သိခင်အချိန်မှာသင်ကိုဘယ်သူမှအထင်မကြီးဘူးဘယ်သူမှလည်းမယုံဒါပေမဲ့ believe I can do ကိုကိုယ်တိုင်ယုံကြည်နေရနံပါတ်1အဲ့ဒီစိတ်နဲ့အလုပ်ကြိုးစားအဲ့လိုကြိုးစားလို့အောင်မြင်လာပြီဆိုရင် after you success ကိုအောင်မြင်ပြီးတဲ့အချိန်မှာ empower you can do တခြားသူတွေလုံနိုင်တယ်ဆိုတာကိုစတင်ပြီးတော့အပေးပါဟုတ်ပြီနော်ကိုလုံခဲ့နိုင်ပြီဆိုရင် okay ကိုအောင်မြင်ခဲ့နိုင်ပြီဆိုရင် empower you can do okay ကိုလိုပဲတခြားသူတွေအောင်မြင်နိုင်တယ်ဆိုတာကိုအပေးပါဒါပဲအဲ့တော့လူဘဝရဲ့တာဝန်မှာနှစ်ခုပဲရှိတယ်ဆရုပ်ဒီနေ့ဟောနေတဲ့ belief ဟုတ်ပြီနော်ဆိုလို့ကျနော် you can I can do လို့ခေါ်တဲ့မအောင်မြင်ခင်မှာမိမိကိုမိမိအားပေးနေခြင်းနဲ့အောင်မြင်ပြီးတဲ့နောက်ပိုင်းမှာတခြားသူအားပေးနေခြင်းဆိုရယ်ဒီစကလုံးနှလုံးသည်အောင်မြင်သူတို့ရဲ့အကြီးဆုံးစွမ်းနှစ်ရပဲဖြစ်ပါဒါကြောင့်ဒီနေ့လူတိုင်းလူတိုင်းသည်အတိုင်းအဆမရှိတဲ့စွမ်းတွေရှိတယ်နံပါတ်1အဲ့ဒါသည်ယုံကြည်မှုပေါ်မှာပဲမူတည်ရမိမိကမိမိကိုမိမိယုံကြည်နိုင်စွမ်းရှိတယ်ဆိုရင်ဆရာလိုပဲ best seller ဖြစ်နိုင်တယ်ဆိုလိုချင်တာမိမိတကယ်ချင်းကတော့ယုံမှာတော့မဟုတ်ဘူးမိမိမိဘလည်းပဲဒါအောင်အားပေးမှာတော့မဟုတ်ဘူးဆိုလိုချင်တာဒါပေမဲ့မိမိကိုမိမိယုံကြည်နေတယ်ဆိုရင်မိမိသည်နောက်ဆုံးချိန်မှာအောင်မြင်နိုင်စွမ်းရှိတယ်။ဒါကြောင့်ဒီနေ့ရေးကြည့်တာမိသူမိဝါယုံသည်ဖြစ်စေမယုံသည်ဖြစ်စေဒီကာလကိုဆရုပ်အောင်မြင်စွာကြော်ဖြတ်နိုင်တယ်ယုံကြည်ပါ။ဟုတ်ပြီနော်ဆိုလိုချင်တဲ့တဲ့ဘက်ကတတ်နိုင်တဲ့အောင်မြင်လာပြီဆိုတဲ့အခါမှာလည်းတခြားသူကိုလုံနိုင်ပါလေဆိုတဲ့အားလုံးကိုအပိစိတ်နဲ့အပိပါ။ဒါဆိုတော့လူတိုင်းလူတိုင်းအောင်မြင်နိုင်မယ်လို့ဆရာဥစွာလေးဒါဆရုပ်ဒီဆရာရဲ့ခံယူချက်ဆရာလုတ်ခဲ့တဲ့ပုံစံနဲ့ I can do it you can do it ပုံစံနဲ့ဆရုပ်အားလုံးကိုအပိလိုက်ပါလေဆိုတော့အားလုံးလုံနိုင်ပါလေဒါလေးနဲ့ဆောင်။အဲ့တော့အဲ့လိုသွားတဲ့အခါမှာလည်းဒါကြောင့်ဒီနေ့ရေးကြည့်တာကဆရာဘာကြောင့်အခုလို like ကိုဒီတစ်ပတ်အထူးစီစဉ်ဟောပြောပေးတယ်လဲဆိုရင်ဆရာအားလုံးကိုကိုကျင်းစာတယ်။ဟုတ်ပြီနော်ဆရုလည်းဘောကအောက်ရှေ့ကတက်ခဲ့တယ်။အဆင်မပြေတဲ့အရှင်လေးတွေအများကြီးကိုကြော့ဖြတ်ခဲ့တယ်။ဒါပေမဲ့ဟုတ်ပြီနော်ဆရုချင်တာဆရုတော်ကြော့ဖြတ်နိုင်တယ်ဆိုရင်အားလုံးနဲ့ကြော့ဖြတ်နိုင်စွမ်းရှိရ။ဆရာလည်းအခုဒီကာလမှာအရှုံးမပေးကြိုးစားပြနေပါတယ်။ဒါသည်အားလုံးကို approve တက်တည်ပြနေတာ။ဆရုလည်းတက်နိုင်တယ်များလုတ်ပြနေတယ်။အခက်ခဲနေရှိပါလျက်နဲ့လုတ်ပြနေတယ်။လူတိုင်းမှလည်းအခက်ခဲရှိပါလျက်နဲ့လုတ်နိုင်တယ်ဆိုတာကိုဆရုထားတက်နိုင်တယ်များအရှိရနေဆရုကိုယ်တိုင်ဥဆောင်ပြအဲ့လိုသွားရင်နော်ဒီကာလကိုဆရုစမ်းသကြည့်ရ။ဒီကာလကိုဆရုပြန်ပြီးတော့သုံးသက်ကြည့်ရ။နော်ဟုတ်ပြီနော် we must do it နော်ဒီကာလသည်လှုပ်ရှင်ခြင်းမလှုပ်ရှင်ခြင်းမဖြစ်မနေကိုလုံးဝမကာလရောက်လာတယ်ယခင်တော့ကမိမိလှုပ်ရှင်တဲ့အလုပ်တွေလှုပ်ခွင့်ရပေမဲ့ဒီကာလမှာမိမိလှုပ်ရှင်ခြင်းမလှုပ်ရှင်ခြင်းမဖြစ်မနေလုံးမကိုရနော်ဘယ်သူမှရွေးချယ်လို့မရတော့အရှင်နေနော်အရင်တော့အရှင်နေအားလုံးကိုရွေးချယ်ခွင့်ပေးရင်ပေးထားလိမ့်မယ်ဘယ်စီဝိုင်းကောင်းနေဟာဘယ်စီဝိုင်းရတော့ပိုကောင်းနေဘယ်လိုဝင်ငွေတော့ကောင်းနေငါတော့ဒီဝင်ငွေတွေကိုမရှာနိုင်သေးဘူးမလှုပ်နိုင်သေးဘူးအရင်တော့ကိုယ့်ရဲ့ what လို့ခေါ်တဲ့ကိုလိုချင်မှုတွေနဲ့အလုပ်လုပ်ခဲ့တဲ့အရှင်နေပါဒီနေ့ကတော့ကိုယ့်ရဲ့ must မဖြစ်မနေအရှင်တွေကိုကြော်ဖြတ်ရမယ်အရှင်ရောက်လာလူတိုင်းပဲ
ကိုလိုချင်တဲ့အရာတွေမရှိတော့ဘူးเนาะလောကကြီးမှာကိုလိုချင်တဲ့အရှင်တွေမပေးတော့မပေးရင်ဘာနဲ့သွားမလဲ must လို့ခေါ်တဲ့စကားလုံးနဲ့သွားလိုချင်တာမရရင် must တဲ့မဖြစ်မနေရအောင်ကြော့ဖြတ်ရတော့ Now ဒီနေ့ရေးကြည့်တာက we must to is လို့အဲဆရာတို့ဒီကာလမှာဆိုရင်အဲ့တော့ complicate crisis ကို overcome လုပ်ဖို့နံပါတ်1စမ်းသာเนาะဆရာအားလုံးကိုဒီနေ့အောင်မြင်ဖို့ထက်အရေးကြီးတာနံပါတ်1အားပေးတာရက်တည်ဖို့မလဲပြဖို့ဆရာတို့နံပါတ်1အားပေးနေတယ်ဆိုလိုချင်တာအောင်မြင်ဖို့ဆိုတော့ဟိုနောက်မှပြန်စမ်းသာမယ်ကိစ္စဒီကာလမှာမလဲမပြရက်တည်နိုင်ရေးအပင်ရှင်သန်ဖို့ဒီနောက်မှဆက်စမ်းသာမယ်ဒီကာလမှာအဲ့ဒီအပင်မသေးရေးကိုစမ်းသာဟုတ်ပြီနော်လူတွေအားလုံးဆရုပ်ထက်နိုင်များဒီကာလကို crisis ကြော်ဖြတ်မယ်နံပါတ်1ပြီးနံပါတ်2က powerful believing in you တဲ့ဒီကာလကိုဘာနဲ့ကြော်ဖြတ်မလဲဆရုပ်စမ်းသာဒီကာလကိုဘာနဲ့ကြော်ဖြတ်မိမိမှာရှိတဲ့ power တွေနဲ့အားလုံးကြော်ဖြတ်မှာရဒီကာလမှာငွေကြေးနဲ့လည်းကြော်ဖြတ်လို့မရဟုတ်ပြီနော်ဆိုရင်မိမိကောင်းပါလေဆိုလဲစီးပွားရေးကလည်းမိမိကိုဒီကာလမှာအင်အားတွေမပေးနိုင်တော့အဲ့တော့ powerful believing in you မိမိအတွင်းအားတွေနဲ့ပဲဆရုပ်ကြော်ဖြတ်နိုင်မှဒီကာလကိုအောင်းနိုင်မှာဒေချာတော့ဆရုပ်ဒီကာလမှာမိမိအတွင်းအားနဲ့ကြော်ဖြတ်မှာအဲ့လူဒီနိုင်မှာနောက်ဆုံးရေးကြည့်တာတော့ I can do it you can do itမိမိလုံနိုင်တယ်ဆိုလို့မရမိမိဝန်ထမ်းတွေဒီကာလမှာစိတ်တက်ကြရင်ကြာနေမှာအပိတ်မှာရဟုတ်ပြီမိမိပတ်ဝန်းကျင်အားလုံးတွေဒီကာလမှာဆရုပ်တတ်နိုင်မြတ်ယုံကြည်မှုတွေမဲ့လာပြီ capacity တွေကြာလာမိမိအပိတ်မှာဒီဆရုပ်ရဲ့အောင်မြင်မှုအားလုံးတွေပတ်ဝန်းကျင်တရလုံးကပျော်ရွှင်အောင်မြင်နေမှာအားလုံးကလည်းဆရုပ်ပျော်ရွှင်အောင်မြင်မှာတကယ်ဒီနေ့ရေးကြည့်တာကလူတိုင်းလူတိုင်းမှာဒီနေ့ဒီတိတ်ကိုရေးကြည့်လာပြီဒီအချိန်ခါဒီတိတ်ရေးကြည့်တဲ့ခါမှာအဲ့တော့ဆရုပ်ဒီဟောပြောချက်ဒီဆရုပ်ရဲ့အတိုင်းအဆမရှိတော့ပါဝါတွေရဖို့နဲ့ပတ်သက်ပြီးတော့လူတိုင်းကိုကြည့်စေချင်တယ်။အဲ့တော့ဒီနေ့ရေးကြည့်တာတတ်နိုင်သမျှပြန်မျှဝေပေးပါအခုလိုက်ကြည့်နေတဲ့သူအားလုံးကလည်းဒီဟောပြောချက်ကိုအားလုံးသောစတေဟောင်းလုပ်နေတဲ့သူတွေအားလုံးနောက်ဆုံး quality ဝင်တဲ့သူတွေအားလုံးကလည်းဒီပါဝါတွေရရှိအောင်နောက်ဆုံးနိုင်ငံခြားအနေမှာတစ်ဆင့်မြန်မာပြည်ကိုပြန်လာခွင့်မရတဲ့သူတွေအားလုံးကလည်းဒီဟောပြောချက်နဲ့မိမိကိုမိမိအားယူဖို့နဲ့ပတ်သက်ပြီးတော့ဥစွာလေးဒါဆရုပ်အားလုံးကဝိုင်းဝန်းပြီးတော့မျှဝေပေးပါအားလုံးဆိုတက်နိုင်မြမိမိပြန်ပြီးတော့အားပေးတဲ့ပုံစံနဲ့မိမိပညာကုစုပြန်လုပ်ပေးပါဆရာဟောပြောနေတဲ့အချိန်ဒီပဲဒီကာလမှာပဲဆရာကုစုယူတယ်ကျန်တဲ့မိမိမျှဝေခြင်းအားလုံးဒီမိမိကုစုပဲဒီနေ့ကမိမိရဲ့ကောင်းမှုကုစုတခုဒါဆောင်ရွက်ပေးပါဥစွာလေးအားလုံးကိုအားပေးအဲ့လိုသွားရင်ခုနဆရုပ်ရှေ့မှာပြောသလို you can think more can you can do ဟုတ်ပြီနော်ဆရုပ်ကျင်တာအဲ့တော့မိမိကမိမိတွေးနေတာထက်မိမိပို့ပြီးတော့ဘာလုပ်နိုင်လုပ်နိုင်စွမ်းရှိတယ်မိမိပို့တော့နိုင်စွမ်းရှိတယ်။ဒါကြောင့်ဒီနေ့ဒီစိတ်တက်နဲ့ဆရုတာတက်နိုင်မြလူတိုင်းကိုပထမဦးဆုံးအားပေးအဲ့လိုသွားရင်ဒါကြောင့်ဒီနေ့အရေးကြီးတာကโอเคဒီ concept လေးကိုဆရုလက်ခံကြည့်အောင်ဒါဆရုနိုင်ငံခြားရရှိခဲ့တဲ့ concept လေးတစ်ခုဖြစ်ပါ I know I don't know တဲ့ဆရုအားလုံးသိထားမယ်မသိခြင်းနဲ့အားလုံးကိုဆရုသိထားဟုတ်ပြီနော်ဆရာဒါလေးကိုနည်းနည်းရှင်းပြမယ်ဒါလူတိုင်းသိထားပြီးသားโอเคအားလုံးသူသေသနာပြုကြည့်အောင် pass ကျန်ခဲ့တဲ့ဆရု compet ဟုတ်ပြီနော် compet ကျန်ခဲ့တဲ့ဆရု၄-၅လမြန်မာနိုင်ငံမှာโอเคဖြစ်ပြီ compet နော်ဒါဆရု၃လပိုင်းလောက်တဲ့စဖြစ်တဲ့ဆိုပေါ့၃လပိုင်း၄လပိုင်း၅လပိုင်းအခု၆လပိုင်း9လပိုင်း10လပိုင်း9လပိုင်းโอเค5 6လကြာပြီโอเค6လလောက်ထိဆရုကြာခဲ့ပြီ past compet ဖြစ်ခဲ့ပြီယခုတော့ဖြစ်နေလားဖြစ်နေပြီ now compet ဖြစ်နေတယ်ဒါပေမဲ့ယုံကြည်ထားတော့ဖြူရှာမှာ no compet ဆိုတဲ့အချိန်ဆိုတာရှိတယ်အဲ့လိုယုံကြည်ထားအနာဂတ်မှာ compet မရှိတော့တဲ့အချိန်ဆိုတာရှိတယ်အဲ့လိုယုံကြည်ထားဒါပေမဲ့ဆရာတိလာဆိုတော့ဆရာလည်းမသိဘူးအဲ့မသိခြင်းကိုယုံကြည်နေရတိလာဆိုတော့မသိဘူးဒါပေမဲ့တေချာတော့အဲ့ဒီနေ့ရှိကိုရှိရဖြူရှာ no compet ဆိုတာအဲ့စိတ်နဲ့ယုံကြည်ရဟုတ်ပြီနော်ဆရုကျင်တာအခုဒီကာလမှာအားလုံးဆရုကြာချုံနေတယ်ခက်ခဲနေတယ်ကြက်တဲနေတယ်ဟုတ်ပြီနော်ဒါပေမဲ့အနာဂတ်မှာအောင်မြင်မယ်လို့ယုံကြည်ထားတယ်ဟုတ်ပြီနော်ဆရုကျင်တာလူတိုင်းလူတိုင်းတော့ဒီကာလမှာမှုန်တိုင်းတန်းနေတိုက်ခိုက်နေတယ်ဒါပေမဲ့မှုန်တိုင်းပြီးသွားတဲ့အချိန်ဆိုတာရှိတယ်အဲ့ဒါယုံကြည်ထားတယ်နောက်ဒီနေ့ရေးကြည့်တာလူတိုင်းမှာ pass ဟုတ်ပြီနော်ရခိုင်ကဖြစ်ခဲ့တဲ့ compet ယခုဖြစ်နေတဲ့ compet ဒီနောက်မှလုံးဝမရှိဘူးဆိုတာယုံကြည်ထားဆိုတော့အဲ့ဒီစိတ်နဲ့ရအောင်ကြောဖြတ်မရှိတော့အဲ့ဒီစိတ်နဲ့ဆိုတော့ရောက်အင်အားယူအနာကက်ကအင်အားပါဝါလို့ခေါ်တယ်။တကယ်တော့ the power of future လို့ခေါ်တယ်အဲ့ဒါ။အဲ့တော့ဒီနေ့ရေးကြည့်တာအနာကက်မှာအဲ့ဒီစိတ်နဲ့ရအောင်ကြောက်ဖြစ်ရင်လူတိုင်းလူတိုင်းကဆိုတော့ဒါတက်နိုင်မြအားလုံးအတိုင်းအဆမရှိတဲ့ power တစ်ခုတိုးတယ်။အဲ့လိုသွားရင် we know ဆိုတော့ခုတိတဲ့အချိန်နေတည်းယခုပဲတိမှာ။ဟုတ်ပြီနော်ဒါပေမဲ့ယခုတိနေတဲ့အချိန်မှာပဲ we don't know ဆိုတော့မတိနေတဲ့အချိန်နေတည်းအခုအချိန်မှာအများကြီးရှိတယ်။အခုနိုင်ငံခြားမှာအဲ့ဒီ comment နဲ့ပတ်သက်ပြီးတော့အဖြေပေါ်ကောင်းပေါ်နေမလား။ဆိုတော့ဘယ်လိုလေးကောက်ွယ်နေတယ်လဲမတိရင်လိမ့်လား။we don't know တွေရှိတယ်မသိလေရမှာဒါပေမဲ့ဆရုယုံကြည်ထားမယ့်အရာတွေဆရာဒီနေ့ပြောပြတာဒီ we don't know we don't know ဆရုလည်းမသိချင်းအနာဂတ်မှာလည်းဘာဖြစ်မှာမသိနေချင်းဒီဒါပေမဲ့အရှင်နေတစ်ခုဒီအကောင်းဆုံးအရှင်နေတစ်ခုရှိတယ်ဆိုတာကိုယုံကြည်ထားသိလားဆိုတော့လည်းမသိဘယ်လိုလုံးဝမလဲနီလန်းတော်ရှိလားမရှိဘူးဒါပေမဲ့အဲ့ဒီအရာရှိနေတယ်ဆိုတော့ယုံကြည်ထားဥပမာဆရုတတ်နိုင်တယ်မြန်အဲ့ဒီယုံကြည်တဲ့ power ဒီအဲ့ဒီယုံကြည်ချက် power အကြီးဆုံးကိုရရင်အရာလုံးအောင်မြင်ဟုတ်ပြီနော်အခုမီးလုံးတီထွင်တဲ့ Edison မီးလုံးဖြစ်မယ်လို့ तू မသိဘူးလီလန်းရှိလားမရှိဘူးဒါပေမဲ့ तू ယုံကြည်နေတယ်နောက်ဆုံးမီးလုံးဖြစ်တယ်ဟင်နရီဖို့ဟုတ်ပြီနော်ဆိုလို့ချင်တာကားဆိုတာရှိကိုရှိရကားအင်ဂျင်ဆိုတာရှိကိုရှိရရှောင်းလာတီတီသူ့ရဲ့အင်ဂျင်နီယာတင်းကိုအဖြေရှာခိုင်းတယ်ယုံကြည်တယ်နောက်ဆုံးကားဖြစ်လာဒါကြောင့်ဒီနေ့အရေးကြီးတာလောကမှာနံပါတ်1တခုတည်းပဲမိမိသိလားဆိုတော့မသိဘူးဒါပေမဲ့မိမိအဲ့ဒီအရာကိုယုံကြည်နေရဟုတ်ပြီနော်အခုဆရာတို့တတ်နိုင်မြဘယ်နေ့ဆရာပြီးမလဲဆရာတို့မသိဘူးဒါပေမဲ့ဆရာအဲ့ဒီအရာတေချာပေါ့အနာကက်ကွန်ပက်မရှိဘူးဆိုတာကိုယုံကြည်ထားဒါကြောင့်ဒီနေ့ရေးကြည်တာကလူတိုင်းလူတိုင်းမှာ I know I don't knowမိမိမသိခြင်းကိုအတိုင်းအဆမရှိတဲ့ဆွမ်းအားတွေရှိနေဆိုတော့နံပါတ်1ယုံကြည်ထားဒါဆိုဆရုက believe power လို့ခေါ်တယ်အဲ့ဒီ believe power ကြီးမားတဲ့သူတွေအားလုံးဒီလောကမှာအရာအလုံးကိုစွမ်းနိုင်တယ် unbelievable power လို့ခေါ်တယ်
အတိုင်းအဆမရှိတဲ့ power တွေရရှိတယ်။အဲဒီနေ့ရေးကြည့်တာလူတိုင်းလူတိုင်းအဲ့ဒီຢာကိုနံပါတ်1ယူအဲ့လိုသွားတဲ့ခါမှာတော့ဒီနေ့ရေးကြည့်တာကအဲ့လိုယုံကြည်မှုသွားတဲ့ခါမှာလည်းပဲယုံကြည်မှုဘလို့ဆလို့ထိုးမလဲ။မိမိယုံကြည်မှု power ဆိုတာဘယ်ကနေရမလဲဆိုရင်ယုံကြည်မှု power မှာလူတိုင်းမှာရှိတယ်။ဟုတ်ပြီနော် the power of belief ဆိုတာကဟုတ်ပြီနော် I believe myself မိမိကိုမိမိယုံကြည်နေခြင်းတည်တဲ့ I can do it more တဲ့မိမိလုံနိုင်တာတဲ့ပို့လုံနိုင်သွားတယ်။နော်ဆရာကဒီကာလမှာယုံကြည်တယ်ယုံကြည်တဲ့အတွက်ဆရာပို့ပြီးတော့လုံနိုင်အလုပ်ပို့လုပ်တယ်။ comment မဖြစ်ခင်တဲ့ဆရာနှစ်ဆပို့လုပ်တယ်ဟုတ်ပြီနော်နေမအားညာမနာဆရာည12နာရီထိလုံးလုံးတယ်ဟုတ်ပြီနော်တနေ့မှဆရာတက်နိုင်မြဆရာသွေးပေါင်ကြတဲ့အချိန်ထိဆရာလုံးလုံးတယ်ဆိုလို့ကြအဲ့တော့ဆိုရတော့ I believe myself ဆရာယုံကြည်တယ် I can do it more ဆရာပိုလုံးနိုင်သွားတယ်အဲ့ဒီပိုလုံးနိုင်တာလည်းအတွက်ဘာဖြစ်လာလဲဆိုရင် I believe myself ကိုကိုပြန်ယုံကြည်လာပိုယုံကြည်လာဟုတ်တယ်လေဆရာဥပမာအဖြစ်ရေကူးတက်လားဆိုတော့ရေတော့မကူးတက်သေးဘူးဒါပေမဲ့ကူးတက်မယ်လို့ယုံကြည်ပြီးတော့ကူးရေကူးတက်သွားပြီဆိုတာနဲ့အဲ့ဒီရေကိုပို့ပြီးတော့မှဘာဖြစ်လာယုံကြည်လာတယ်ရေပိုကူးနိုင်တယ်လို့ယုံကြည်လာဟုတ်ပြီနော်တဲ့ဒီနေ့အရေးကြီးတာလောကမှာဒီနှလုံးဒီ power လို့ခေါ်တယ်။တဲ့မိမိရဲ့ belief power ကိုရကျင်နေဆိုရင် I believe မိမိကိုမိမိယုံကြည်ပါ။အဲ့ဒီယုံကြည်မှုဒီ I can do it တဲ့အလုံးလုံးမှုကိုအားပေးတယ်။လုံနိုင်စွမ်းကိုတိုးတက်လာစေတယ်။အလုပ်တွေများစွာကိုပြီးတယ်။အလုပ်တွေများစွာပြီးလာတဲ့အခါမှာမိမိကိုမိမိပို့ပြီးတော့ယုံကြည်မှုတက်လာ။အဲ့ဒါကို belief power လို့ခေါ်တယ်။တဲ့ဒီနေ့အရေးကြီးတာဘယ် power of belief ဒီလူတိုင်းမှာရှိတယ်။လူတိုင်းလူတိုင်းမှာရှိတယ်။အဲ့ဒါကိုထုတ်ဖော်ပြီးတော့ဒီကာလကိုရအောင်ကြော်ဖြတ်ပါ။ဟုတ်ပြီနော်မိမိယုံကြည်နေမယ်မိမိ capacity အားလုံးလုံနိုင်တယ်လို့လုပ်ပေးနေမှာတဲ့ဒီနေ့ရေးကြည့်တာဒီစိတ်တွေနဲ့ဆိုလို့ရအောင်ကြော်ဖြတ်သွားရင်လူတိုင်းလူတိုင်းဆိုလို့ဒါလုံနိုင်တယ်ဆိုတော့ဥစွာလေးဒါဆိုလို့အပေးအဲ့လိုသွားတဲ့ခါမှလည်းတဲ့ဒီနေ့ရေးကြည့်တာတခုတည်းပဲဒါကိုမှတ်စေခြင်းနဲ့လူတိုင်းမှာ seeing is believing နဲ့အဲ့ဒီ belief power ကိုဘယ်ကနေရမလဲဟုတ်ပြီနော်ဘယ်ကနေရမလဲဆိုရင် seeing နဲ့ပုံဖော်မြင်နိုင်ခြင်းမိမိပုံရိပ်တွေအားလုံးကမျက်လုံးထဲမှာမြင်နေခြင်းဒီမိမိယုံကြည်မှုကိုတိုးစေတယ်ဟုတ်ပြီနော်လူဆိုတဲ့မျိုးကယုံမှမြင်တာမြင်မှလည်းယုံတာဒါနဲ့ပတ်သက်ပြီးတော့ဟုတ်ပြီနော်အာဆရုယုံအဲလိတ်နဲ့ငားနဲ့ဥပမာလေးတစ်ခုရှိတယ်လိတ်နဲ့ငားနဲ့ဥပမာလေးတစ်ခုရှိတယ်လိတ်ကဘယ်မှာနေလဲဆိုရင်ရေမှာလဲနေတယ်ကုန်းပေါ်မှာလဲလိတ်နေတယ်ဟုတ်ပြီနော်ဒါပေမဲ့ငားကဘယ်မှာပဲနေတယ်ဆိုရင်ရေထဲမှာပဲနေတယ်ဘယ်တော့မှကုန်းပေါ်မလာโอเคအဲ့တော့လိတ်ကကုန်းပေါ်မှာကုန်းရဲ့ခုနကမြေပြင်တက်ပင်ဟုတ်ပြီနော်ဆရုရှင်းတာအရှင်နေတွေအားလုံးကိုသူမြင်တဲ့အခါမှာသူဒီယုံကြည်တယ်ဟာဟုတ်တယ်ရေနဲ့မတူတာကုန်းမှာတော့ဘယ်လိုမျိုးမြေတွေရှိတယ်ဘယ်လိုအပင်တွေပေါက်တယ်ဘယ်လိုမျိုးမြက်တွေရှိတယ်ဒါကိုလက်ကယုံကြည်တယ်အဲ့ဒီယုံကြည်ချက်ကိုငါးကိုသွားပြောတဲ့ခါမှာငါးတည်မယုံဘူးဘာကြောင့်မယုံလဲမမြင်လို့မယုံတာဒါပဲနော်မရှိဘူးလားဆိုတော့ရှိနေတယ်ဒါပေမဲ့ငါးတည်မမြင်ရတဲ့အတွက်မယုံတော့နံပါတ်1ကမြင်အောင်ကြည့်ဒီကာလကိုမြင်အောင်ကြည့်မြင်နိုင်စွမ်းကိုကြည့်မမြင်မြင်အောင်ကြည့်ပုံရိပ်တွေပေါ်ကြည့်ပုံဆွဲကြည့်ဆိုလိုချင်တဲ့ဘက်ကဟုတ်ပြီနော်အင်တာနက်မှာရှိတဲ့ပုံနေနဲ့ကြည့်အနာဂတ်ကိုမိမိပုံဖော်ကြည့်မြင်သွားပြီဆိုရင်ယုံကြည်သွားပြီအဲ့ဒါပဲဆိုတော့လောကကြီးမှာအရာလုံးမြင်နိုင်စွမ်းရှိတယ်။ဒါဒီနေ့ရေးကြည့်တာက seeing the law of attraction လို့ခေါ်တယ်။လောကအားလုံးမှာကိုမြင်တဲ့အရာအားလုံးကိုခုတည်းမြင်ထား။ဆရာတစ်ခါတည်းရန်ကြာအရင်ကို depress ဖြစ်တဲ့အချိန်မျိုးကိုယ့်ရဲ့ confidence ပျောက်သွားတဲ့အချိန်မျိုးဆိုရင်ဆရာဘာလို့လဲလောကကြီးကိုတိုင်းတယ်။လောကကြီးမှာအရာအားလုံးရှိတယ်ဟုတ်ပြီနော်။လောကကြီးမှာအရာအားလုံးရှိအဲ့ဒါကိုမြင်အောင်ကြည့်။ဆိုတော့အောင်မြင်ခြင်းနဲ့ဟုတ်အနာဂတ်မှာရှိတယ်။ကိုယ်မဲ့မဖြစ်မဲ့တရက်ဆိုတော့ဟုတ်အနာဂတ်မှာရှိတယ်။အဲ့ဒါကိုမြင်အောင်ကြည့်မယ်။အဲ့ဒါဒီမိမိရဲ့ယုံကြည်မှုပါဝါကိုတိုးတယ်။တကယ် seeing လို့ခေါ်တယ်။မြင်အောင်ကြည့်ရင်လူတယောက်ဒီ power တိုးတယ်အဲလို belief ဖြစ်လာပြီဆိုရင် visceral power အဲ့ဒီယုံကြည်တဲ့အချိန်မှာအဲ့ဒါတွေနဲ့ရအောင်ယူဟုတ်ပြီနော် believing power ရပြီဆိုရင်လည်းအဲ့ဒီအရာတွေအားလုံးကိုလက်တွေ့မြင်ထင်အောင်ပုံဖော်ကြည့်တော့ဟုတ်ပြီနော်လက်တွေ့မြင်အောင်လာပြီယုံကြည်လာပြီဆိုရင်အဲ့ဒီယုံကြည်တဲ့အတိုင်း visceral power လက်မိမိပုံရိပ်တွေအားလုံးဒီတကယ်ကိုဟိုဆရောကသူမျက်ထက်ပုံမြင်လာနိုင် visceral အဲ့ဒီမှာပုံဖော်ပြီးတော့စဉ်းစားလို့ရတယ်အရာတိုင်းကိုဖြစ်ရှင်တဲ့အနာဂတ်ကြီးကိုပုံဖော်လို့ရသွားပြီဟုတ်ပြီနော်ဒါကြောင့် law of attraction မိမိမြင်အောင်ကြည့်ပါအဲ့ဒီမြင်နိုင်တဲ့အရာတွေအားလုံးနဲ့အရာတန်းကိုပုံဖော်ရင်မိမိရဲ့ယုံကြည်မှုရဲ့အကြီးဆုံးဆွမ်းအားကိုရရှိသွားပြီ။ရရှိသွားပြီဆိုရင်အဲ့ဒီယုံကြည်တဲ့အချိန်မှာ becoming လက်တွေ့ဖြစ်အောင် take action လက်တွေ့အားယူလက်တွေ့ outside လုပ်လို့တော့ဟုတ်ပြီနော်။တွေ့ဝင်မိနေတော့နဲ့ယုံကြည်ပြီးမြင်လဲမြင်နေပြီးတော့လုပ်တော့။ဒါကြောင့်ရေးကြည့်တာ seeing believing becoming ပုံချက်ပဲ။ seeing မြင်အောင်ကြည့်မယ်။ believing ယုံကြည်မယ်။ယုံကြည်တဲ့အတိုင်းဖြစ်အောင်လုပ်မယ်။ဒါပဲဒီသုံးချက်ပဲ။ဒါကြောင့်ဒီနေ့ရေးကြည့်တာဆရာဒီကာလမှာလူတိုင်းကိုအဲ့ power သုံးချက်ပဲအားပေးခြင်းလူတိုင်းမှာရှိတယ်နော်လူတိုင်းမှာမိမိကိုမိမိယုံကြည်မိမိတွေးတာထက်ပိုယုံကြည်ဟုတ်ပြီနော်မိမိယုံကြည်နိုင်တာလဲဆိုတော့မိမိပိုလုံနိုင်တယ်ဆိုတော့ယုံကြည်ထားမိမိတွေးနေတဲ့အတွေ့အထက်မိမိယုံကြည်တာထက်ထောင်ပိုပြီးတော့မှလုံနိုင်တယ်ဆိုတော့ပိုပြီးတော့ယုံကြည်ထား unbelievable power ပဲဒါကြောင့်ဒီနေ့ရေးကြည့်တာက seeing is believing believing is ကိုလည်း becoming ဖြစ်အောင်လုပ်တွေ့လုပ်ပါဒါဒီသုံးချက်အဲ့လိုသွားတဲ့အခါမှာဒါကြောင့်ဒီကာလမှာဆရုပ်အားလုံးကဟုတ်ပြီနော်စဉ်းစားကြည့်မယ်ကဲအားလုံးပဲစဉ်းစားကြည့်မယ်တကယ်ဆရုပ်ရှိရလားဒီ power တွေတကယ်ရှိသလားရှိတယ်ဟုတ်ပြီနော် all i need within me now နဲ့ဆရုပ်ထိုင်းမှာလေ့လာခဲ့ဘူးတဲ့all i need within me now လိုချင်တဲ့အရာအလုံးကိုယ်ထဲမှာပဲရှိတယ်တဲ့ဒါဆရာလူတိုင်းကိုခဏခဏပြောပါ all i need within me now တကယ်လူတိုင်းမှာရှိတယ်အခုဆရုပ်မေးကြည့်မယ်ငယ်ငယ်တုန်းကမတက်တဲ့အင်္ဂလိပ်စာတွေအခုချိန်မှာပြောတတ်လာပြီ so today i would like to speak i would like to encourage to all of you we can do it
ဆရုပ်လုံနိုင်လဲဆိုအင်္ဂလိပ်လိုပြောတတ်တဲ့အရာတွေအလုံးဘယ်ထက်ကနေပေါ်လာဒီနှုတ်ဖြားကနေအင်တာပါဝါကနေပေါ်လာတယ်ငယ်ငယ်တော့မမြင်တဲ့စီးပွားရေးတွေစီးပွားရေးအမြင်တွေဘယ်ထက်ကပေါ်လာတယ်မျက်လုံးတွေကနေမြင်လာတယ်ဘယ်စီးပွားရေးကောင်းတယ်ဘလို့တော့တိုးချက်လို့ရတယ်ပတ်စံတွေဘလို့ရှာလို့ရတယ်မြင်လာပြီအဲ့တော့အရေးကြီးတာအရာအလုံးဒီထက်မှရှိတယ်နောက်ဆုံးတရားပါဝနာစမ်းသပ်ကြည့်ဆရုပ်ရဲ့ဉာဏ်စင်းတွေဥပမာအဖြစ်သောတာပန်ဖြစ်တဲ့ဒီထက်မှပဲရှိတယ်ခန္ဓာကိုယ်မှာစွမ်းရှိတယ်ဒါကြောင့် all i need within me now မိမိလိုချင်တဲ့အရာအလုံးအဝေးယူမစမ်းသပ်လို့လည်းမိမိထဲမှာရှိတယ်ဒါကြောင့်အရေးကြီးတာ all i need within me now ဒီနေ့ဆရုပ်လိုချင်တဲ့အရာအလုံးဒီကိုယ်ခန္ဓာကိုယ်ထဲမှာပဲရှိတယ်ဒါကိုယုံကြည်ပါအဲ့ဒီလောက်ကြီးမားတဲ့ခန္ဓာကိုယ်ကိုရရှိထားပြီဆိုရင်ဟုတ်ပြီနော် i am confident ကိုယ့်ကိုယ်အမြဲတမ်းယုံနေတော့ဘယ်သူမှယုံစရာမလိုကိုယ့်ကိုယ်ယုံဆရုပ်ကျန်တယ်ဒါကြောင့်ဒီနေ့ i am confident i can do it ကိုယ်လုပ်နိုင်တယ်ဆိုတဲ့အရာကိုအမြဲတမ်းယုံကြည်ထားဒါကိုသွားတယ်ဆိုရင် yes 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 နေတိုင်းနေတဲ့အဲ့ဒီစိတ်ကိုကိုယ်အားပေးလူတယောက်ကလေနော်ဆရုပ်နိုင်ငံတော်တာဝန်ခံလည်းပြောပါအချိန်နှစ်ရာလောက်ပြောမှလူကနားထဲကိုရောက်တယ်ခေါင်းထဲကိုရောက်တယ်နေတိုင်းနေတိုင်းပြောနော်ဆရာကနေတိုင်းနေတိုင်းမဖြစ်နိုင်ဘူးဆိုတော့ဘယ်တော့မှမတွေ့ဘူးဖြစ်နိုင်တယ်ဖြစ်နိုင်တယ်ဖြစ်နိုင်တယ်ပဲတွေ့တယ်ယနေ့ထိတည်းဖြစ်နိုင်တယ်လို့ပဲတွေ့တယ်ဆရုပ်ကျန်တဲ့အတွက်ကဒီကောမစ်ကိုရအောင်ကြော်ဖြတ်နိုင်တယ်လို့ပဲတွေ့တယ်အဲ့ဒီအတွက်ဆရုပ်ယုံကြည်မှုပါဝါကြီးတယ်ဒါကြောင့်ဒီနေ့ရေးကြည့်တာလိုချင်တဲ့အရာအလုံးမိမိအရင်ထဲမှာရှိတယ်မိမိခန္ဓာကိုယ်ထဲမှာရှိတယ်ဒါကိုရအောင်ယူပါဒါကြောင့်ဒါကိုဆရုပ်ကပစ်စတိတ်လို့ခေါ်တယ်မိမိကိုမိမိအမြင်ဆုံးစွမ်းအောင်ရရှိတာပစ်စတိတ်လူတိုင်းအတူတူပဲဘာကွာလဲအဲ့ဒီစိတ်ပဲကွာအဲ့ဒီယုံကြည်ချက်ကွာအဲ့ဒီအမြင်လေးကွာလားအဲ့ဒါဒီလူသားတဲ့ကိုပြောင်းလဲနိုင်သောစွမ်းမကပဲဒါကြောင့်ဒီနေ့ရေးကြည့်တာကပစ်စတိတ်ဒါနဲ့ဆရုပ်ဒါရအောင်သွားပါဆိုအဲ့လိုသွားရင်ဒါကြောင့်ဒီနေ့ရေးကြည့်တာကဒီကာလာလေးမှာဆရုပ်အဲ့ဒီပါဝါရပြီဆိုရင်ဆရုပ်ယခုကာလာမှာအာယုံဆက်ရမှာ၃ချက်ပဲရှိတယ်မှတ်ပါရေးကြည့်တယ်ဟုတ်ပြီနော်ဆရုပ်ကျင်တာ၃ချက်လေးပဲရှိတယ် HWH လို့ခေါ်တယ်နံပါတ်၁ဒီကာလာမှာဘာနဲ့နေမလဲယုံကြည်မှုနဲ့နေမယ်ဒီကာလာမှာဆရုပ်အာယုံဆက်ရမယ့်အရာလေး၃ချက်ပဲရှိတယ်၃ချက်သိရေးကြည့်တယ် HWH လို့ခေါ်တယ်နံပါတ်၁ H က Happy နံပါတ်၁ကျမ်းမှာပေါ့ကျမ်းမာရေးနံပါတ်၁ပဲကျမ်းမာစွာ living ရှင်သန်နံပါတ်ကနံပါတ်၁ဒီကာလမှာဟုတ်ပြီနော်အဲ့တော့လူတိုင်းအခုမေးကြည့်မယ်လေအခုကာလမှာမကျမ်းမာလို့လားလူတိုင်းကျမ်းမာနေတာဟုတ်ပြီနော်ဒီကာလမှာပဲနေကွန်ပစ်ဖြစ်မှမဖြစ်ဘူးအဲ့ဒါနောက်ကိစ္စနောက်မနက်ဖန်တပတ်ခါကိစ္စဖြစ်မှမဟုတ်တဲ့အရာကိုဆိုရင်နေလည်းပဲအခုချိန်ဖြစ်နေတာနဲ့အတူတူပဲဟုတ်ပြီလေဆိုလိုချင်တာဟုတ်တယ်လေကိုကကောင်းနေတဲ့အရာကိုမှကောင်းလာဦးမှမစမ်းသာတာဖြစ်နေတယ်လို့စမ်းသာပြီဆိုရင်တော့လေဖြစ်နေတာနဲ့အတူတူပဲဘာမှမထူးဆိုလိုချင်တဲ့တပတ်ကဟုတ်တယ်လေမအောင်မြင်ဘူးလို့စဉ်းစားပြီဆိုတော့မအောင်မြင်တဲ့ခံစားမှုဖြစ်သွားပြီဘယ်တော့မှအောင်မြင်လာမှာမဟုတ်သလိုပေါ့ဒါကြောင့် happy ကျမ်းမာတယ်လို့ကိုယ်စိတ်ဒီကာလမှာပဲနေဆရာကဒီကာလမှာကျမ်းမာနေတယ်ဒီနေ့ပဲအာရုံစိုက်တော်ပြီဒီကာလပဲအာရုံစိုက်ဒါကြောင့် happy မိမိကျမ်းမာနေတယ်လို့ယုံကြည် living အခုရှင်းနေနေတာပဲဘလို့စရုပ်ရဲ့ကံကောင်းလဲဘလို့စရုပ်မင်္ဂလာတရားဖြစ်တယ်လဲ happy မိမိကျမ်းမာနေတယ်နံပါတ်1မိမိရှင်းနေနေတယ်ဒါဆိုအကောင်းဆုံးသောအခြေအနေပဲ okay ဒီလိုစရုပ်ကကျမ်းမာပြီဆိုရင်နံပါတ်2အရေးကြီးတာက what the ဒီကာလမှာချမ်းသာအောင်ချမ်းသာဖို့ဆိုတာတချို့ကလည်းစမ်းသာတယ်ကိုဘလောက်ရမှအဲ့ဒါချမ်းသာလေးလို့ထင်တာမှားတယ်နော်ထိုးရင်တဲ့စကားနဲ့ပြောမယ်ဆိုရင်နည်းနည်းလေးတော့လွဲနေတယ်နည်းနည်းလေးတော့လွဲနေတယ်လွဲလွဲလေးလည်းကောင်းပါတယ်နော်လွဲလွဲလေးလည်းကောင်းတယ်လွဲနေတယ်နည်းနည်းလွဲတယ်ဘာလွဲလဲဆိုရင် worthy ဆိုတာ giving ပေးနေခြင်းချမ်းသာခြင်းချမ်းသာတဲ့တထေးတွေဒီဝန်ထမ်းတွေကိုလမ်းစာပေးနိုင်တာအလုပ်တွေပေးနိုင်တာဟုတ်ပြီနော်ဆိုလို့ကျင်တာစီးပွားရေးဝန်ဆောင်မှုတွေပေးနိုင်တာအဲ့ဒါကို worthy ဖြစ်တယ်လို့ခေါ်တယ် giving ဖြစ်မှချမ်းသာတာနော်ရယူခြင်းကဆိုလို့ချမ်းသာတာမဟုတ်ဘူးထိတ်ခရချမ်းသာတာမဟုတ်ဘူး giving ပေးနေနိုင်ခြင်းဒီချမ်းသာတယ်ဒီကာလမှာပေးနိုင်တယ်အဲ့ဒါချမ်းသာခြင်းပဲလှုပ်ပေးနိုင်တယ်ကုသိုလ်အားဖြင့်ကုညီပေးနိုင်တယ်ဟုတ်ပြီတော့မိမိအလုပ်တွေအားဖြင့်ပညာအားဖြင့်အခုလိုဆက်လို့ပညာဒါနလှုပ်ပေးနိုင်တယ်စီးပွားရေးတွေအားလုံး CSR လှုပ်ပေးနိုင်တယ်အဲ့ဒါမိမိကုမ္ပဏီရဲ့ချမ်းသာခြင်းပဲ worthy ကြော်ချမ်းသာနိုင် giving ပေးလိုက်စမ်းဆိုလိုချင်တဲ့တည်းပဲအဲ့ဒါမိမိချမ်းသာခြင်းပဲအဲ့တော့ချမ်းသာပြီ okay ချမ်းသာပြီချမ်းသာပြီဆိုရင်နောက်ဆုံးအရေးကြီးတော့ဝမ်းသာခြင်းနောက်ဆုံးကနော်နောက်ဆုံးက happy တဲ့ပျော်ရွှင်ခြင်းပျော်ရွှင်ခြင်းရောပါလဲဆရာဆိုရင်working အလုံးလုံးနေကြပျော်ရွှင်ခြင်းပဲဆရာကဒီကာလမှာအလုံးမရှိရင်စိတ်တကြမှာပဲဘာလို့လဲလောမှမသိအကြောင်းကလည်းပိတ်ထားပြီအဲ့တော့ဆရာကဘာလို့လဲအလုံးလုံးနေအဲ့ဒီအတွက်ဆရုပ်စိတ်ကျင်နေတယ်ဒါပဲစိတ်ကျင်နေတယ်ဆရာကအားပေးတဲ့သူတွေ Facebook မှာပို့ပို့ပြီးတော့များလာတယ်အဲ့ဒီအတွက်ဆရာစိတ်ကျင်နေတယ် happy ပျော်ရွှင်ရအလုံးလုံးနေခြင်းဒီပျော်ရွှင်ခြင်းပဲလုံးနေအလုံးနဲ့လက်နဲ့မပြတ်လုံးနေနောက်မှဆိုရင်တော့ဟိုတွဲဒီတွဲနဲ့စိတ်တပြတ်မှာစိတ်ကြဆိုလိုချင်တဲ့တဲ့ကဒါတော့ဒီနေ့ရေးကြည့်တာကလူမာရေးကြည့်တာကအဲ့၃ချက်ကဒီနေ့နံပါတ်၁ဒါကြောင့်ဒီနေ့ရေးကြည့်တာက HWH နံပါတ်၁ happy ကျမ်းမာဖို့နံပါတ်၂ worthy ချမ်းသာဖို့နံပါတ်၃ဟုတ်ပြီနော်ဆိုလိုချင်တာ happy ပျော်ရွှင်ဖို့ဒါကြောင့်အဘိုးဘွားတွေလည်းပဲစုပေးတာဒီ၃ချက်ပဲပေးပါတယ်ကျမ်းမာကြပါစေချမ်းသာကြပါစေဝမ်းသာကြပါစေဘယ်သူပဲကတော့ကတော့ကျမ်းမာချမ်းသာဝမ်းသာဒီ၃ချက်ကိုပဲပေးတာဒါကြောင့်ဘဝရဲ့အနှစ်သာရ၃ချက်လေးက HWH ပဲနံပါတ်၁မိမိကျမ်းမာနေတာကိုပဲဆိုအောင်ရဆိုင်နံပါတ်၂မိမိချမ်းသာတယ်ဆိုတာပေးနိုင်ပါတယ်ပေးပါဆရုပ်ကျင်းတဲ့တပည့်ဒီကားမှာလှုပ်လှုပ်ပေးနေရဆရုပ်ကျင်းတာနံပါတ်3ကတော့မိမိပျော်ရွှင်မှုရဖို့အတွက်အလုံးနဲ့လက်နဲ့မပြတ်နေအဲ့ဒါဆိုရင်ဆရုပ်အားလုံးဒီကာလမှာ living with believing လို့ခေါ်တယ်ဒီ3ချက်နဲ့ရောက်အောင်များအောင်လို့ဟုတ်ပြီနော်ကွန်ပစ်ဖြစ်ထားမှဖြစ်တာသူကဏပဝင်းကျင်မှာဖြစ်နေတာကိုယ့်ရှိလာဖို့ကလည်းဘာမှမြင်ရတာမဟုတ်ဆရုပ်ကျင်းတော့ဒီနေ့ရေးကြည့်တာကကိုယ်လှုပ်နိုင်တဲ့အချိန်မှာဘာဖြစ်လဲအကာအကွယ်နဲ့လှုပ်မှာပေါ့ဥပမာအဖြစ်အာစစ်တိုက်တဲ့စစ်သူကြီးလို့ပေါ့နော်မြင်အားတွေကိုကြောက်စရာမလိုဘာကြောင့်လဲမိမိမှာဒိုင်း၄အခါရှိရင်ဘာမှကြောက်စရာမလို
မိမိအကောင်ကောနဲ့လှုပ်လှုပ်နေသမျှကာလာဘလုံးတော့အလောက်ကစရုပ်ကတတ်နိုင်များလူတိုင်းလှုပ်နိုင်နေဆိုတော့ဒီနေ့ရေးရှိတာစရုပ်တတ်နိုင်သမျှဘဝမှာမိမိကျမ်းပါဖို့ရဲ့မိမိချမ်းသာဖို့ရဲ့မိမိဝမ်းသာဖို့ရဲ့ဒီ၃ချက်ကိုအာရုံစိုက်ပြီးတော့ဒီကာလာကိုရအောင်ကြောဖြတ်ပါအဲ့ဒီစွမ်းအားတွေလေးမိမိမှာရှိပါလေရအောင်ကြောဖြတ်ပြီးတော့ဒါနဲ့စရုပ်ဒါတတ်နိုင်များအပေးအဲ့လိုသွားတဲ့ခါမှလည်းဒီနေ့ရေးကြည့်တာโอเคဒါလေးကိုမှတ်စေချင်တာတက်ရေးကြည့်တယ်လူတိုင်းမှာအဲ့ဒီပါဝါတွေရှိပါလေရဲ့နဲ့ဘာကြောင့်ဆရာအဲ့ပါဝါတွေလူတိုင်းမရတဲ့လဲအဖြေကဆရာသူတည်တနာပြုတာလေဒီတစ်ချက်ကြောင့်တက်ရေးကြည့်တယ်ဘလစ်ဘယ်ရီယာလို့ခေါ်တယ်အတားအဆီးတွေများစွာစရုပ်နိုင်ငံမှာများတယ်။ယုံကြည်မှုတွေရှိပါလျက်နဲ့အမှန်တရားတွေရှိပါလျက်နဲ့ကောင်းခြင်းတွေရှိပါလျက်နဲ့နီးလန်းတွေရှိပါလျက်နဲ့ဘာကြောင့်စရုပ်လူတိုင်းရဲ့ရင်ထဲကိုမရောက်တယ်လဲ။ဘာကြောင့်လူတိုင်းကအဲ့ဒီပါဝါတွေမရတယ်လဲဆိုရင်တခုတည်းပဲ။ဘယ်ရီယာအတားအဆီးများတယ်။ဘာအတားအဆီးလဲလို့ပြောရင်နံပါတ်1ဟုတ်ပြီနော်ဆရာနဲ့တပည့်အတားအဆီးဆရာပြောပြမယ်။ဆရာစင်ပြောရင်လက်ခံမယ်တပည့်ကတပည့်ပြောတဲ့ဟာကိုဆရာစင်လက်ခံအဲ့ဒါမှယုံကြည်မှုပါဝါဆိုတာရမှာအဲ့တော့မှအမှန်တရားဆိုတာရမှာအဲ့တော့မှအဖြေဆိုတာရမှာကဲဥပမာအဖြေပြောမယ်ဆရာစင်ကဒီကာလမှာကုန်းပစ်ဖြည့်စေးမပေါ်ဆရာကကုန်းပစ်ဖြစ်တယ်ဆိုပါတော့ဒါမဲ့တပည့်ကကုန်းပစ်ဖြည့်စေးပေါ်ပြီကဲတပည့်ပြောတော့လက်မခံလို့ဆိုပြီးတော့အဲ့ကုန်းပစ်ဖြည့်စေးမထိုးဘဲနဲ့ကိုယ်တိမ်ုံပဲရှိဘူးအမှန်တရားဖြစ်လာရင်တပည့်ပြောလဲပဲဆရာလက်ခံရအဲ့ဒီစိတ်သက်ကိုယူထားနော်လောကမှာနေတာသည်အမှန်တရားကိုနေရမှာဆရာတပည့်ဆိုတဲ့အစင်တန်းနဲ့နေရမှာမဟုတ်ဘူးဆရာကျင်းတဲ့တဲ့ဘက်ကနောက်တစ်ခုရှိတယ်အိုးအန်ယန်လူကြီးပြောတာကိုပဲလက်ခံရမယ်လူငယ်ပြောတာကိုလူကြီးလက်မခံသမျှဘယ်တော့မှအမှန်တရားမရနော်ဒါကြောင့်ဒီနေ့ရေးကြည့်တာကလူကြီးကလည်းပဲလူငယ်ပြောရင်လက်ခံရမယ်လူငယ်ကလည်းလူကြီးပြောရင်လက်ခံမယ်အမှန်တရားဖြစ်ရင်ကောင်းရင်အဖြေရရင်နီးလန်းကောင်းရင်လက်ခံရမှာပေါ့ဆရိုဂျင်းတဲ့တဲ့ဘက်ကဟုတ်ပြီလေဆရိုဂျင်းတဲ့တဲ့ဘက်လူငယ်ကဖြေစေးဖို့တယ်လူကြီးကထိုးရမှာပေါ့ဆရိုဂျင်းတဲ့တဲ့ဘက်ကနောက်တစ်ခုမိမနဲ့သားသမီးဖေရန်ဆန်ဟုတ်ပြီနော်မိမပြောတာကိုပဲသားသမီးကလက်ခံသားသမီးကောင်းတာပြောရင်လေမိဘမှားနဲ့မိဘပြန်လက်ခံဆရိုဂျင်းတဲ့တဲ့ဘက်ကနှစ်ဦးနှစ်ဖက်အမှန်ကန်ဖို့လိုအပ်တယ်။အခုဒီနေ့ရေးကြည့်တာကလောကမှာစရုပ်နိုင်ငံအတားဆီးအကြီးမားဆုံးအဲ့ပြည်တနာ။ဟုတ်ပြီနော်။အယံကိုကွန်ဆာပစ်တစ်တိတ်များတယ်။အစွမ်းလန်းတိတ်ကြီးတဲ့နိုင်ငံဖြစ်တဲ့ခါမှာကြတော့ယုံကြည်မှုပါဝါတွေရှိပါလေနဲ့စရုပ်လူတိုင်းယဉ်တဲ့ကိုမရောက်ဘာကြောင့်မရောက်တယ်လဲအဲ့ဒီအတားဆီးခံနေတာ။ဒါကြောင့်စရုပ်ဒီနေ့ရေးကြည့်တာစရုပ်လူတိုင်းပြောတာကိုလက်ခံတယ်။ဒါကြောင့်ဒီနေ့အားလုံးကိုဆန်းတာလူတိုင်းပြောတာကိုလက်ခံ။လူတိုင်းပြောတာကိုဆက်လက်ခံကြအောင်။ဆရာကကျောင်းသားတွေပြောတယ်ဆရာလက်ခံ။မှန်တယ်ဟဲ့ဆိုရင်ဆရာလူတိုင်းကိုလက်ခံ။ဟုတ်ပြီနော်ဆရိုဂျင်ဆရာထက်ငယ်တဲ့သူပြောမလားလက်ခံဆရာထက်အသက်ငယ်တဲ့သူပြောတယ်ဆရိုလက်ခံဆရိုဂျင်နဲ့အတိဘက်ကနောက်တစ်ယောက်လူတိုင်းလူတိုင်းပြောရင်လက်ခံဘာသာချားပြောလဲပဲမှန်ရင်ဆရာလက်ခံမှာတိုနီရိုဘင်ဒီဆရာနဲ့ဘာသာချားတိုနီရိုဘင်ပြောတယ်ကောင်းရင်ဆရာလက်ခံတိုနီရိုဘင်ဒီဆရာဘာသာချားပါဆရိုဂျင်ကဒါပေမဲ့ဆရိုလက်ခံရရမယ်စိတ်ရှိရမယ်နော်ဒါကြောင့်ဒါကဘလစ်ပါဝါယူခြင်းလို့ခေါ်တယ်တိုနီမဟုတ်ရင်အတားအဆီးတွေများနေသမျှကာလပတ်လုံးဘလောက်ကြီးအမှန်တရားရှိနေပါစေဘလောက်ကြီးကောင်းကွက်တွေရှိနေပါစေဘယ်တော့မှယဉ်နေဦးမရအဲ့ဒါဘာလဲဆိုရင်ဆရိုရဲ့အတားအဆီးကိုယ်ကိုယ်တိုင်ပိတ်ဆို့ထားတယ်မရှိတာမဟုတ်ကိုယ်ကိုယ်နဲ့ပိတ်ဆို့ထားတာနားတွေနားမထောင်ဘူးရင်ထဲကိုမရဘူးဆရိုဂျင်တဲ့တဲ့ဘက်ကအမှန်တရားတွေကိုမမြင်ဘူးမကြည့်ဘူးလေဆရိုဂျင်ကမယုံမှမယုံတော့တရားမနဲ့တရားနောက်ဒီနေ့ရေးကြည့်တာလူတိုင်းလူတိုင်းမှာတရားကောင်းရင် go ဆရိုဂျင်တဲ့တဲ့ဘက်ကမှန်ရင် solution အဖြေဖြစ်တယ်ဆိုရင် way နေလန်းကောင်းတယ်ဆိုရင်လူကြီးလူငယ်ဖြစ်ပါစေဆရာနဲ့တပည့်ဖြစ်ပါစေမိဘနဲ့သားသမီးဖြစ်ပါစေလူတိုင်းလက်ခံရရဒါကိုဆရိုတတ်နိုင်တဲ့မြန်ဒီနေ့ယုံကြည်မှုစိတ်ကဒါနဲ့ဆရိုသွားပါရမယ်လို့ဆရိုဒါဥစွာလေးအပ်အဲ့လိုသွားတဲ့အခါမှာလဲဒါဒီနေ့အားလုံးကိုအပ်ပေးလိုက်ချင်တာတစ်လုံးပဲစဉ်းစားမှာလီရာလစ်စနာခေါင်းဆောင်ဖြစ်ရှင်စနာထောင်နော်ဆရိုကျင်ကခေါင်းဆောင်ဖြစ်ရှင်ဆရိုအားလုံးနားကဲအခုဒီနေ့ဒီကာလမှာလူတိုင်းနားထောင်အဲ့ဒါမိမိခေါင်းဆောင်ပဲမိမိဒီနေ့စဉ်မိမိခေါင်းဆောင်ဆိုရင်စနာထောင်နော်ဒီမှာနားကိုကထွက်နေရဒီလိုနားထောင်နိုင်စွမ်းရှိရ Don't follow one တယောက်တည်းနောက်ဒီကာလမှာမလိုက်နဲ့ follow everyone ခေါင်းနဲ့ပြောသမျှယူလူအားလုံးနောက်ကိုလိုက်ဆရာစင်ကပဲရတယ်ဆရာပြောမှရတယ်မလုပ်ပါနဲ့လူတိုင်းမှာအမှန်တရားအများကြီးရှိတယ်ဆရာမြင်နိုင်တာတိတိလေးပဲရှိသေးတယ်ရေခဲတောင်ရဲ့တောင်ထိပ်လေးပဲဆရိုသိနိုင်သေးတယ်အများကြီးကျန်သေးတယ်ဘာသာတရားတွေပြောတဲ့ဆရာတော်တွေအများကြီးရှိပါတယ်ဘာသာတရားတွေပညာအားတွေအခုဆရာမိတ်ဆွေတွေဟောနေတာဒီစရုပ်မနိုင်တဲ့နေရာတွေအများကြီးဟောတယ်။ဟုတ်ပြီနော်စရုပ်မမြင်တဲ့နေရာတွေဟာလုံးစရုပ်မိတ်ဆွေတွေအဟောပြောကြွညင်းတဲ့သူတွေအကုန်လုံးနားထောင်အောင်ပို့ကောင်းတယ်။တကယ်အောင် don't follow one တယောက်တည်းနောက်ဘယ်တော့မှမလိုက်နဲ့ follow everyone လူတိုင်းနောက်လိုက်နိုင်အောင်လုပ်။အဲ့ခါမှဒီကာလကိုရအောင်ကြောဖြတ်နိုင်။တယောက်တည်းဘသူပြောမှရမယ်ဆိုတော့သွားပြီ။နော်စရုပ်အားလုံးနောက်ဆုံးခုနကစရုပ်ပြောတယ်လို့ပဲ။အမှန်တရားတွေရှိပါလေနဲ့ရင်ထဲကိုမရောက်တော့။တကယ်အောင်ဒီနေ့ရေးကြည့်တာကလူတိုင်းလူတိုင်းဘာကြောင့်လူတိုင်းယုံကြည်မှုတွေမတိုးတလဲလို့ပြောရင်တကယ်အမှန်တရားတွေရင်ထဲကိုမရောက်ယုံကြည်ခြင်းနဲ့မရတယ်လေလို့ပြောရင်ခုနကပြောတဲ့တူးကောင်းတယောက်ကောင်းအဲ့ကွန်ဆာပစ်တစ်တွေများလို့ဖြစ်နေတဲ့ပြက်တော်မြန်မာနိုင်ငံအဓိကပြက်လာ။ဒါတော့ဒီနေ့ရေးကြည့်တာကလူထဲနောက်လိုက်နိုင်အောင်ဆင်းလာ။အမှန်တရားဆိုရင်ရင်ထဲကိုရအောင်လုပ်ရမယ်။ဒါကြောင့်ဒီနေ့ရေးကြည့်တာကဒါနဲ့ဆရုတာကြိုးစားတော့အဲ့လိုသွားတဲ့အခါမှာလည်းဒီနေ့ရေးကြည့်တာကโอเคဒါလေးပြောမယ်ဒါလေးရေးကြည့်တယ်။ဒါကြောင့်ဒီကာလမှာခုနကဆရုပြောတယ်လို့ဆရာကလက်ခံတယ်။တိုနီရိုဘင်ဆရာမေဘီဘာသာကြားပဲသူတို့တည်ဟောဗုဒ္ဓဘာသာခရစ်ယာန်။ဒါပေမဲ့တိုနီရိုဘင်ဒီဆရာ role model ဖြစ်တဲ့ဟဲ့ဆိုရင်သူကောင်းတာပြောရင်လက်ခံ။သူကောင်းတာပြောရင်လက်ခံ။အမှန်တရားပြောတယ်လက်ခံ။ဟုတ်ပြီနော်ဆရာကျင်တာကောင်းလားတိုနီရိုဘင်ပြောရင်ဆရာဖော်ရေးစမ်းမယ်သူ role model လို့ယူထားတဲ့အတွက်ကောင်းတာတွေအရာလက်ခံမယ်ဒါပေမဲ့ maybe ဘာသာမှာဆရာမိမိကြိုက်တဲ့ဘာသာတော့မိမိကိုးကွယ်ရမှာပေါ့ဒါမိမိရဲ့အမှန်တရားပဲလေဆရာကျင်တဲ့အခုလာမယ်
ဟုတ်ပြီနော်အခုဆရာတို့နေဆက်ဆုံးဥပမာလေးတစ်ခုပြောပြဟုတ်ပြီနော်ရွက်ကောက်ပွဲလေးလာမယ်ဟုတ်ပြီနော်ဆလူချင်းတဲ့တဲ့ဘက်ကရွက်ကောက်ပွဲလေးလာမယ်မိမိယုံကြည်တဲ့အရာမဲထည့်ရမှာဒါမျှတာချင်းပဲမျှမျှမျှတာမျှတာချင်းပဲမိမိရနေမှာတစ်စင်ဥပမာဖြစ်အပြာချဲလို့အပြာမဲထည့်ဒါသူ့အချိုက်လေးဆရာတို့ရွေးချယ်ပိုင်းခွင့်မရှိဘူးဆလူချင်းကသူကအနေချဲအနေမဲထည့်အဝါချဲအဝါမဲထည့်အစိမ့်ချဲအစိမ့်မဲထည့်မှာသူ့အချိုက်နဲ့သူသွားတယ်လောကမှာတော့ကိုယ့်ဟာနဲ့ကိုယ်အချိုက်ရှင်းမတူဘူးတချို့ကနေတို့ကြိုက်တယ်တချို့ကနေတို့ကိုမကြိုက်တဲ့သူရှိမှာပဲတချို့ကပြည်တီးဦးကြိုက်တယ်ကိုပြည်တီးဦးကိုကြိုက်တဲ့သူရှိတယ်မကြိုက်တဲ့သူရှိမှာပဲဆိုလိုချင်တာလူတိုင်းကဒါကိုပဲကြိုက်ရမယ်လို့တော့မရှိပါဘူးတကယ်ဒီနေ့ရေးကြည့်တကလောကမှာမိမိကြိုက်ထားဝယ်မိမိယူဟုတ်ပြီနော်တကယ်တိုနီရိုဘင်းရှိမှာလည်းဒီတိုင်းပဲ तू ကဘာဖြစ်လို့ဘာဖြစ်လို့ဘာဖြစ်လို့ကောင်းတဲ့အရာပဲယူမကောင်းတဲ့အရာလည်းမယူနဲ့ပေါ့ဆရာသင်းရှိမှာလည်းဒီတိုင်းပဲဆရာကောင်းတဲ့အရာရှိကောင်းရှိမယ်မကောင်းတဲ့အရာရှိရင်လည်းမယူနဲ့ပေါ့ဒီလိုပဲဆိုလိုစမ်းတာတကယ်ဒီနေ့ရေးကြည့်တာကလူတိုင်းလူတိုင်းမှာ believing power modeling လို့ခေါ်တယ်လူတိုင်းလူတိုင်းမှာဆိုလိုစမ်းသာဖို့ကအရေးကြီးတာကဘာပဲဖြစ်ဖြစ်လောကကြီးမှာအဲ့ဒီလိုမျိုး modeling တွေရအောင်ယူလို့ရတယ်။ဒါဥပမာလေးထောက်ပြ။ဆရာတိုနီရိုဘင်းကိုချိုက်တဲ့အတွက်တိုနီရိုဘင်းရှေ့ကကောင်းကွက်တွေရ။အခုလို power အဖြစ်ဟောင်းနေတွေရ။အခုလိုယုံကြည်မှုနဲ့ဟောင်းနေတွေရမယ်။ဒါသည်တိုနီရိုဘင်းရှေ့ကကောင်းခြင်းကိုရအောင်ယူလိုက်။ဒါပေမဲ့တိုနီရိုဘင်းကတော့ငါနဲ့ဘာသာကြားမလို့ဟဲ့ငါတော့မယူပါဘူး။ဟုတ်ပြီနော်ဘာမှမယူဘူးဆိုတော့ဘာကောင်းကွက်မှသူ့ရှေ့ကမရ။ဒါကြောင့်ဒီနေ့အရေးကြီးတာကလူတိုင်းလူတိုင်းလူတိုင်းမှာအရေးကြီးဆုံးအရာကမြည်သူမြည်ဝါဖြစ်စေလောကမှာကောင်းခြင်းဖြစ်တယ်ဆိုရင်တပည့်ကလည်းဆရာပြောရင်လက်ခံရတယ်လို့ဆရာလည်းပဲအဲ့တပည့်ပြောရင်ပြန်လက်ခံဖို့လိုအပ်တယ်ဆိုလိုချင်တယ်အဲ့တော့ဒါဆိုတော့ belief နဲ့ပတ်သက်ပြီးတော့လူတိုင်းယုံကြည်မှုတွေရရှိအောင်ဒါဆိုလို့စဉ်းစားပေးတဲ့ခါမှာတကယ် belief power modeling လို့ခေါ်တယ်တကယ်ဒီနေ့အကြီးကလူတိုင်းရအောင်ယူတာ power တွေအများကြီးရှိတယ်ဘုရုပ်ရှိရလဲ power တွေရအောင်ယူလို့ရတယ်နိုင်ငံတော်တိုင်းနိုင်ငံရှိရလဲ power တွေရအောင်ယူချမ်းမရှိရလဲ power တွေရအောင်ယူပေါ့လူတိုင်းရှိရ power ရအောင်ယူအဲ့လိုသွားတဲ့ခါမှာ power လို့ပြောရင် respect လေးစားမှုနဲ့ဆွဲယူတာဟုတ်ပြီနော်လေးစားတဲ့အတွက်အားချတဲ့အတွက်အတူယူတဲ့အတွက်သူရှိရ power တွေယူတာ you can do it ဟာငါလေးစားတဲ့ပုံကတော့လုံနိုင်ငါလုံနိုင်ရမှာပေါ့ respect နဲ့ယူတာဒါပေမဲ့တခါတရံမှာကြတော့ suspect တန်တရားနဲ့ယူပြီးဆိုရင်တော့အဲ့ဒါမာနာကြီးတာဟုတ်ပြီနော်ကိုကိုဘဝင်မြင်တာဆိုလိုချင်တာအဲ့ဒါဒီကြာရှုံးခြင်းအကွက်ပဲဆိုလိုချင်တာ suspect ဖြစ်တယ်ငါပဲလုံနိုင်တယ်ငါလောက်တော့ तू မလုံနိုင်ပါဘူးဆိုရင်တော့အဲ့ဒါသွားပြီး suspect အထင်သေးတာဆိုလိုချင်အထင်သေးသမျှဘယ်သူရှိရမှာဘယ်ပါဝါမှမရနော်ဘယ်သူရှိရမှာဘယ်ပါဝါမှမရတဲ့နော်တရားဒီနေ့ရေးကြည့်တာကလူတိုင်းရှိရ respect ဖြစ်ပြီးတော့ယူပါမှာဆိုလိုချင်တာ suspect ဖြစ်ပြီးတော့ယူပြီးဆိုရင်တော့အဲ့ဒါဘဝင်မြင်တာဘဝင်မြင်ဘိုးကနှိမ့်လာနော်ဆရာတို့ဒီနေ့ပြောင်းပြန်နော်ဘဝင်နှိမ့်ချပြီးနေတဲ့သူဒီဘိုးကမြင်မလာဟုတ်ပြီနော်ဘဝင်မြင့်မြင့်နေသမျှဘဝတည်နှိမ့်ကြလာမှာတရားဒီနေ့ရေးကြည့်တာလောကကြီးမှာအားလုံးမိမိအရှိတရားသည်မိမိကြောဝါခြင်းကြောင့်လည်းပုံမရှိတော့မိမိကိုနှိမ့်ချနေလို့လည်းပဲမိမိစီးစဉ်ဥစ္စာပညာသည်ရော့မတော်ပါတရားဒီနေ့ရေးကြည့်တာကပေါင်းလိုက်ပြီးတော့ဘဝင်မြင့်အောင်တွေးလိုက်လို့လည်းမိမိဒီတကယ်အမှန်တရားဖြစ်လာတော့မဟုတ်ဘူးတရားဒီနေ့ရေးကြည့်တာလောကမှာမိမိရဲ့အောင်မြင်ဖို့အတွက်ဆိုရင်လောကမှာရှိသမျှ modeling power တွေရအောင်ယူချဆိုလိုချင်တာဒီကာလမှာအဲ့ဒီပါဝါတွေနဲ့ပဲကြော်ဖြတ်မှာရမှာ။ဒါကြောင့်ဒီနေ့ရေးကြည့်တာလောကမှာ role model ပါဝါနဲ့ဒီကာလကိုရအောင်ကြော်ဖြတ်ပါ။လူတိုင်းကောင်းတဲ့အရာတွေရှိပါတယ်။တဦးကောင်းတယောက်ကောင်းတော့လိုက်ပြီးတော့မှမိမိယုံကြည်နေရင်တော့ဒီကာလမှာဒုက္ခရောက်မှာပဲ။လူတိုင်းနောက်ကိုရအောင်ယူပါ။အဖြေတွေလောကမှာရှိနေတယ်မယူသမျှကာလပတ်လုံးဒုက္ခရောက်အောင်မှာ။ဒါကြောင့်ဒီနေ့ရေးကြည့်တာကဒီကာလမှာမြည်သူမြည်ဝါခွဲလို့မရတော့ဆိုလိုချင်တဲ့တဲ့ကအမှန်တရားဖြစ်လာရင်ပါဝါအားဖြစ်လာရင်လူတိုင်းရအောင်ယူဖို့ဆိုလိုတတ်နိုင်သမျှအားလုံးကိုဆိုလိုဒီနေ့တတ်နိုင်မြအားပေးပါရယ်။တတ်နိုင်သမျှဘယ်နိုင်ငံကဖြည့်ဆည်းထုတ်လို့ထိုးရမှာပဲ။ဘယ်နိုင်ငံမို့လို့ဘယ်ဆရာကဥပမာဖြင့်ဗုဒ္ဓဘာသာနိုင်ငံကဖြည့်ဆည်းထုတ်လို့တခြားဘာသာတွေကမထုတ်ဘူးဆိုရင်လည်းမဟုတ်ဒါဆရာတတ်နိုင်သမျှလုံကြည်ယုံကြည်မှုတွေလုံခဲနေဆိုလိုချင်တာဗလိတွေမှာဆရာတတ်နိုင်သမျှမှာအဲ့ဒါတွေကအတားဆီးဖြစ်သွားနိုင်တယ်။အဲ့တော့ဒီနေ့ရေးကြည့်တာကအဲ့ဒီဥပမာတကယ်တူပဲလူတိုင်းလူတိုင်းကမြည်သည့်မြည်ဝါဖြစ်စေဒီကာလမှာအမှန်တရားနီလန်းကောင်းရင်လူတိုင်းယူချနိုင်ရင်လူတိုင်းမှာမိမိရဲ့ဆွတ်အားတွေသည်များစွာများစွာထူးတက်မယ်လို့ဆရာတော်တေချာတဲ့မြေကြီးလက်ခတ်မလဲလူတိုင်းကိုဆရာတော်ဒါတတ်နိုင်မြန်အပိဟောပြောရဲပါတယ်ဒီနေ့ဒါနဲ့ပတ်သက်ပြီးတော့စဉ်းစားတဲ့ခါမှာလေโอเคဒီနေ့အဲ့တော့ power တွေဘယ်လိုယူမလဲ power unit နှစ်ခုရှိတယ် the power of motivation လို့ခေါ်တယ်ဒီကာလမှာဘယ်စိတ်နဲ့ရအောင်ကြော်ဖြတ်မလဲ the power of motivation နဲ့ရအောင်ကြော်ဖြတ် power of motivation โอเค motivation နီလန်းနှစ်ခုရှိတယ် motivation ကဘယ်ရနေဖြစ်တယ်လဲဆိုရင် self မိမိကိုယ်တိုင်ကနေနံပါတ်1ဖြစ်တယ် I love myself မိမိကိုအရှက်ဆုံးသူတွေဒီ motivation အမြင်ဆုံးရဟုတ်တယ်နော်မိမိကိုအရှက်ဆုံးတော့ဆိုလိုချင်တဲ့ဘက်ကအဲ့ဒီလူတွေဒီဟုတ်ပြီနော်မိမိဒီဆွမ်းအကြီးမားဆုံးရမိမိကိုအရှက်ဆုံးဒါနဲ့ပတ်သက်ပြီးတော့ဆရာလူတိုင်းကိုသူ့တည်သားပြုတယ်တကယ်တော့လူတွေကကိုယ့်ကိုတကယ်ရှက်လားလို့ပြောရင်ဆရာအများတိုင်းမေးတယ်မရှိဘူးဘာလို့ပိုရှက်တယ်လဲဆိုရင်ဆရာသူ့တည်သားပြဟုတ်ပြီနော်ဥပမာလူတယောက်မှာကဲအားလုံးဆိုလိုစဉ်းစားကြည့်မယ်အခုဆရာစဉ် motivation ဖြစ်ဖို့ motivation ဖြစ်ဖို့ဟုတ်ပြီနော်ဆရာစဉ်ရဲ့လက်ဆော့ဒီလက်ဆော့အခုရှက်လိုက်ရှက်လိုက်ပြီဟုတ်ပြီနော်လက်စွပ်မရှိဘူး motivation ရောသွားလားနော်ဖြစ်နိုင်ရင်ခုနဆရာမကြီးကိုခွင့်မပြုလို့ဒီနာယုတ်ဟိုရိုက်ခွဲမလို့ရိုက်ခွဲဖို့ဆိုပြီးတော့ဆရာဒီမှာခွင့်တောင်းလိုက်သေးတယ်မလုပ်ပါနဲ့တဲ့နာယုတ်ပြန်မဝင်ပေးနိုင်ဘူးဆိုလို့နော်အဲ့တော့အခုဆရာလက်စွပ်ရှက်လိုက်ပြီဆရာ motivation ရောသွားလားမရောသွားဘူး okay ဆရာခုနာယုတ်ရှက်ပြီဟုတ်ပြီနော်နာယုတ်ရှက်လိုက်ပြီဒီနာယုတ်မရှိဘူးဟုတ်ပြီနော်ဆရာ motivation ရောသွားလားမရောဘူးဆိုလိုချင်တဲ့တဲ့က motivation ဆိုတော့အပြင်းရလာတာမဟုတ် interested အထက်ရလာတာဟုတ်ပြီနော်ဘာမှမရှိနေပါစေလေ
ဒီမှာစတို့တတ်နိုင်များအခုဆရာမရှိရှိသမျှအရာအလုံးဒီချောင်းနေဒီအချိန်နေတွေအလုံးမရှိပါစေ motivation အထက်ရလာ motivation ဆိုအထက်ရလာတော့ဒီနေ့အရေးကြီးတာကမိမိ motivation power သည် intrinsic အထက်မှာပဲရှိအထက်မှာပဲရှိဘယ်အပြင်ရုပ်ဝတ်ထုံးမှာဆိုတော့လိုက်ကြည့်မနေနဲ့ဘာဖြစ်လဲကုံသွားပါစေပစ္စည်းသင်္ခါရပြန်ရှာလို့မရဘူးလားတော့ဒီနေ့အရေးကြီးတာ intrinsic လို့ခေါ်တဲ့ power အထက်ရလာနောက်တစ်ခုက intrinsic အပြင်ကအခုလို power တွေရှိတယ်ရအောင်ယူအပြင်မှာ power တွေရှိတယ်ရအောင်ယူဆိုလို့ကျင်းတာယုံကြည်မှု power တွေရှိတယ်ကိုယ့်ရဲ့ role model ရဲ့ power တွေရှိတယ်အတိုင်းစားမရှိတဲ့လောကဆက်ကြောင်လာမှာပါဝါတွေရှိတယ်ရအောင်ယူနောက်တစ်ခုကဒီကာလမှာ love other တဲ့အဲ့ဒါပါဝါအကြီးဆုံးပြန်ရဟုတ်ပြီနော်မိမိကိုမိမိအရှိဆုံးသူတွေမိမိကိုတန်ဖိုးအထားဆုံးလူတွေဒီလောကရဲ့အမြင့်ဆုံးပါဝါကိုရနောက်တစ်ခုကတခြားသူတွေကိုအယံကိုရှစ်ခင်းတဲ့သူတွေလူသားတွေအတွက်တိတ်မြန်နိုးတန်ဖိုးထားတဲ့သူတွေဒီပါဝါအမြင့်ဆုံးရ other I love you all မြတ်စွာဘုရားတရားဝါတွေတိတ်ကိုဆရဝရင်ဝဲသားတကယ်သူဆရဝရှစ်ခင်းခဲ့ဟုတ်ပြီနော်ဘုကြောင့်အောင်ဆန်သူ့ပြည်သူတွေတိတ်ရှစ်တယ်အဲ့ဒီအတွက်ပါဝါရချစ်ပလိုက်ဆမ်းမှာဒီကာလမှာပြည်သူတွေအတွက်အလုတ်လုတ်ပေးလိုက်ဆမ်းမှာဆိုလိုချင်တာအဲ့ဒါဒီအကြီးမားဆုံးပါဝါရအဲ့ဒါအိတ်ထွစ်စတစ်ပါဝါလို့ခေါ်တယ်အကြီးမားဆုံးပါဝါဒီမိမိမိသားစုကိုရှစ်တဲ့အတွက်အလုတ်တွေစူးစမ်းနေဟုတ်ပြီနော်မိမိနိုင်ငံကိုရှစ်တဲ့အတွက်အလုတ်တွေစူးစမ်းနေမိမိအဖွဲ့အစည်းကိုရှစ်တဲ့အတွက်အလုတ်တွေလုတ်ပြနေတယ်အဲ့ဒါဒီအကြီးမားဆုံးပါဝါဒါကြောင့်ဒီနေ့ရေးကြည့်တာကလောကရဲ့အကြီးမားဆုံးပါဝါဒီနံပါတ်1မိမိအထွန်းထဲမှာပဲရှိပါနံပါတ်2တခြားသူတွေမျက်နှာတန်ဖိုးထားခြင်းမှာပဲရှိပါဒါကြောင့်ဒီနေ့ရေးကြည့်တာ self I love you မိမိကိုမိမိ I love you myselfဆိုလို့ကြ I love myself မိမိကိုမိမိရှစ်တယ်ဆိုတဲ့စိတ်နဲ့နေတိုင်းနေတိုင်း no ကြောင်းနေပါ other I love you all ကိုပြည်သူတွေကိုရဲ့ဆိုးဝင်နှန်းတွေကိုရဲ့မိတ်ဆွေတငယ်ချင်းတွေအကုန်လုံးလေးစားတန်ဖိုးထားတယ်အဲ့ဒီစိတ်နဲ့နေပါအဲ့ဒါအကြီးမားဆုံးပါဝါကိုရဒါလူတိုင်းမှာရှိရမယ့်ပါဝါဘာဆိုလို့ရုပ်ဝတ္ထုမှာရှိစရာမလိုဒီပါဝါဒီလူတိုင်းမှာရှိရမယ့်ပါဝါဒါကြောင့်ဒီနေ့ရေးကြည့်တာကလူတိုင်းလူတိုင်းနဲ့ပတ်သက်ပြီးတော့ပါဝါလို့ပြောရင် the power of motivation မှာနှစ်ခုပဲရှိပါဒါနဲ့ဆိုလို့ဒါဆွတ်အဲ့လိုသွားတဲ့အခါမှာလည်းဒီနေ့ဒါနဲ့ပတ်သက်ပြီးတော့ဆရာဆန်းစားမယ် power unbelievable power တစ်ခုကိုဆရာတို့ထောက်ပြလက်တွေကိုတဲ့နော်ဒါဆိုရင်ဆရာမအဲ့ပါဝါရှိလားရှိတယ်ဟုတ်ပြီနော်ဆရာမအဲ့ဒီလိုပါဝါတွေရှိခဲ့လားရှိလို့ဒီလိုအရှင်တွေကိုရောက်ရှိလားဆရာမနိုင်ငံပြောင်းလဲသွားလို့ဆရာဒီနေရာကိုရောက်ခဲ့တာမဟုတ်ဟုတ်ပြီနော်ဆရာကျင်တာဆရာမိသားစုပြောင်းလဲသွားလို့ဒီနေရာရောက်ခဲ့တာမဟုတ်တေချာတော့ဆရာကိုယ်တိုင်ယုံကြည်မှုကြီးမားတဲ့အတွက်ဒီနေ့ဒီနေရာကိုရောက်နေခဲ့တာယုံကြည်မှုမကြီးမားတဲ့သူကတော့နိုင်ငံပြောင်းလဲလဲပဲအဲ့ဒီနေရာအဲ့ဒီနေရာပဲမိမိမှယုံကြည်မှုမကြီးတာမိမိယုံကြည်မှုကြီးရင်အရာတိုင်းပြောင်းလဲစရာမလိုမိမိပြောင်းလဲသွားမှာချိုင်းနာတရုတ်နိုင်ငံကြီးပြောင်းလဲသွားလို့ဂျမားတထည့်ဖြစ်တာမဟုတ်ဘူးဂျမားသူ့ကိုယ်သူပြောင်းလဲသွားလို့အဲ့ဒီတရုတ်နိုင်ငံချမ်းသာသောတထည့်ဖြစ်တာတရုတ်နိုင်ငံကြီးပြောင်းလဲသွားလို့ဂျမားတထည့်ဖြစ်တာမဟုတ်ဘူးဆိုလိုချင်တာတဲ့ဆိုတဲ့သဘောက believe is become မိမိဘလောက်ယုံကြည်သလဲမိမိဖြစ်လာမယ့်အရာပဲတဲ့ဒီနေ့မှာကဘာမှာဆွမ်းအကြီးဆုံးညာသည်မိမိယုံကြည်ခြင်းနဲ့ယုံကြည်မှုကြီးမားသောသူတွေသည်ဟုတ်ပြီနော်တဲ့ဆန္ဒကြီးရင်ချမ်းသာမြပြီးတယ်ယုံကြည်တဲ့ဆန္ဒကြီးမားတဲ့သူတွေအားလုံးအရာတိုင်းပြီးတယ်ဒီကလောက်ရအောင်ကြော်ဖြတ်နိုင်တယ်ဆရာယုံကြည်တယ်နောက်တော့ဒီနေ့ဒါနဲ့ပတ်သက်ပြီးစဉ်းစားရင် believe is becoming ဆရာဒီမှာပုံလေးတွေနဲ့ပြတာဆရာ2010တော့ unbelievable power တခုကိုပြောပြ unbelievable power 2010ဆရာ single မှာ2010ထွက်ပြီး single မှာ2010အဲ့ဒီမှာရောက်ရှိတဲ့အခါမှာ2010ကနေ single ရောက်ရှိသွားတဲ့အခါမှာ2011ပေါ့အဲ့ဒီကာလမှာ okay singapore မှာဆရာចောင်းကြပြီចောင်းတက်ခွင့်ရပြီเนาะចောင်းတက်ခွင့်ရပြီ single မှာចောင်းတက်ခွင့်ရပြီအဲ့ဒီမှာဆရာကចောင်းတက်ခွင့်ရပြီဒါပေမဲ့ဆရာစစ်လက်ထဲမှာပတ်စံတပြားတစ်ချက်မှမရှိ0တပြားမှမရှိနေစရာအိမ်တော်မှအဲ့ဒီအခါမှာဆရာတို့တလောက်သိန်းဒေါ်လာ300ပေးရဆရာအဲ့ဒီအခန်းထဲမှာမနေနိုင်တဲ့အတွက်အဲ့ဒီအိမ်ပိုင်ရှင်အမကြီးကိုခွင်တောင်းပြီးတော့အမကြီးကျွန်တော်တို့ပတ်စံပေးစရာမရှိဘူးကျွန်တော်ဖျားခန်းလေးမှာအိပ်ပြရစေအဲ့ဒီအချိန်တွေမှာဆရာကြောင်းကြဟုတ်ပြီနော်ပတ်စံအိမ်သားကတော့ပေးစရာဆရာမှမရှိဖျားခန်းမှာဆရာနေနေရတဲ့အချိန်ကတ်ပြီးတော့အဲ့ဒီအိမ်မှာအဲ့ဒီကာလမှာဆရာအစဉ်ကြောင်းကြပြီတကယ်လုံးမှာ3,800ဆော်သွင်းရဒါမဲ့ဆရာ yes ပြောလိုက်ပြီလက်မှတ်ထိုးလိုက်ပြီចောင်းတက်ပြီ okay အဲ့ဒါဆရာ unbelievable power လို့ခေါ်တယ်မိမိယုံကြည်လို့လှုပ်လာဆိုတော့မယုံကြည်နဲ့ပဲလှုပ်ရတဲ့စိတ်ဓာတ်ဒီ unbelievable power ပဲဒါကြောင့်လူတွေဒီကာလမှာအရှင်းနေတည်မယုံကြည်နိုင်ဆရာဖြစ်နေပါစေအဲ့ဒီအရာတည်ဆရာတစ်နှစ်လုံးမှာစ조사လိုက်တယ်တစ်နှစ်လုံးမှာဆရာ3,800ကျော်ပေးပြီးတော့ចောင်းပြအောင်ဆရာကစင်ကွာចောင်းပြအောင်조사ခဲ့အဲ့ဒါဆရာ unbelievable power နံပါတ်1ရဒါကြောင့်ဆရာလူတိုင်းကိုဖြစ်စေခြင်းဒီကမ်းမှာပတ်စံမရှိတဲ့လုံရဲရမှာပေါ့ဟုတ်ပြီနော်ဆိုလိုချင်တာပတ်စံမရှိတဲ့လုံရဲရမှာပေါ့ဆိုလိုချင်တာဘာမှအရှင်နေလေမရှိတဲ့ဒါတွေမလိုပါဘူးဆိုလိုချင်တဲ့တဲ့ပြစိတ်စိတ်ဥစ္စာတွေမလိုပါဘူးအဲ့ဒီအရာတွေမရှိတဲ့လုံရဲတဲ့တတိယုံကြည်ရတဲ့တတိရှင့်အရာနဲ့ကိုရအောင်ကြောက်ဖြတ်နေနံပါတ်1ပေါ့နံပါတ်2ပေါ့2014မှာโอเคမြန်မာနိုင်ငံပြန်လာပြီ2013လောက်မှာဆရာပြန်ရောက်တယ်2014မှာဆရာကိုပိုင်စီဝိုင်းလုံးမှာလက်ထဲမှာပတ်စံတပြားမှမရှိဘူးဟုတ်ပြီနော်ပြန်လာတဲ့တပြားမှမရှိဘူးအဆက်တော်လည်းဘာမှမရှိဘူးလက်တော်တစ်လုံးပဲရှိတော့အဆောင်မှနေတဲ့အဆောင်လားကမပေးနိုင်။ Okay, ဟုတ်ပြီနော်။ကိုယ်ပိုင်စီဝါရေးလုံးမှာဘာမှမယုံ။တငယ်ချင်းတွေမယုံ၊မိဘလည်းမယုံ။ဘာမှမယုံ။မယုံပေမဲ့လက်တော်ရောက်ပြီးတော့အလုပ်လုပ်တယ်။ဟုတ်ပြီနော်။2014ပထမ6လဘာမှမယုံ၊ဘာမှမဖိတ်ဘူး။ Okay, ဒါပေမဲ့ဆရာတို့အရှုံးမပေးဘူးလုပ်တယ်။အခုချိန်မှမြင်နေတဲ့အတိုင်းပဲ
ဒါအလုံးစရုပ်ဆရာစင်အကြောင်းအများကြီးသိပါတယ်ဒါလူတိုင်းလူတိုင်းအကြောင်းပဲအများကြီးစရုပ်ခုချိန်မှာလုံနိုင်မျိုးပေါင်းများစွာဆရာခုဟောပြောနိုင်အဲ့တော့2014မှာ unbelievable ပဲမဖြစ်နိုင်တဲ့အရာတခုဆရာရအောင်ဖြစ်အောင်လုပ်တယ်နံပါတ်2014 2019ဟုတ်ပြီနော်အခုစရုပ်မြင်တဲ့အတိုင်းပဲကုန်းပဲဖြစ်ပြီဆရာဟောဘက်မှာကြောင်းဆောက်ဖို့ကိစ္စတွေရှိတယ်နော်ကြောင်းဆောက်ဖို့အတွက် maybe နောက်ထပ်စရုပ်ဟုတ်ပြီနော်3000လောက်ထပ်ကုန်းမယ်ဆရာတို့ခုမရှိဘူးဒါမှမဟုတ်ဆရာယုံကြည်ထားတယ်2019 2025မှာပြင်ပေးရမယ် maybe 2021မှာအဲ့ဒီကြောင်းပြင်ပေးရဆရာယုံကြည်ထားတယ်နော်2010တုန်းကလို2014တုန်းကလို့အချိန်နေမဟုတ်လို့အချိန်နေမပေးလို့အဆုံးရှုံးခံလိုက်ရင်ဆရာတို့ဒီနေ့ဒီနေရာကိုမရအောင်ဒါကြောင့်ဒီနေ့ဒီနေရာမှာဆရာစင်ရက်တည်နေတာဒီတစ်ခုတည်းပဲဗလိပါဝါနဲ့ရက်တည်ဗလိပါဝါနဲ့ရက်တည်ဆရာရှိလို့ရက်တည်နေတာမဟုတ်ဘူးနော်ဆရာယုံကြည်မှုစွာနဲ့ဆရာရက်တည်တယ်နော်ဒီနေ့ရေးကြည့်တာဒါကို unbelievable power လို့ခေါ်တယ်unbelievable power ဆရာမအဲ့ဆွာရရှိသွားတယ်အဲ့ဒီ unbelievable power ရတဲ့သူတိုင်းအရာတိုင်းမှာမယုံကြည်ပါစေ तू လုံနိုင်တယ်ဆိုတော့အများနဲ့ယုံကြည်နေတယ်ဟုတ်ပြီနော်အချိန်နေတွေကမယုံကြည်နိုင်ဆရာဖြစ်နေပါစေတဲ့ unbelievable power ကိုမှကြီးမားတဲ့ဆိုရင်အချိန်နေထက်ကိုရာသီလုံနိုင်တဲ့တခါမှာအဲ့ဒီအချိန်နေသည်လက်တွေ့ဖြစ်လာတယ်ဒါနဲ့ပတ်သက်ပြီးတော့ဆရာတို့စဉ်းစားအဲ့ဒီ unbelievable power ရအောင်ဘယ်လိုလုပ်မလဲဒါဆရာအားလုံးကိုအပေးလိုက် unbelievable power ရအောင်လုံနေ unbelievable power ရအောင်လုံနေသည် believe I can ကိုလုံနိုင်တယ်လို့နံပါတ်1ယုံကြည်ဘာလို့ယုံကြည်ရမှာ unbelievable မယုံနိုင်တော့တဲ့အရှင်နေဖြစ်နေအောင်တော့အဲ့ဒါကိုယုံကြည်ထားအဲ့ဒါ unbelievable ပေါ့ဆရာကပြန်သူတည်တနာပြဆရာစဉ်2017မှာစင်ကူမှာ3180ပေးရမှာပတ်စံမရှိဘူး okay unbelievable မဖြစ်နိုင်ဘူးဒါပေမဲ့ဆရာ believe ဖြစ်တယ်အဲ့ဒီအတွက်စင်ကူမှာကြောင်းပေးတယ်ဟုတ်ပြီနော်2014မှာဘယ်သူမှဖိတ်မဲ့သူမရှိဘူးလက်တော်တလုံးရောင်းနေတဲ့အရှင်နေဒါပေမဲ့ဆရာတို့ဒီနေ့အရှင်မှာအခုလို speaker လောကမှာဆရာမျိုးပေါင်း30လောက်ဆရာဟောပေးပြီဒါဆရာစဉ်ကြောင်းသိပါunbelievable အရှင်နေဆရာ believe ဖြစ်တယ်ယုံကြည်တဲ့အတွက်လုံနိုင်တယ်ဒီနေ့ဒီကာလမှာဆရာရအောင်ကြော်ပြမယ်ဆရာမင်းရဲ့ဆန် universe ကြီးចောင်းဆောက်ဖို့ကိစ္စဆိုလိုချင်တဲ့တဲ့ဘက်ကအခုဒီကာလမှာចောင်းနေပိတ်သွားတယ်အမင်းရဲ့ဆန်ရက်သွားမလားဘယ်တော့မှမရက်ဘူး unbelievable ဆရာအရှင်နေဖြစ်ပါစေဆရာယုံကြည်ထားတယ် I believe I can do it ဆရာလုံနိုင်တယ်ဒါကြောင့်ဒီနေ့ရေးကြည့်တာအဲ့ဒါကိုဆရာကဘာလို့ခေါ်လဲဆိုရင် unbelievable power ဆိုတာကဘယ်ကနေစမှာ believe I can မိမိလုံနိုင်ခြင်းကနေစပြီးတော့ unbelievable အရှင်နေမပေးအောင်တော့မိမိတည်ယုံကြည်အဲ့လိုယုံကြည်ဖို့နဲ့ပတ်သက်ပြီး unbelievable power ရခြင်းရင်နိလန်တစ်ခုပေးလိုက် non stop မယံမနအလုပ်လုပ်ခြင်းအဲ့ဒါ unbelievable power ရအောင်လုပ်နေဟုတ်ပြီနော် non stop လုပ်ရမယ်နော်ဥပမာစတို့အားလုံးပဲတရားတစ်ခုတမာရီတစ်ခုတိုးခြင်းလူတိုင်းလူတိုင်းမှာထိုင်နေအခုစတို့လိုက်ကြည့်နေတဲ့သူတွေအားလုံးထိုင်နေမှာပဲ okay ထိုင်နေတယ်ဒီလိုလိုက်ကြည့်တဲ့အတွက်ထိုင်နေ maybe စတို့နိုင်ဝက်ထိုင်မယ်အဲ့လိုမျိုးရုံးမှလည်းပဲ3နာရီလောက်ထိုင်ခဲ့ဘူးတာရှိမယ်ဆရုထိုင်ခဲ့တဲ့နာရီပေါင်းကြည့်နာရီပေါင်း1000နဲ့ရှိတယ်ဒါပေမဲ့ power တိုးလားမတိုးနော်2နာရီတစ်ခါထိုင်တယ်3နာရီနောက်တစ်ရက်မှထိုင်တယ်9နာရီကနောက်တစ်ရက်မှထိုင်တယ်အခုနာရီဝက်တစ်နာရီကဒီတစ်ရက်မှလာထိုင်တယ်အထိုင်တဲ့အရာတွေတော့ရှိတယ်ဒါပေမဲ့ non stop မဖြစ်ဘူး non stop မဖြစ်တဲ့မြတ်ကာလဘလုံးဘယ် power မှမတိုး power တိုးခြင်း non stop လောက်ရဥပမာမိခဲ့ဟုတ်ပြီနော်ဆရုကျင်တာရေမဲပူဖြစ်ရှင်နေဆိုရင်9မိနစ်မိပူပေးလိုက်တယ်မိသေးသွားတယ်ဟုတ်ပြီနော်နောက်9မိနစ်မီးပြန်ပူတယ်9မိနစ်မီးပြန်ပူတယ်မီးပြန်ပြီးတော့တေပလိုက်တယ်ဟုတ်ပြီနော်နောက်တနားရီလောက်မှမီးပြန်ပူတယ်ဘယ်တော့မှဒီရင်နေဦးဒီရင်နေမပူတောင်ဒီနေ့ရေးကြည့်တာက power ရခြင်း non stop အလုပ်လုပ်မှရတောင်ဆရာ power ရခြင်းတဲ့အတွက် non stop 17နာရီဟောဖို့ရှိနော်အားလုံးဆရုပ်တတိရှိတယ်ဆိုရင် work ခံတော့ power တိုးခြင်းတဲ့သူတွေအားလုံး work ခံမယ်နော်ဆရုပ်ဒီမှာနာရီပါဒီနာရီဆရာဥပမာအဖြစ်တန်ဖိုးမဖြတ်ရှင်းမှာဟုတ်ပြီနော်ဒီနာရီကြောင့်ဆရာ power တိုးမှာမဟုတ်ဆရာစင်းကလက်ဆွတ်ကြောင့်လည်းဆရာ power တိုးမှာတော့မဟုတ်ဒါပေမဲ့ဆရုပ်သေးကြတယ်ဆရာဘေးရုပ်ဝတ္ထုမှာဆရာတန်ဖိုးမထောက်ဆရာစင်ပေါ်မှာဆရာတမိုးထားဆုံးဆရာပညာယုံကြည်ချက်ပဲအဲ့ဒီယုံကြည်ချက်တွေလောကမှာဆရာတမိုးကြီးမှာဆုံးအဲ့ဒီအတွက်ဆရာအလုံးလဲရတယ်အလုံးကိုလဲရတယ်ဟုတ်ပြီနော်တိမ်မောင်းရာနဲ့ရှိတဲ့ဆရာလဲရတယ်တိမ်မောင်းထောင်နဲ့ရှိတဲ့ဆရာလဲရတယ်ဟုတ်ပြီနော်ဆိုလိုချင်အရှင်နေအလုံးကိုဆရာရင်လဲယုံကြည်မှုအကြီးမားဆုံးရှိရှိသမျှကာလပတ်လုံးတိမ်တလုံးနဲ့ပြန်ချလို့ရတယ်ဆရာတို့ယုံကြည်ချက်အများကြီးရှိပါတယ်အခုဒီနေ့ရေးကြည့်တာကအဲ့တော့မိမိပါဝါတိုးခြင်းဆရာနီးလန်းနဲ့တခုပေးလိုက်တယ်ရင်းနှီးအိုးပူတယ်လို့ဖြစ်အောင်မိမိဒီရေနေဥပုမယ်။ Okay 9မိနစ်မပူရင်နောက်9မိနစ်ဆက်ပြီးတော့ပူ10မိနစ်10မိနစ်မပူရင်15မိနစ်ဆက်ပူမပူသေးဘူးလားမိနစ်20မိနစ်30မိနစ်50ဟုတ်ပြီနော်တနားရီနှစ်နာရီဒီရေနေဥတစ်သလုံးပူနေလိမ့်မယ်။အဲ့ဒါကို unbelievable power လို့ခေါ်တယ်။တော်နေမဟုတ်ရင်တော့ဘယ်ပါဝါမှမတိုး။ဟောတော့ဒီနေ့ရေးကြည့်တာလူတိုင်းလူတိုင်းဆရာတော့ဒီကာလမှာ COVID ကာလမှာနော်ဆရာတဏိဋ္ဌံ COVID ဖြစ်တဲ့အချိန်ကနေစပြီးတော့အခုကာလအထိဆရာဘယ်တော့မှမနာပါဘူး။တွေးပေါင်းကြတဲ့အချိန်အထိအဲ့ဒီမှာနှိမ်ခဲ့မဲ့ဆရာမှတ်မိတယ်နှစ်နာရီလောက်ပဲအေးလိုက်တယ်။အဲ့ဒီအချိန်နဲ့ကနေစပြီးဆရာတည့်ရမှမနာသေးဘူး။နော်တနေ့ကိုဆရာ12နာရီတိတိလောက်လုပ်တယ်။ဟုတ်ပြီနော်12နာရီတိတိလောက်လုပ်တယ်။နေတိုင်းနေတိုင်း12နာရီတိတိလောက်လုပ်တယ်။ည12နာရီတိလောက်လုပ်တယ်။မနေ့ဆရာ17နာရီလောက်ကနေစပြီးတော့မနက်ပိုင်းအေးရထားတာနောက်ကြောင်17နာရီလောက်ကနေစပြီးတော့ဆရာအလုပ်လုပ်တယ်။စားကြင်တောက်ချိန်နဲ့ဆိုရင်ဆရာအလုပ်လုပ်ချိန်ဒီတနေ့တနေ့မှာ12နာရီလောက်ရှိတယ်။နေတိုင်းနေတိုင်း non stop အလုပ်လုပ်ပါတယ်။ဒါအောင်ဆိုတဲ့သဘောကလူတိုင်းလူတိုင်းမှာဆရာကံကောင်းလို့ဒီနေ့ကိုရောက်နေတာမဟုတ်ဘူး။ဆရာကြီးမားသောယုံကြည်ချက်
ကြီးမားသောတန်တိတ်ထန်တဲ့ဒီနေ့ဒီနေရာကိုရောက်ရှိတယ်ဆိုရင်လူတိုင်းလူတိုင်းအဲ့ဒီပါဝါမရှိဘူးလားဆရာမေးကြည့်လိုက်မရှိဘူးလားမေးကြည့်လိုက်ဒါပေမဲ့ဒီနေ့ဒီပါဝါနဲ့ပတ်သက်ပြီးတော့စမ်းတိုင်း non stop လုံးလုံးမှရမယ်ဒီသင်တန်းကိုလည်းတက်ရှင် non stop တက်မှအဲ့ဒီပါဝါတိုးမယ်တိုးနေမို့ရင်တော့ဘာပါဝါမှကိုယ်မှမတိုးဒါပေမဲ့ဒီနေ့ရေးကြည့်တာကဒီလို non stop non stop အလုပ်လုပ်ဖို့အတွက်လို့ပြောရင်ယုံကြည်ပါဘယ်လိုယုံကြည်မလဲဆိုရင်ဒီနေ့ဆရာခေါင်းစင်တိုင်းအားပေးလိုက်ဟုတ်ပြီနော်မိမိနံပါတ်1ပုံကိုဖျက်အောင်လုပ်ပေးပါကျေးဇူးပြုပြီးတော့ဆရာအားလုံးပေးချင်တာဒါပဲကျန်တဲ့ဆရာမပေးချင်စာတပေးပေးလဲပဲဆရာယုံကြည်မှုတိုးမှာတော့မဟုတ်ဟုတ်ပြီနော်ဆရာဆရာကကျောင်းဝတ်တစ်ခုပေးလို့ရတယ်ဒါပေမဲ့ဆရာတို့ယုံကြည်မှုတိုးမှာတော့မဟုတ်ဟုတ်ပြီနော်မိမိယုံကြည်ချက်ကဘယ်ကနေလာမလဲဆိုရင် believe I can do နံပါတ်1ကိုယုံကြည်ရမယ်ငါလုံနိုင်တယ်ဆိုတဲ့ယုံကြည်ချက်ဟုတ်ပြီနော်ဆိုလို့ကျင်တာ I can do believer I can do ကိုလုံနိုင်တယ်ဆိုတဲ့ယုံကြည်ချက်တည်မိမိမှာရှိရယုံကြည်ရမယ်ယုံကြည်ပြီး empower you can do တဲ့တခြားသူလုံနိုင်တယ်ဆိုတဲ့အားပေးမှုမိမိမှာရှိရလူတိုင်းမှာရှိပါတယ်အဲ့ဒီစိတ်ကလူတစ်ယောက်ကို power ကြီးဆုံးသူများကိုဆရာအားပေးတဲ့အတွက်ကိုယ့်ရဲ့ပါဝါတွေနဲ့တိုးလာတယ်လို့ခန်းစားလူတွေကကိုယ့်ကိုယေရှုတင်တာဟာဆရာကြောင့်အားရှိလိုက်တယ်အဲ့ဒီအတွက်ကိုယ့်ပါဝါတိုးနိုင်ပို့ကိုယ့်ပါဝါပြန်တိုးလာကိုယ်ကပို့ပြီးတော့ PT အင်အားတွေရရှိတယ်လှုပ်ရှင်တဲ့အားတွေပို့ပြီးတော့ဖြစ်လာ and power you can do တဲ့ believer I can do တဲ့ကိုယ်လုံနိုင်တယ်ဆိုတဲ့ယုံကြည်ချက်ကကိုယ်မှရှိရင်ကိုယ်လုံနိုင်တာပေါ့ခုနဆရာပြောတယ်လို့ပေါ့0ဖြစ်နေအောင်တော့ single မှာကြောင်းတက်ရမယ်389နဲ့လက်ခံလိုက်ဆရာလို့လှုပ်ခဲနိုင်ဟုတ်ပြီနော်ဆရာကျင်တာဘယ်သူမှဖိတ်မဲ့သူမရှိဘူးလက်တော့လုံရောက်ပြီးတော့လှုပ်လှုပ်တယ်ဘယ်တော့မှမသေးချောင်မဖြစ်နိုင်ဘူးဖြစ်အောင်လုပ်ကြည့်စမ်းပါဟုတ်ပြီနော်ဆရာကျင်တာလှုပ်ပြီးပြီလားဖြစ်အောင်လုပ်ကြည့်ပြီးပြီလား believe I can do အဲ့ဒီစိတ်နဲ့လှုပ်လှုပ်ကြည့်ပါဆရာကျင်တာဆရာကျင်တာဟုတ်ပြီနော်ဒါကြောင့်ဒီနေ့ believe လုပ်ကြည့်ပါဆရာကျင်တဲ့ဘက်ကမိမိကိုယုံယုံကြည်ကြည်နဲ့လုပ်ကြည့်ပါလုပ်ကြည့်ပြီးတော့မှဖြစ်နိုင်လားမဖြစ်နိုင်လားသိမှာ okay နောက်တစ်ခုကမိမိကလည်းအားပေးပါဒီကလာမှလူတိုင်းအားပေးတဲ့နဲ့ဆရာကျင်တာ okay အဲ့တော့ကိုမကဆရာဒီနေ့ခေါင်းစဉ်အတိုင်းပဲကိုသည် who are you လို့ပြောရင်ကိုယုံကြည်ပါလေကိုလုပ်နိုင်ပါလေဟုတ်ပြီနော်ကိုရဲ့အားတွေနဲ့လည်းသူတစ်ပါးကိုလုပ်နိုင်အောင်အားပေးနိုင်ပါလေအဲ့ဒီစိတ်နဲ့ဒီနေ့ဒီကာလကိုရအောင်ဆက်လို့လုပ်ပါတော်နေမဟုတ်ဒါနံပါတ်1ပုံကိုအစအခုနံပါတ်2ပုံကိုပြောင်းပြန်ဖြစ်နေတယ် empower I can do အော်ငါတော့ဒီကာလကိုလုပ်နိုင်မှာပါလုပ်နိုင်မှာကိုကိုပြင်အားပေးနေတယ် believer you can do အော်သူများနေတော့လုပ်နိုင်ကြတယ်အော်သူများနေတော့လုပ်နိုင်ကြတယ်သူများကိုတော့အားကျန်တယ်နော်ပြောင်းပြန်ဖြစ်နေတယ်ပြောင်းပြန်ဖြစ်နေတယ်ဆံမြင်ရတာတော့နော်ထိုးရင်တင်ပြောသလိုနည်းနည်းလေးတော့လွဲနေတယ်လွဲလွဲလေးလေးကောင်းတော့ကောင်းနေတယ်စိတ်ကျဉ်နေတော့ပြီးတာပဲပေါ့နော်နည်းနည်းလေးတော့လွဲနေတယ်ဆက်လို့ကျင်empower I can do တဲ့ကိုကိုကြတော့ကိုပြင်အားပေးနေတယ်။ဩငါတော့ဒီကာလမှာလုံနိုင်မှာပါလုံနိုင်မှာပါအေးငါပဲလေလုံကြည့်ရအောင်ပါပေါ့ကိုကိုကြတော့ပြင်အားပေးနေတယ် believe you can do သူများကလုံနိုင်တဲ့ဟာကြောင့်သွားယုံနေတယ်မဖြစ်သင့်ကိုကယုံအောင်ပါကိုအားပေးရမှာသူများဆိုလိုခြင်းတဲ့ပဲဒါကြောင့်ဆရာသဘောက believe I can do မိမိကိုမိမိယုံအောင်မှာယုံအောင်မှာသူတော်ကိုယုံအောင်မှာမဟုတ်ဘူးဆရာစင်လည်းမယုံနဲ့ဆိုလိုခြင်းတဲ့ပဲကဘယ်အောင်မြင်နဲ့သူတော်မှမယုံနဲ့မိမိကိုမိမိယုံအောင်မှာဆိုလိုခြင်းတဲ့ပဲကဟုတ်ပြီနော် empower အားပေးရမှာကိုမဟုတ်ဘူးသူများကိုအားပေးမှာအောင်မြင်မှာဆိုလိုကြတယ်ဆိုရတဲ့ဘောကဒီနေ့အားလုံးကလူမာကနှစ်ခုပဲဒီနေ့အားလုံးစမ်းသကြည့်လိုက် who are you ရေးကြည့်လိုက်စမ်းမိမိဘယ်သူလဲဟုတ်ပြီနော်ရေးကြည့်လိုက် believe I can do it ဖြစ်ရမယ် and power you can do it လုပ်နိုင်တဲ့သူဖြစ်ရမယ်တွန့်မကိုတည်တမိုးရှိတယ်ဒါကြောင့်ဒီနေ့ရေးကြည့်တာကဒါနဲ့ဆိုလိုတာအားပေးနိုင်မယ်ဆိုရင်ဒီနေ့မိမိရဲ့ power ရခြင်းဒါလေးလုပ်ပေးပါကျေးဇူးပြုပြီးတော့နော် believe in within you okay ဆရာတို့ဒီမှာပုံနဲ့အကွက်လေးသုံးွက်ပေးထားတယ်ကိုဘယ်သူလဲဆိုတာကိုကိုကိုနံပါတ်1မြင် who am I ငါဘယ်သူလဲမြင်အောင်ကြည့်နော်ကိုကကြောင်လားကိုကရှင်းသေးလားမြင်အောင်ကြည့်ကိုအနာကမှာခေါင်းဆောင်လားအနာကမှာဘယ်နေရာကိုရအောင်မျှော်မှန်းထားတဲ့ပုံကိုလဲကိုဘယ်သူလဲအဲ့ဒီပါဝါနဲ့နေရဆရာလုံးလုံးခဲ့တယ်ငါတနေ့အောင်မြင်မယ်ဆိုတဲ့စိတ်နဲ့ပဲလုံးလုံးတယ်အဲ့ဒီတော့မအောင်မြင်တဲ့အချိန်မှလည်းဆက်အောင်မြင်နေတယ်ဟုတ်ပြီနော်နာမည်မရတဲ့အချိန်နေရဆက်ပြီးတော့ငါတနေ့နာမည်ကြည့်ရမယ်အဲ့ဒီပါဝါနဲ့လုံးခဲ့တဲ့အတွက်လဲယနေ့ဒီနေ့ဒီနေရာကိုရောက်ရှိလာ Who am I ကိုဘယ်သူလဲဆိုတာကဒီနေ့နဲ့မမြင်ရဘူးကိုဖြစ်ရှင်တဲ့အနာကအမြင်နဲ့မြင်ရကိုဘယ်သူဖြစ်ရှင်လဲဘာခေါင်းဆောင်ဖြစ်ရှင်လဲဘလို့အဖွဲ့စည်းရဲ့စီဝိုင်းကောင်းအောင်ဖြစ်ချင်တယ်ဘလို့နိုင်ငံရေးမှာအကြီးကပုံကူတယောက်ဖြစ်ချင်တယ် who are mine အဲ့ဒီအရေးစိတ်နဲ့ယုံကြည်ရအဲ့ဒီစိတ်နဲ့ဒီကာလကိုလောလော who are mine အဲ့ဒီလိုပုံကြီးချိန်ထားအဲ့ဒီပုံကိုနေတိုင်းကြည့်အဲ့ဒီစိတ်ကိုနေတိုင်းသွင်းနံပါတ်1ဒါကြောင့် who are mine ကိုဘယ်သူလဲနေတိုင်းနေတိုင်းမိမိကိုကြည့်ပါပြီးရင်ဆိုလိုချင်တာဟုတ်နောက်ဆုံးမှာ where do I go ငါဘယ်လောက်ထိသွားချင်တယ်လဲငါဘယ်အဆင့်ထိဘဝကြီးကိုရောက်ချင်တယ်လဲတရားဘာဝနာမှာဒီတိုင်းအမြင်ဆုံးသွားချင်တယ်လားဟုတ်ပြီနော်ဆိုလိုချင်တာမိမိရဲ့အရာတို့မှာလည်းနိုင်ငံရေးမှာလည်းဒီတိုင်းပဲအော်စာကြီးမောင်းအမြင်ဆုံးသွားချင်သလားစီးပွားရေးမှာလည်းဒီတိုင်းပဲဘလောက်မီလီယံနာထိသွားချင်တယ်လဲ where do I go အဲ့ဒီသွားချင်တဲ့နေရာကိုရောက်အောင်မြင်ထားတနေ့အဲ့ဒါဖြစ်မှာပဲနော်ဒါကြောင့်ဆရာကကျန်ခဲ့တဲ့၃နှစ်တည်း I am millionaire ဆိုပြီးရေးပြီးတော့တနေ့ထိုင်ရှားလာတယ်ဟုတ်ပြီနော်တနေ့ဖြစ်မှာပဲလေဆရာကျင်တာ where do I go ကိုဘလောက်သွားချင်တယ်လဲအဲ့ဒါကိုမြင်အောင်ကြည့်အဲ့ဒါကိုပဲအောင်ဆိုင် okay ကိုဘသူလဲဆိုတော့ကိုကိုသိပြီကိုဘလောက်သွားချင်တယ်လဲကိုကိုမြင်ပြီဆိုရင်အလဲမှာလုံးအောင်မှာက how to get there အဲ့ဒီနေရာကိုရအောင်ငါဘလို့ဆအလုံးလုံးနေမယ်လှုပ်တာလုံးနေဘသူပြောပြောမပြောပြောလှုပ်ရပြီဒါပဲအဲ့ဒါကို့ပါဝါပဲ believe in with me you ပဲနော်နံပါတ်1ကကို့ဘသူလဲကို့ကိုမြင်အောင်ကြည့်ပုံချိတ်တာအေးတနေ့အဲ့ဒီဒါကိုကအဲ့ဒီသူဖြစ်လာဟုတ်ပြီနော်တနေ့အဲ့ဒီအဆင့်အထိကိုရအောင်သွားမှာရအောင်မြင်ပြီမြင်ပြီဆိုရင် how to get there
အဲ့နေရာကိုရအောင်ကိုဘာလို့ဆက်လို့တော့မလဲဆက်လို့တော့ဘသူပြောပြောမပြောပြောဘသူယုံယုံမယုံယုံဘသူအားပေးပေးမပေးပေးဆက်လို့တော့ဒါပဲအဲ့ဒါဆရာစင်းရဲ့ပါဝါပဲနောက်တစ်ယောက်ဆိုတဲ့တဘောကဆရာတို့ unbelievable power ရတယ် non stop power တွေအလုပ်လုပ်ခဲ့တယ်ဆရာစောက်တွေများစွာဖတ်တယ်ဟုတ်ပြီနော်တကယ်အောင်မြင်ခုလူတွေအားလုံးဆရာလေ့လာကြည့်တယ် YouTube လိုဘာလို့အပြင်မှာလဲဆရာစင်ကမှလဲတော့တိတ်လာတော်တော်များများဒါပေမဲ့ဆရာတို့မှာဆရာတို့ထက်ကြီးမားသော power တွေအဲ့ဒီအသုံးချက်ရှိတယ်သူတို့ကိုသူတို့ယုံတယ်ချမ်းမသူ့ကိုသူယုံတယ်အဲ့ဒီအတွက်တနေ့မှအခုချိန်မှအချမ်းမသောပုံကိုကြီးဖြစ်တာလူတိုင်းယုံရမှာကိုနော်ဆိုတော့သူများကိုယုံရမှာမဟုတ်ဘူးဟုတ်ပြီနော်အပိယမှာသူများယုံရမှာကိုဒါတယောက်ဒီနေ့ရေးကြည့်တဲ့က believe in within you ဒီပုံနဲ့ဆရုတာတော့တယ်ဆိုရင်လူတိုင်းအောင်မြင်မယ်ဆိုတော့ဒီနေ့မိမိရဲ့အတိုင်းအဆမရှိတဲ့ဟုတ်ပြီနော်မိမိရဲ့အောင်မြင်ခြင်းတွေကိုရှိပါလျက်နဲ့မလုံနိုင်သမျှဒီအချုံးပဲလူတယောက်ကဆရာစင်ကတနေ့တနေ့ကိုဥပမာဖြင့်တစ်လကို300ရှာနိုင်ပါလျက်နဲ့တစ်လလုံးမှာ100ရှာနေတာ390ရှုံးနေတယ်အချုံးမလုံးတော့နော်တချို့ကစဉ်းစားတယ်နော်လက်ထဲမှာရှိတဲ့ဆယ်သိန်းလေးဆုံးရှုံးသွားတာကိုဆုံးရှုံးနဲ့မှတ်နေတာမရှာတဲ့ငွေတွေလည်းဆုံးရှုံးနေရပဲရအောင်ရှာဒီမှာရှိတဲ့တန်ဖိုးရှိပါလေနဲ့မရအောင်ဆုံးရှုံးနေတယောက်ဒီနေ့မဆုံးရှုံးဖို့နဲ့ပတ်သက်ပြီးတော့ဆရာအားလုံးကိုတင်ငောင်းလေးပေးမယ်လူမမင်းမိမဘလောက်ကြီးမားတဲ့ပါဝါတွေရှိတယ်လဲဆိုတာကိုဆရာလက်တွေဖောက်ထုတ်ပြနော်ဆရာစင်းတော့လက်တွေလုတ်ခဲ့ပြီဒီကာလမှာဥပမာလေးတစ်ခုပေးမယ်ဆရာတို့စက်ပြတ်တယ်ဆိုရင်စက်ပြင်ဆရာစီသွားတယ်စိတ်ပြတ်နေလားဆရာစင်းစီလာခဲ့နော်ဆရာတို့စိတ်ကိုလေး노ကြတက်ကြအောင်လုတ်ပြနိုင်ဆရာပါဝါကိုကြီးမားစွာဆရာဖော်ပြပေးနိုင်ဟုတ်ပြီနော်ဆက်ပြတ်နေဆက်ပြင်ဆရာကြီးသွားတယ်လို့စိတ်ပြတ်နေဆရာစင်ကြီးလာခဲ့ဟုတ်ပြီနော်ဆရာခုတင်တဲ့တခုလုတ်ပေးထားတယ်ဒီကာလမှာအားလုံးအတွက်လုတ်ပေးတာဟုတ်ပြီနော်ဒီကာလမှာအားလုံးအတွက်လုတ်ပေးတာဆရာခု MBA ဘာတွေဖွင့်နေဆိုရင်3000နဲ့ရှိရနိုင်နောက်ခု MBA ဆိုလို့ရှိရင်3000ဒါ scholarship တွေပေးထားတယ် MBA ဖွင့်ဆရာ3000နဲ့ရှိပြီးတော့ maybe ကျောင်းသားများစွာရှာလို့ရဆရာတို့ပါဝါနဲ့လုတ်လို့ရဒါပေမဲ့ဆရာဒီကာလမှာပတ်စံမရှာခြင်းလူသားတွေအားပေးခြင်းဟုတ်ပြီနော်ပတ်စံအတွက်ဆရာပြောတာမဟုတ်ဘူးဆိုလို့ခြင်းလားလူသားတွေကိုပါဝါပေးခြင်းလားလူသားတွေမှာအဲ့တော့ကြီးမားတဲ့ power ရှိပါလေနဲ့ဘာကြောင့်အဆုံးရှုံးခံနေလဲဘာကြောင့်အဆုံးရှုံးခံနေလဲကြောင့်ဒီနေ့အရေးကြီးတာ power unbelievable power of light ဟုတ်ပြီနော်လူတိုင်းမှာအဲ့ဒီ power ရခြင်းရင်ဆရာတို့ promise တော့ပေးရ12နာရီတိတိ non stop ဆရာလည်းဟောမယ်အားလုံးလည်း12နာရီတိတည့်ရဒါမှဒီ power တုံးမှာအခုဆရာဒီနေ့ပြောသွားတဲ့ power တွေထဲမှာအနှစ်ချုပ်ခြင်း the power of motivation ပြောသွားတယ် the power of belief ပြောသွားတယ်ဟုတ်ပြီနော် power အကြောင်းနှစ်ခုပဲပြောသွားသေးတယ်အဲ့ဒီလို power မျိုး30ဆရာပြောမှာကိုယ်မှာရှိတဲ့ power 30ရှိတယ်30ရှိတယ်ဆရာတို့အဲ့ဒီပါဝါ30ကိုတွေ့ရှိထားတယ်အဲ့ဒီပါဝါ30နဲ့ဒီကာလမှာနေတယ်ဆရာ0 like ကနေအဲ့ဒီပါဝါ30ကဆက်အောင်မြောင်လုတ်ပေးခဲ့တယ်ဒါကြောင့်လူသားတယောက်မှာပါဝါ30လောက်ရှိပါတယ်အဲ့ဒီပါဝါ30သိတင်ရတင်ရထိုက်တဲ့တင်ရတန်ဖိုးအကြီးမားဆုံးအမြင့်ဆုံးတန်ဖိုးပဲဒါကိုရှိပါလေနဲ့မယူရင်ဆရာတို့တတ်နိုင်တဲ့မြတ်ဆုံးရှုံးတယ်လို့ဆရာအလုံးကိုဒါအကြံဉာဏ်ပေးခြင်းနဲ့တတ်နိုင်မြတ်ဒါအမှန်တော့တရားဖြစ်ဆရာအလုံးကအားပေးတယ်ဆိုတော့အော်ဆရာတို့စဉ်းစားမယ်ဆိုရင်ဒီပါဝါတွေရရှိအောင်ဆရာတတ်နိုင်မြတ်တနည်းတိတိမနေ့9နာရီနေ့ည9နာရီအထိ non stop ဆရာကိုယ်တိုင်ကလို့ဟောပေးမှာမတ်တော့ကိုကိုတိုင်းမြင်ရမယ်ကိုကိုတိုင်းလောက်ရမယ်ကိုကိုတိုင်းအားရှိရမယ်အဲ့ဒီပါဝါတွေကိုဖော်ထုတ်ကြည့်ရမယုံကြည်ဘူးလားမယုံကြည်လို့ကြည်ပါဦးပတ်စံမရှိဘူးလားတက်ကြည့်ပါဦးမိမိပတ်စံတွေများစွာတိုးလာလိမ့်မယ်ဆိုလိုချင်တဲ့ဒီဘက်ကဆရာပတ်စံစကားပြောတာမဟုတ်ဘူးဒါဆိုရတဲ့ဘောအဲ့တော့လူတိုင်းတတ်နိုင်အောင်ဆရာတို့ဒီနေ့မလုပ်ပေးထားလဲဆိုရင်လူတိုင်းလူတိုင်းတတ်နိုင်အောင်ဆရာတစ်ကက်လေးတွေနဲ့စီစဉ်ပေးထားတယ်အနည်းဆုံးတစ်ကက်ဟုတ်ပြီနော်9000ပဲရှိတယ်ဘိုင်1ကန်1ပေးထားတယ်တစ်ခုမှ4500ပဲကြာအဲ့ဒါမြင်ချင်းဂိုးတစ်ကက်ရှိတယ်ပေါင်း9000ဘိုင်1ကန်1ပေးထားတဲ့အတွက်9500ပဲကြာတယ်တယောက်ကိုမှကိုတကဟုတ်ပြီနော်ဆိုလို့ကျင်တာအဲ့မှာ12နာရီတိတိဆက်ပါဝါနန်စတော့ရအဲ့ဒီထက်မြင့်ချင်ဒိုင်းမွန်တကဒိုင်းမွန်တကမှာဆိုတော့အဲ့မှာကန်ဆာမတ်လက်ကီတော်တွေပေးမယ်ဆက်ဆောက်တွေလက်ကီတော်လုတ်ပေးတာမျိုးအင်ဂျီတွေနောက်ကွန်မတီတွေကပေးတဲ့စပေါ့ဟို product sponsor တွေဆိုတော့လက်ကီတော်လုတ်ပေးလိုက်ဆိုလို့ကျင်တာအဲ့တော့အဲ့ဒီမှာဆိုတော့ဘိုင်1ကန်1ပေးထားတယောက်ကိုမှတောင်းကြော်လေးပဲကြာနောက်ဆုံး VIP တကဆရာဆယ်နဲ့တလတိတိဆရာအားပေးတော့မယ် Messenger group နေမှာတက်စင်အဲ့ဒီတင်တဲ့တက်တဲ့အပြင်နောက်တလတိတိဆရာအားပေးတော့မယ် VIP တကမှာဟုတ်ပြီနော်19000တယောက်ကိုမှဆရာတို့19000ပဲရှိတယ်အဲ့တော့ဘိုင်ဝက်ကံဝအဲ့တော့ဆရာတဘောကဆရာတို့လူတိုင်းလူတိုင်းဆရာဒီနေ့အားလုံးပြောချင်တာဆရာတက်နိုင်တဲ့မြတ်ဒီလက်မှတ်ရအောင်ဖို့အတွက်ဆရာပြောနေတာမဟုတ်ဘူးဟုတ်ပြီနော်မိမိမှာရှိတဲ့ power တွေကိုကိုယ်ဘလို့ဖော်ထုတ်ပြီးတော့ဒီကလောက်ရအောင်ကြော်ဖြတ်မလဲအားပေးတာဟုတ်ပြီနော်ပတ်စံတဲ့ဆရာပို့ပြီးတော့လူသားတွေကိုတံမိုးထားပါနော်ဆရာစဲပတ်စံရှိတော့ဘာမှမဖြစ်ပါဘူးနော်ရိုးသားသားပြောရင်나이ရဆရာဟောပြောပွဲမှာပတ်ထားလက်စွပ်ကလည်းဟောပြောတော့မှဆရာတို့လောက်ထားဆရာတို့နေတဲ့အချိန်မှာဆရာ0သမားလို့နေပါတယ်အစားတောင်မှဆင်းဆင်းရဲနေပါတယ်အလောက်ကံကိုဆင်းဆင်းရဲဖြတ်သားပါတယ်ဒါပေမဲ့လူသားတွေအားလုံးရှမ်းတောင်ဖြစ်စေခြင်းတယ်ဆိုလိုချင်တယ်အခုဒီနေ့ရေးကြည့်တာကလူတိုင်းလူတိုင်းလူတိုင်းမှာဒီပါဝါရှိပါလေနဲ့ဘာကြောင့်ဒီကိုမဲ့ကိုမကြော်ဖြတ်နိုင်ရမှာဟုတ်ပြီနော်ဒီပါဝါတွေရှိနေတယ်ဆိုရင်ဘလောက်ခက်ခဲတဲ့ပြဿနာဖြစ်ဖြစ်လူတိုင်းကြော်ဖြတ်နိုင်ဘလောက်ခက်ခဲတဲ့အခက်ခဲဖြစ်ဖြစ်လူတိုင်းရအောင်ကြော်ဖြတ်နိုင်ဒါကြောင့်ဆရာစင်တော်မှတဆင့်ဟုတ်ပြီနော်စင်ကူနိုင်ငံမှာပတ်စံတပြားမှမရှိဘဲနဲ့390ကျောင်းလာကပေးနိုင်အောင်ကြော်ဖြတ်နိုင်ခဲ့တယ်ဆိုရင်ဆရာဘသူမှဆရုပ်အတိမတ်မပြူဘဲနဲ့ဒီနေ့ဒီနေရာကိုဆရာတို့လက်တော်လေးတစ်လုံးရောင်းပြီးတော့ကြိုးစားနိုင်ခဲ့တဲ့ဆိုရင်ဆရာဘောင်းမှမရှိတဲ့ဘောင်းကနေအခုအမေရဆိုင်အကြောင်းကိုတိမ်ပေါင်း100
ဟုတ်ပြီနော်တိမ်မောင်းတပေါင်းဆက်လို့တမိုးရှိတဲ့ကြောင်းကြီးတစ်ခုအဖြစ်ဥဆောင်နိုင်ခဲ့တယ်ဆိုရင်အဲ့ဒီ unbelievable power မှာလူတိုင်းမှာရှိရအဲ့ဒီ power ကိုဆရာပေးခြင်းပေးခြင်းပါလေလူတိုင်းလူတိုင်းတတ်နိုင်သမျှဒါကြောင့်ဒီနေ့ရေးကြည့်တာအဲ့တော့ဆရာလာမယ့်28ရက်နေ့ Sunday မှာဒီလရဲ့28ရက်နေ့ Sunday မှာဆရာဒီပွဲကိုအဲဆရာအားလုံးနဲ့ပတ်သက်ပြီးတော့ဆရာအရင်တော့ seminar တွေလုပ်တယ်လို့ပဲ seminar လုပ်တဲ့ပုံစံအတိုင်းပဲနော် once အယူအဆ system မှာဆိုဆရာလူပေါင်း900အဲဆရာအများတိုင်းဟောပေးပါတယ်ဒါလူပေါင်း900လောက်ဆရာအများတိုင်းတက်တယ် one cc မှာဆိုရင်ဒါဆရာတို့ဒါလူပေါင်း3000လောက်ဒါတခြားပြင်ပေါင်း organize လုပ်ပေးတဲ့ပွဲဆိုရင် okay အဲ့ဒီတက်ကဲတော့ပဲဆရာလူပေါင်းအခုမှနော်ဆရာတက်ကဲထားလာ900 1000ကျတက်ကဲထားပါတယ်ဒါကြောင့်တက်ကဲကတော့ဆရာတရက်နှစ်ရက်ရှိပြီ50လောက်ကုန်သွားပြီအဲ့တော့ you think after finish သင်တွင်းနေတဲ့အချိန်မှာပဲတခြားသူတွေတော့ဝယ်ပြီးသွားပြီနောက်တစ်ယောက် don't miss this power ဆရာပြောချင်တာလက်မှတ်မဟုတ်ပါဘူး power တွေယူပါနော်လက်မှတ်ကငွေကိုမကြည့်နဲ့မိမိရဲ့ power ရအောင်ကြည့်မိမိ power ရအောင်ကြည့်ဒါတော့ဒီနေ့ရေးကြည့်တာကဒီ power တွေလူတိုင်းရရှိတယ်ဆိုရင်ကိုပစ်ဘယ်လောက်ရှိမလဲဆရာကတိမပေးရဲအဲ့ဒီကာလမှာဆရာတို့မှာရှိတဲ့ဒီနိုင်တွေဒီငွေတွေဒီပတ်စံတွေကဆရာတို့ကိုကြော်ဖြတ်ပေးနိုင်မှာမဟုတ်ဘူးဆရာတို့မှာရှိတဲ့ unbelievable power ကဆရာတို့ရအောင်ကြော်ဖြတ်ပေးလိမ့်ဟုတ်ပြီနော်ဆရာတို့ရဲ့ရုပ်ဝတ္ထုအားလုံးကဆရာတို့အားပေးပါမဟုတ်ဘူးဆရာတို့အားလုံးရဲ့ unbelievable power အတွင်း empower ကပဲဆရာတို့အားပေးမဲ့အခါမှာကြောင့်လူတိုင်းဒီဆရာတို့တတ်နိုင်မြတ်အားလုံးကိုအားပေးလိုက်ခြင်းတာကလူတိုင်းရအောင်ယူပါတော့ဒီပေါ်ဆိုတော့ရအောင်ယူစေခြင်းနဲ့ဆိုတဲ့ကောင်မှာအဲ့တော့ဒီနေ့အဲ့တော့ရေးကြည့်တာကလူတိုင်းအခုဆရုပ်ဒီနေ့အဲဝဲတယ်ဆိုရင်တတ်နိုင်မှာအခုဘိုင်ဝမ်ကန်ဝမ်ဆရုပ်စီစဉ်ပေးထားပါတယ်ခွန်မှတ်ပေးထားလို့ရတယ်ဆရုပ် safe team ရှိတယ်ဆရုပ်အဲ့မှာเนาะဆရုပ်ရဲ့အကြောင်းကဟုတ်ပြီเนาะ trainer team တွေရှိပါတယ်အားလုံးကနေမှာတစ်ဆင့်ပြန်ပြီးတော့ service contact လုပ်ပြီးတော့လက်မှတ်လေးတွေဆရုပ်ပို့ဆောင်ပေးပြီးတော့ group link တွေမကြခင်ဆရုပ်ဒါပို့ပေးပါလိမ့်မယ်ဆိုတော့အဲ့တော့အားလုံးကိုတင်းငေါပေးနေတယ်အဲ့တော့ဒီနေ့ဆရုပ်အားလုံးကိုအားပေးလိုက်ချင်တာနောက်ဆုံးပေးနေတဲ့အားလုံးပဲ I must anchor ဒီကလာကိုဆရုပ်အတူတူကတိပေးပါမဖြစ်မနေလောက်ကြမယ်ဖြောင်းလို့နော်မဖြစ်မနေကြော်ဖြတ်မယ်ဖြစ်အောင်ကြော်ဖြတ်ဆလိုဂျင်းတဲ့တက်ကအဲ့တော့တိုနီရိုမင်းအဆုံမင်းနဲ့ဆင်အားလုံးအားပေးလိုက် if you can't you must if you must you can it ဟုတ်ပြီနော်သင်မလုပ်နိုင်ဘူးထင်လားဖြစ်အောင်လုပ်ကြည့်ပါဦးနဲ့ you must မင်းမဖြစ်မနေလုပ်ကြည့်ပါဦးနဲ့ if you must မင်းမဖြစ်မနေလုပ်နိုင်ပြီ you can it မင်းလုပ်နိုင်သွားတာပဲမလုပ်နိုင်ဘူးထင်လားမဖြစ်မနေလုပ်ကြည့်ဆန်းနလာရီတိတိမတက်နိုင်ဘူးထင်လားမဖြစ်မနေတက်ကြည့်မယ်ဆရာလည်းမဖြစ်မနေဟောကြည့်မယ်မဖြစ်မနေဟောလိုက်ရင်တော့ဖြစ်သွားတာပဲနော်မဖြစ်မနေပတ်စံရှာကြည့်လိုက်ရင်တော့ပတ်စံတွေရလာတာဆလိုဂျင်းနာ390ဆရာစင်ကူမှာ0ပါဒါပေမဲ့ဆရာမဖြစ်မနေပတ်စံချလိုက်တယ်ဖြစ်လာတာပဲဒါတော့ဒီနေ့ရေးကြည့်တာကပတ်စံနေပါရေးရှိစရာမလိုပါဘူးလောကမှာအောင်မြင်ခြင်းစိတ်ဆန္ဒကြီးမှာဒါကြောင့်ဆရာကခံယူထားတယ်လောကမှာစိတ်ဆန္ဒကြီးမှသူအဖို့မဖြစ်နိုင်တာမရှိဘူးအရာလုံးဖြစ်နိုင်အကြီးကဲဖြစ်ရှင်လာဖြစ်နိုင်တယ်ဆလိုဂျင်းနာအောင်မြင်သူဖြစ်ရှင်လာဖြစ်နိုင်တယ်လူတိုင်းလူတိုင်းမှာဖြစ်လာတန်းကျော်တတိဖြစ်ရှင်လာဖြစ်နိုင်တယ်ဆိုတော့စိတ်ဆန္ဒပြင်းပြနေဖို့လိုတယ်ဒါကြောင့်ဒီနေ့ရေးကြည့်တာက if you can't မဖြစ်နိုင်ဘူးထင်မလုပ်နိုင်ဘူးထင် you must မဖြစ်မနေလုပ်ကြည့်ပါ if you must ဆလိုဂျင်းနာမဖြစ်မနေလုံနိုင်နေဆိုရင်တော့ you can't မင်းလုံနိုင်သွားတာပဲဆိုတော့တူနီရိုမင်းရဲ့အဆုံမင်းနဲ့ဆလိုဒါအားပေးတယ်ပါဆိုတော့နောက်ဆုံးပိတ်သိရေးကြည့်တယ်ဒါလေးနဲ့ဆလိုဒါအားလုံးအားပေးမယ်ပြီးရင်ဆလိုစာလေးတန်နေထိုင်ရှာမှာဖြစ်ပါတယ်ဆိုတော့ okay အဲ့တော့ဒီနေ့ဆလို power ယူရမှာဒီဒီနေ့ဒါအရေးကြီးတယ်ဒီ point အရေးကြီးပါတယ်မမိကိုမမိစတင်ပြီးတော့ okay ခါလေးဆက်ပါဟုတ်ပြီနော်ယုံကြည်လိုက်ပါဒီနေ့ခုနဆရာစင်ပြောတော့တယ်လို့ဆရာစင်မှာတော့မှအဲ့လိုမယုံနိုင်လောက်တဲ့အခြေအနေတွေကိုကြော်ဖြတ်နိုင်တဲ့စွမ်းအားမျိုးဂျမ်းမာတို့မယုံနိုင်လောက်တဲ့အခြေအနေကိုကြော်ဖြတ်နိုင်တဲ့စွမ်းအားမျိုးတွေကိုယ်မှလည်းရှိတယ်လို့ယုံကြည်လိုက်ပါI believe myself number 1မိမိကိုမိမိစတင်ပြီးတော့ယုံကြည်လိုက်ငါယုံကြည်တယ်ဟုတ်ပြီနော်ငါယုံကြည်တယ်ဟုတ်ပြီနော်အဲ့ဒီအရာကိုငါယုံကြည်တယ်ဒါကြောင့်အဲ့ဒီအရာကိုယုံကြည်ပြီးတော့ငါသည် I am great ကိုဖြစ်ရှင်တဲ့အရာကိုရေးငါသည်ဥပမာခေါင်းဆောင်ဖြစ်ရှင် I am great leader ဆရာဖြစ်ရှင် I am great teacher ဟုတ်ပြီနော်နိုင်ငံရေးဥပမာဦးဆောင်သူဖြစ်ရှင်အဲနိုင်ငံရေးနဲ့ပတ်သက်ပြီးတော့ကိုယ့်အနေနဲ့ကိုနာမည်တစ်ခုရေးလိုက်ရာထူးတစ်ခုရေးလိုက်ငါသည်တနေ့ကြီးမြတ်တော့ဘယ်သူဖြစ်ရအဲ့ဒီအရာအားလုံးကို I can do it ငါလုပ်နိုင်တယ်အဲ့ဒါကြီးမားတဲ့ယုံကြည်ချက်ကိုကိုယုံရမှာကိုအတိုင်းအဆမရှိကြီးမားသောယုံကြည်ချက်ရပြီဆိုရင်ဆလုပ်တော့ unbelievable မယုံကြည်ဘူးဆိုရင်လည်းဖြစ်အောင်လုပ်ကြည့်ရင်ယုံကြည်လာလိမ့်မယ်အဲ့ဒီအခြေအနေတွေဖြစ်လာလိမ့်မယ်ဆိုတော့ဒီနေ့ရေးကြည့်တာက I believe myself မိမိကိုမိမိယုံကြည်ပါ I am great leader ငါသည်ကြီးမြတ်သောခေါင်းဆောင်သူဖြစ်တယ်ဦးဆောင်နိုင်သူဖြစ်တယ်အောင်မြင်နိုင်သူဖြစ်တယ် I can do it ငါလုပ်နိုင်တယ်အဲ့ဒီစိတ်နဲ့ဆရုပ်ကယုံကြည်ပြီးတော့ကြော်ဖြတ်ပါဆိုတော့ဒီနေ့ဒီရနဲ့ပတ်သက်ပြီးတော့ဆရုပ်တို့အားလုံးအားပေးလိုက်မယ်ဆိုရင် okay နောက်တစ်ခုကရေးကြည့်တာဒီနေ့ဒါလေးရေးပေးပါတိတ်ကိုရေးကြည့်တဲ့ point ဟုတ်ပြီနော် incantation and commandment ဒါလေးရေးပေးပါဟုတ်ပြီနော်ပြီးရင်ဆရုပ် screen shot ရိုက်မယ်မိမိစာအုပ်လေးတုံးမှရေးမယ်နောက်ဆုံးမိမိဖုန်းမှရေးပြီးတော့ဒီ comic ကိုရအောင်ကြော်ဖြတ်ပေးပါဆရာအလုံးကိုလေးလေးဆဆတောင်းဆိုပါလေဒီအားလေးကိုရအောင်ရေးပါ okay စာသားရဲ့အတိတ်ပဲကိုဆရာဖော်ပြမယ် comic ကိုရအောင်ကြော်ဖြတ်နီး comic ကာလကိုရအောင်ကြော်ဖြတ်သွားမယ်နီးလန်ဟုတ်ပြီနော် comic ကိုအောင်နိုင်သောနီးလန်ဒီတစ်ခုပဲရှိတယ် number 1 I commit myself ငါကိုယ်တိုင်ငါတန်နေထန်ရှာမယ် I am ငါဘသူနာမည်ရေးလိုက်ဖြူရှာမှာဘာလို့ဖြစ်လာမဲ့ပုံကိုအဲ့ဒီ power ရောက်အောင်ယူထား okay ဟုတ်ပြီနော် I must overcome ငါဒီအရာကိုရောက်အောင်ကြော်ဖြတ်မယ်ကွန်ပစ်ဟုတ်ပြီနော်အဲ့ဒီအရာကို successfully ဘယ်နေရာနေဘယ်နေ့ထိကိုဟုတ်ပြီနော်အောင်မြင်စွာကြော်ဖြတ်မယ် from ဘယ်နေ့မှသည်အခုဖြစ်တဲ့ဒီရေးတဲ့နေရာနေစပြီးတော့ခံမှတ်တာနောက်3လလာ
to ဘယ်နေ့ထိ for my future milestone အနာဂတ်မှာငါဖြစ်ရှင်တဲ့ဆန္ဒတစ်ခုအတွက်အဲ့ဒီဆန္ဒသည် because of I need ငါလိုအပ်ချက်ဖြစ်တဲ့ for my မိသားစုအတွက်လားဟုတ်ပြီနော် and for my nation ငါနိုင်ငံအတွက်လားကိုယ့်အဖွဲ့အစည်းအတွက်လားအဲ့ဒီအရာကိုရအောင်ရေးထားရေးပြီးပြီဆိုရင် I believe myself အဲ့ဒီအရာကိုငါယုံတယ် I can do it ငါရအောင်လုပ်မယ် yes I must ငါမဖြစ်မနေလုပ်ရအောင်ရေးထားရေးပြီးတော့ရအောင်ကြောက်ဖြတ်နေတိုင်းဖတ်နေတိုင်းကြည့်အဲ့တော့21ရက်ဇက်တိုက်လုံးရင်မိမိအတွင်းစိတ်ထဲမှာမယုံကြည်မှုဆိုတာမရှိတော့ဒီရောင်အားလုံးကြောက်ဖြတ်နိုင် quality ဝင်တဲ့သူတွေလည်းရအောင်ရေးဆိုလိုချင်တာဆရာအားပေးလိုက်မယ်ဟုတ်ပြီနော် lockdown ဖြစ်နေတဲ့သူတွေရအောင်ရေးနိုင်ငံခြားမှာပြိမ့်မိနေတဲ့သူတွေရအောင်ရေးနောက်ဆုံးကိုကိုတန်တွေဖြစ်တဲ့ဆိုတဲ့သူတောင်မှရအောင်ရေးမဖြစ်သေးတဲ့သူတွေရအောင်ရေးလူတိုင်းကိုရေးစေချင်တယ်နောက်တော့ I commit myself ငါကိုယ်တိုင်ကယုံကြည်တယ် I am ကိုဘသူ future အနာဂတ်မှာဘသူဖြစ်လာမယ့်ပုံကိုဆိုလိုချင် I commit I must overcome ငါမဖြစ်မနေကြောက်ဖြတ်မယ်ကိုမေကို successfully အောင်မြင်စွာရအောင်ကြော်ဖြတ် from ဒီနေ့မှစပြီးတော့ 2 နောက်ထပ်3လလား2လလားဘယ်နေ့အထိဥမာ quality ဆိုတဲ့ quality ဝင်တဲ့အထိရအောင်ကြော်ဖြတ် for my future milestone ငါအနာဂတ်ကရည်မှန်းချက်တစ်ခုအတွက် because အဘဲကြောင့်ဆိုတော့ I need ငါရဲ့လိုအပ်ချက်တစ်ခုက for my country လားဟုတ်ပြီနော် for my family လား for my lovely son ငါရဲ့ရှစ်လဆောင်သောသားတွေလားငါရဲ့ရှစ်လဆောင်သောဇနီးတွေလားအဲ့ဒီပေါ်အောင်ရအောင်ယူမယ်ဟုတ်ပြီနော်ဆိုလိုချင်တာအဲ့ဒီအတွက်ရအောင်ကြော်ဖြတ်ပြီးတော့ I believe myself ငါရအောင်ကြော်ဖြတ်မယ်ငါယုံကြည်တယ် I can do it ငါရအောင်ယုံကြည်အောင်လုပ်မယ်ငါမဖြစ်မနေလုပ်မယ် I must ဟုတ်ပြီနော်ဆိုလိုချင်တာငါမဖြစ်မနေလုပ်မယ်ဆိုတဲ့စိတ်နဲ့ဆရုဒါတက်နိုင်မြအားလုံးဆရုကြိုးစားတယ်ဆိုရင်အတိုင်းစားမရှိတဲ့ပါဝါရမယ်ဒါဒီကဘာမှာတံမို့အကြီးမားဆုံးသောစွအကြီးမားဆုံးသောပါဝါယူနီနီလန်ကောင်ဖြစ်ပါတယ်ဒါကို Bruce Lee ကိုယ်တိုင်သုံးခဲ့တယ်နော်ကဘာကျော်ဟုတ်ပြီနော်ဆိုလိုချင်တာဟုတ်ပြီနော်အဲ့တော့ Bruce Lee မင်းသားကြီးသုံးခဲ့တာတွေ့ရပါတယ်ဆက်ငွေချင်းနေနော်တန်းကျွတ်တထေဖြစ်လာခဲ့တဲ့ပုံကိုလေဒါသုံးပါတယ်ဆရာစင်ကိုယ်တိုင်အဲ့ဒါကိုသုံးပါတယ်ဟိုတောင်ဒီနေ့ရေးချီတာလူတိုင်းလူတိုင်းအတိုင်းအဆမရှိတဲ့ပါဝါတွေရကြင်နေဆိုရင် incantation and commitment ရအောင်ရေးကြည့်ပါ comment နဲ့ပတ်သက်ပြီးတော့ဖြစ်တဲ့အရှင်တွေတခုချက်ရေးရေးပြီးတော့အဲ့ဒါကိုရအောင်ကြော်ဖြတ်ဘယ်နေ့ရနေဘယ်နေ့ထိကြော်ဖြတ်မယ်ဘာကြောင့်မိသားစုတွေလားနိုင်ငံတော်လားရအောင်ကြော်ဖြတ်ဒါသည်လူတိုင်းလူတိုင်းမှာအတိုင်းအဆမရှိသောပါဝါရကြင်တဲ့အခါမှာအဲ့တော့ဒါလေးတွေနဲ့ဆရုဒါသွားတဲ့အခါမှာတောင်ဒီနေ့ဆရုအားလုံးအားပေးလိုက်ပါတယ်ဒီလိုပါဝါတွေကိုဆရုဒီမှာကျွန်တော်ဆရာတစ်ကလေးကိုပြန်ကြည့်ပါအဲ့ဒီလိုပါဝါတယ်။နော်ဆရာတစ်ကက်လေးကိုပြန်ပြီးတော့ကြည့်ကြည့်ပါ။ Unbelievable power light. နော်ဆရာတစ်ကက်ခုနကဆိုလို့နော်အခုတစ်ကက်တွေမှာလို့ပဲ။အဲ့ဒီလိုပါဝါမျိုးတွေရအောင်ဆရာတတ်နိုင်သမျှ12နာရီ non stop ဆရာစင်ကိုတိုင်အပေးမှာဖြစ်ပါ။ဒါကြောင့်ဒီနေ့ရေးကြည့်တာ။အဲ့ဒီပါဝါတွေနဲ့ကျေးဇူးပြုပြီးတော့ဒီ comment ကိုရအောင်ကြော်ဖြတ်ပေးကြ။အဲ့ဒီပါဝါတွေဆရာစင်မှာရှိပါတယ်။ဆရာအားလုံးကိုလိုလိုလားလားစိတ်ဆန္ဒပြင်းပြစွာပေးရှင်ပါတယ်။အဲ့ဒီအတွက်ရအောင်ယူပေးကြ။ငွေကြီးကိုဆရာစကားမပြော။နောက်ဆုံး free တက်ရှင်အကြောင်းကိုခွင့်တောင်းလိုက်။ဆရာလုပ်ပေးမယ်။ဆလို့ကျင်တာဟုတ်ပြီနော်ရအောင်ယူပေးပါဆရာစင်အဲ့ဒီပါဝါတွေကိုတိုက်နေမြလူတိုင်းအားလုံးကိုပေးထားရှင်ပါလူတိုင်းကိုဒီကာလောက်အဲ့ဒီနီလန်းနေတဲ့ပါဝါယူနေတဲ့လူတိုင်းလူတိုင်းကိုကြော်ချမ်းသာအောင်ဒီကာလောက်ကိုအောင်မြင်အောင်ကြော်ဖြတ်နိုင်အောင်နီလန်းရှာနိုင်အောင်ယုံကြည်မှုဆွမ်းအားတွန်းအောင်လူတိုင်းကိုပေးချင်တာဒါဆရာဆန္ဒပတ်စံအတွက်ဆရာမပြောပတ်စံရှာခြင်းမှဖြင့်ဟို MBA ကိုထိုးပေါအောင်တိန်းတထောင်ကျော်ဆရာရအောင်ရှာဒါမှဆရာပတ်စံတော့မပြောဆလို့ကျင်တဲ့တပည့်ဒါအောင်ဒီနေ့ရေးကြည့်တာကလူတိုင်းလူတိုင်းဒီနေ့ဒီလောက်ကြီးမားတဲ့ဆွမ်းအားတွေရှိနေပါလျက်နဲ့ဘာကြောင့်တင့်ကိုတင့်ဟုတ်ပြီနော်မလုံနိုင်ဘူးလို့စတော့ယုံကြည်မှုမဲ့နေရတာဟုတ်ပြီနော်ဒီလောက်ကြီးမားတဲ့ဆွမ်းအားတွေကိုယ်မှရှိလျက်နဲ့ဘာကြောင့်အထင်သေးအမြင်သေးခံနေရမှာလဲဒီလောက်ကြီးမားတဲ့ယုံကြည်မှုတွေရှိပါလျက်နဲ့ဘာကြောင့်မိမိကစိတ်တက်ကြနေရမှာဘာကြောင့်ဒီလောက်ကြီးမားတဲ့ယုံကြည်မှုတွေရှိပါနဲ့လူဆောင်အရှုံးသမားပေါ်ကနဲ့လောကမှာအဆုံးရှုံးခံနေမှာလဲအောင်မြင်အောင်လုပ်ကြဒီပေါ်အောင်ရအောင်ယူကြမယ်ဆိုတော့ဒီနေ့ဒီစိတ်နဲ့ဆရာအလုံးကိုအားလုံးကိုအားပေးပါလေဆိုတော့အဲ့တော့မကြခင်မှာဆရာနဲ့အားလုံးပဲဆိုတော့ပြန်ပြီးတော့မှဆရာရဲ့ Q&A session နဲ့ဆိုတော့ဒါအလုံးပြန်တွေ့ဦးမယ်ခါမှာအလုံးပဲတော့ဆရာတော့ဒီနေ့အားလုံးကိုအားပေးလိုက်တာတော့တစ်လုံးလေးပဲဟုတ်ပြီနော်ဒီနေ့ဆရာစင်ကခေါင်းစဉ်အတိုင်းပဲဟုတ်ပြီနော်မိမိကိုမိမိယုံကြည်ပါ believer I can do it ကိုကိုယုံကြည်ပါ and power you can do it သူများကိုလည်းလုံနိုင်တယ်လို့အားပေးပါပြောင်းပြန်တော့မလုပ်ပါနဲ့ဟုတ်ပြီနော်ဆိုလို့ခြင်းတဲ့တဲ့ဘက်က and power you can I can do it ကိုကိုရောအားပေးနေရတဲ့ပုံကိုဖြစ်နေပြီးတော့ believer you can do it အော်သူများနေတော့လုံနိုင်တယ်မယုံကြည်ပါနဲ့ပြောင်းပြန်တော့မလုပ်နဲ့ဆိုလို့ခြင်းတာကိုပြောင်းပြန်ပြန်စဉ်းစားကြည့်လိုက် okay ကိုလည်းပဲလုံနိုင်တယ်ယုံကြည်ရမယ်believer I can do it ယုံကြည်ရမယ် and power you can do it သူများကိုဆက်လို့အားပေးရမယ်ဆိုတော့ဒီနေ့ဆက်တော့တက်နိုင်မြန်အားလုံးကိုအားပေးလိုက်တဲ့အခါမှာလောကမှာအဖြေရှိပါတယ်အဖြေရှားဖို့လိုအပ်တယ်ရုပ်ပိုင်းဆိုင်ရာတွေအားလုံးဒီဆက်လို့ဒီကာလကိုဘယ်တော့မှဖြေရှင်းပေးနိုင်မှာမဟုတ်တဲ့အခါမှာဆက်တော့တက်နိုင်မြန်ဆက်တော့ဒီကာလကိုစိတ်ဆွမ်းအားနဲ့အရာတိုင်းအားလုံးကိုအလုပ်လုပ်နေပါတယ်အဲ့တော့ဆရာလိုပဲအားလုံးနဲ့လုံနိုင်နိုင်မယ်လို့ဆက်လို့ယုံကြည်တယ်အဲ့ဒီအတွက်ဆက်လို့မကြခင်မှာဆရာရဲ့ non stop 12နာရီမယံမနာဟောပြောပွဲမှာဒီဆက်လို့အားလုံးကိုပြန်ပြီးတော့တွေ့မယ်အားလုံးကိုဆရာအားလုံးကိုအားပေးချင်ပါတယ်ဆိုတော့အဲ့ power တွေရရှိအောင်လည်းပဲခုနကဆက်လို့ပြောတဲ့ဥပမာအဖြစ်မီးထိုးတယ်လို့ပေါ့15မိနစ်မီးထိုးလို့မရမပူသေးရင်နိုင်ဘက်မီးထိုးနိုင်မပူသေးရင်မိမိနောက်ထပ်ထပ်ပြီးတော့တနိုင်မီးထိုးနိုင်ရမီးကိုအချိန်အဟုန်မပြတ်ဟုတ်ပြီနော် non stop power ထိုးနိုင်မှသာလျှင်မိမိရဲ့အတိုင်းအဆမရှိတဲ့စွမ်းအားတွေဒီပေါ်ထွန်းလာပြီးတော့အရာတိုင်းကိုဖြစ်နိုင်တယ်ဆိုတဲ့ယုံကြည်ချက်လောကမှာရှိတဲ့အရာတွေအားလုံးကိုကိုဖြစ်ရှင်ဖြစ်စေတဲ့အတိုင်းမြင်လို့ရတဲ့
အော်ဆရာဟုတ်ပြီနော် believing is seeing seeing believing လို့ခေါ်တယ်မြင်နိုင်စွမ်းသောပါဝါရရှိမှာဖြစ်တဲ့အခါမှာအလုံးပဲဒီပါဝါတွေရရှိအောင်ဆရာနဲ့မကြခင်ပြန်ပြီးတော့အလုံးကိုဆုံးမမယ်ဆိုတဲ့အကြောင်းအလုံးကိုအပင်းဖြစ်အဲ့တော့ဆရာဒီနေ့ဒီကာလမှာခုနဆရာပြောတဲ့စာလေးအတိုင်းရေးထားပါဒီ covid ကာလကိုငါတို့ရအောင်ချက်ဖြတ်မယ်ဟုတ်ပြီနော်ကိုယ့်ရဲ့မိသားစုအတွက်တော့လည်းကောင်းကိုယ့်နိုင်ငံအတွက်တော့လည်းကောင်းကိုယ့်ဖြစ်စဉ်နဲ့အနာဂတ်ဘယ်လိုပုံကိုမျိုးအတွက်တော့လည်းကောင်းရအောင်ကြော်ဖြတ်မယ်ဆိုတဲ့ယုံကြည်ချက်နဲ့စာရေးပြီးတော့နေတိုင်းအဲ့ဒီစာကို21ရက်ဇက်တိုက်ဖတ်ပြီးတော့ရအောင်ကြော်ဖြတ်သွားပါဒါဆိုတော့လူတိုင်းလူတိုင်းဒီကာလကိုအောင်နိုင်စွာကြော်ဖြတ်နိုင်မယ်လို့ဆရာအားလုံးကိုဒါယုံကြည်စွာအပင်းဖြစ်အဲ့တော့ဆရာမကြခင်မှာဆရာကျူအန်ရေးဆက်ရှင်နဲ့အားလုံးကိုပြန်ပြီးတော့တွေ့မှာဖြစ်ပါတယ်အားလုံးပဲဒီနေ့အချိန်ပေးတဲ့အတွက်ဆရာမြန်မာနိုင်ငံမှာရှိတဲ့တူတူတယောက်ချင်းစီအားလုံးဟောဆရာလေးစားတော့လူသားလူသားတိုင်းတန်ဖိုးများစွာပြည့်နှက်နေတဲ့လူသားတိုင်းဆရာပေးခြင်းနဲ့တန်ဖိုးတရားတွေကိုရရှိနိုင်ကြပါစေ။ဆရာမှာရှိတဲ့ဆရာစင်မှာရှိတဲ့စွမ်းအားတွေအားလုံးကိုလည်းလစ်လာသင်ယူခြင်းအဖြစ်မိမိခန္ဓာကိုယ်တဲကိုကူးပွားပြီးတော့ပြန်ပြီးတော့မှဆရာကုဆတ်တယ်လို့ဟုတ်ပြီနော်မိမိရဲ့ပညာအားတွေမိမိခန္ဓာကိုယ်တဲကိုရရှိနိုင်ကြပါစေ။အားလုံးကိုအပင်းဖြစ် I can do it ဆရာလုပ်နိုင်တယ်ဆိုရင် you can do it ပင်လုပ်နိုင်ပါတယ်ဆိုတော့အပင်းဖြစ်အများလောက်နေကိုချုံဝင်ပြူပါမကြခင်ဆရာနဲ့အားလုံးပြန်ဆုံးပါမယ်။အဲ့တော့လက်မှတ်ဆရာမှာခြင်းတဲ့သူတွေအားလုံးကလည်း you think other finish ပါသင်တွင်းနေတဲ့အချိန်မှာပဲတခြားသူတွေပြီးသွားပြီဆရာလက်မှတ်ကိုတက်ကတ်900ပဲရောင်းမယ်ဆိုတဲ့အခါမှာဦးစားပေးစနစ်နဲ့ရောင်းနေပါတယ်။လက်မှတ်ဝယ်ခြင်းတဲ့သူတွေကလည်းကျေးဇူးပြုပြီးတော့အားလုံးပဲလက်မှတ်မှာဆရာအော်ဒါမှားထားလို့ရပါတယ်။အမြင်မှားတဲ့သူတွေပဲဆရာပူရန်ပြီးတက်ကတ်က limitation ရှိပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ဆိုတော့အဲ့တော့မကြခင်ဆရာရဲ့ non stop 12နာရီတိတိအခုလိုဟောပြောပွဲကြီးမှာတက်ဆက်အားလုံးရဲ့ power တွေကိုဆရာရရှိနိုင်အောင်ဆရာနဲ့ပြန်ဆုံးပါအောင်အားလုံးကိုကျေးဇူးတင်ပါ Thank you very much. Thank you. Thank you. ကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါ Thank you. ပါThank you.
ဟုတ်ကဲ့အားလုံးပြန်နဲ့ကြိုဆိုပါရစေအားလုံးကျေးဇူးတင်ပါတယ်အဲ့တော့ဒီမှာဆရာခွန်မလေးတွေဖတ်ပြီးတော့ဟိုကနမေကွန်းလေးတွေဖတ်ရင်ပေါ့နော်အာတချို့ကလည်းဒီမှာရေးထားတယ်မတ်သစင်နှင်းဆောင်းသစင်နှင်းတို့ပါတော့ဟလာအဲအတူတူတက်မယ်လေးတဲ့အဲ့မှာအာဟိုအတန်းန်းတွေဟိုခလိဟိုဟာတချို့ကလည်းဒီမှာပြန်ရေးတယ်ဟိုတက်ကြမယ်လေးပေါ့နော်တက်ကြမယ်လေးဆိုကျေးဇူးတင်တယ်အဲတစ်ကက်လေးတွေဝယ်ယူအားပေးတဲ့တော်လဲဆရာဆင်းနဲ့မချခင်ပြန်ပြီးတော့တွေ့ပါမယ်အဲ့တော့မိတ်ဆွေနှစ်ယောက်လောက်ကိုဆရာကနေဘိုင်းဝကန်ဝဖြစ်တဲ့အခါမှာနည်းနည်းလေးအဖော်လေးဆရာကရအောင်လဲဆရာယူရခြင်းဖြစ်ပါတယ်အဲကိုကနေမှတဆင်ကိုတိတဲ့တငယ်ချင်းနဲ့တက်တဲ့ခါကျတော့အထဲမှာပို့ပြီးတော့အခုလို music တွေနဲ့ဆရာအဲ့ဒီနေ့ကျရင်တေချာလေးကိုဆရာတို့ဒါ train ပေးမှာဖြစ်ပါတယ်ဆိုတော့အဓိကတော့ဒီစွမ်းကိုရရှိအောင်ပါအဲ့စွမ်းတွေနဲ့ဆရာတို့ထက်အဲဆရာကတန်မိုးကြီးမာသောလောကရဲ့တန်မိုးတရားတွေများစွာကိုရယူနိုင်စွမ်းရှိအောင်ပါကိုတွေမလုပ်ရင်နိုင်ငံခြားသားတွေလုပ်မှာပဲကိုတွေမှမယူရင်သူများတွေယူမှာပဲဆိုတော့အရေးကြီးတာကဒီ power တွေကိုရရှိအောင်လားဆရာစင်ပေးခြင်းတဲ့အခါမှာအဲ့တော့လူတိုင်းကဒါလေးကိုရရှိအောင်ဆိုတော့အရေးကြီးပါအော်ဆရာတော့ကျေးဇူးတင်ပါတယ်နော်အဲတတ်နိုင်များဒီမှာလက်မှတ်မှာတဲ့သူတွေရောဆရာတို့တတ်နိုင်များအားလုံးကျေးဇူးတင်ပါတယ်နော်ဒါလေးနဲ့ဆိုတော့အော်ဒီကဏ္ဍတော့အခုဆရာတို့အဲ QIA session လေးဆိုလို့သွားပါမယ်ဆိုတော့အဲ QIA မေးထားတဲ့ပုံကိုယ်တွေအားလုံးဆရာတို့ကျေးဇူးတင်ပါနော် QIA လေးသွားအဲ့တော့အာစင်သူမေးထားတဲ့မေးခွန်းပါနော်မစင်သူမေးထားတဲ့မေးခွန်းကွန်ဘက်ကာလာအတွင်းစိတ်သက်ကြနေသူတို့ဖြူသူများအလုသမားများဝန်ထမ်းတွေပေါ့နော်ဝန်ထမ်းများအာဝန်ထမ်းများစိတ်သက်ပို့ပြီးတော့မြန်မာအောင်အဲဆရာတို့ဘယ်လိုပြုမှုနေထိုင်ရမလဲဆိုတော့သိချင်ပါတယ်ဆရာအာလူတိုင်းမှာအဲဆိုတော့အရှင်နေကလူတိုင်းအထူးထူးပဲဒါနဲ့ပတ်သက်ပြီးတော့ဆရာအများတိုင်းပြောတဲ့အရာလေးတစ်ခုရှိတယ်နော်ကိုကကိုထက်ဆိုရင်ကိုထက်ဆိုတဲ့သူတွေပို့ကြည့်ရမယ်နော်စရို့ဒီနိုင်ငံမှာဒါတတ်နိုင်တဲ့ဗျအဲဒါဟိုထိခိုက်မှုဆိုတာဒါနေပါနော်နေတယ်မြန်မာနိုင်ငံမှာအဲဆရာမနေ့ကစင်ကူးနဲ့ဖုံးရတယ်အဲဆိုတော့ပြောပြစ်တာပေါ့နော်နိုင်ဝက်ကြော်တယ်ဆိုတော့စင်ကူးမှာတိထက်ပို့ဆိုးတယ်လုပ်ငန်းပေါင်း3000လောက်ပိတ်ပလိုက်တယ်အဲနော်စင်ကူး airline ဒီအဲဟိုကျန်ခဲ့တဲ့တပတ်ကပိတ်လိုက်တယ်အဲဆိုတော့လူ3000ရှော့လိုက်တယ်ဆိုလို့ကျန်အဲ့တော့ဒီလိုအများကြီးအများကြီးဖြစ်နေတဲ့လောကကြီးမှာအများကြီးပဲဆိုတော့အဲ့တော့ကိုတယောက်တည်းဖြစ်တာမဟုတ်ဘူးဆိုတော့စိတ်လေးတော့နံပါတ်1ထားအဲ this is not my mistake ကိုမှားမဟုတ်ဘူးဆိုတာလည်းခံယူထားနောက်ကိုမလုံထိုင်လို့ဆုံးရှုံးသွားတာမဟုတ်ဘူးလို့လည်းကိုယုံကြည်ထားနောက်တစ်ခုကကိုလည်းဆိုလိုပြောသလိုပေါ့ okay ဒီကာလမှာကြာရှုံးသွားအောင်တော့ for example နိုင်တစ်လုံးစာလာကြာရှုံးသွားအောင်တော့လက်စွပ်တစ်ခုစာလာကြာရှုံးသွားအောင်တော့နော်လက်တော်တစ်လုံးစာလာကြာရှုံးသွားအောင်တော့ပြန်ရှာလို့ရပါတယ်ဒါပေမဲ့စိတ်တက်ကြသွားရင်တော့ဘယ်တော့မှပြန်တက်လို့မရနော်ဘဝကြီးကိုအရှုံးပေးလက်မြောက်လိုက်ပြီဆိုတော့ဘယ်တော့မှနောက်မှပိုင်ဆိုင်လာမဲ့အောင်မြင်ခြင်းတွေမရဘူးဆိုတော့ဒီနေ့ဒီကာလမှာယခုနဲ့အသက်မရှင်နဲ့ယခုနဲ့အသက်မရှင်နဲ့ယခုရုပ်ဝတ္ထုအားလုံးကိုလည်းဘယ်တော့မှတမုံမထားနဲ့အဲ့တော့ဆရာကဒီနေ့ concept လေးတစ်ခုပေးလိုက်မယ်စင်သူမေးတဲ့မေးခွန်းပုံစံအရကိုဘာရမလဲလို့စဉ်းစားလိုက်ရင်ဆုံးရှုံးပါတယ်တဲ့မှတ်မယ်နော်တိတ်ရေးကြည့်တယ်ကိုဘာရမလဲလို့စဉ်းစားလိုက်ရင်ဆုံးရှုံးပါတယ်တဲ့ဒါပေမဲ့ကိုဘာပေးမလဲလို့စဉ်းစားလိုက်ရင်တော့အမျက်အရရှိပါတယ်တဲ့ဆရာစင်တော့ဒီကာလမှာကိုဘလောက်ရမလဲစဉ်းစားကြည့်လိုက်တယ်ကျန်ခဲ့တဲ့လာတော့ဟာဆိုရင်စရုတ်တက်နေမြအကြောင်းတွေပိတ်တဲ့အတွက်သိန်းဘယ်နဲ့ဆုံးရှုံးနေ။နောက်ဆရာကော်ပိုရိတ်တွေဆိုရင်သိန်း30အဲ့ဒီ project တွေခဏရက်ထားတယ်။အခုဗီဒီယိုရိုက်ကူးရေးတွေရှိတယ်စရုတ် TV ကနေလွှင့်ဖို့အတွက်ရက်ထား။ကိုယ့်အတွက်ဘာမှမရဘူးလို့စဉ်းစားလိုက်တယ်ဆိုရင်တော့ဆုံးရှုံးတာပဲ။ဒါပေမဲ့ဆရာပေးနေနိုင်တဲ့အရာတွေကိုပြန်စဉ်းစားလိုက်တယ်ဆိုရင်တော့စရုတ်မြတ်တယ်။ဟုတ်ပြီနော်။ဒါကြောင့်ဒီနေ့ရေးကြည့်တာကကိုဘလောက်ရတယ်လဲရအောင်ဘယ်တော့မှမစဉ်းစားနဲ့တော့ဒီကာလမှာကိုဘာပေးမလဲဆိုတာကိုစဉ်းစား။အဲ့တော့ဒီကာလမှာပြန်အားတက်လာလိမ့်မယ်ဆိုတော့ဒီကာလမှာကိုရဖို့အတွက်ကိုစဉ်းစားလိုက်ရင်တော့ဆုံးရှုံးမှုဆိုတဲ့ feeling တွေဖြစ်လာလိမ့်မယ်ဆိုတော့ no fee no fee လို့ဆိုလို့ရှိပါမခံစားပါနဲ့မကြချုံးပါเนาะအဲ့တော့ဒီနေ့ရေးကြည့်တာကမခံစားကြပါနဲ့မကြချုံးကြပါဘူးအဲ့တော့ဒီနေ့ရေးကြည့်တာကကိုပေးနိုင်တဲ့တော်လေးအလုပ်လုပ်ပေးပါခုနဆရာတို့ရှေ့မှာပြောသလို h value 8မိမိကြားမနေတယ်မိမိကံကောင်းတာ w ချမ်းသာတယ်ဆိုတာမိမိသူများကိုပေးနေတာအလုပ်လုပ်ပေးနေတာဆိုလို့ချင်းတဲ့ဒီဘက်ကအဲ့တော့မိမိလုပ်ပေးနိုင်တယ်များမိမိချမ်းသာနေတယ်လို့ဆိုလို့စိတ်ထဲမှာခံယူပါနောက်ဆုံးတော့မိမိ happy ပျော်ရွှင်နေတယ်ဆိုတာအလုပ်တစ်ခုလုပ်နေတယ်ဟုတ်ပြီနော်တက်နိုင်မြတ်ဟိုဝင်နေဆရို့ဘောကလောက်ရက်သွားလို့မှာဘောကြီးတခုမဟုတ်ပါဘူးကျန်တဲ့ဆရို့ရဲ့ဘာသာရေးတွေလုပ်လို့ရတယ်လူမှုရေးတွေလုပ်လို့ရတယ်အခုပညာဆိုရင်ပညာဒါနတွေအများကြီးပဲတက်လို့ရတယ်ဆိုလိုချင်တဲ့တဲ့ဘက်ကလုံနည်းလုံဟန်တွေအများကြီးရှိတယ်အခုဆရာစင်းရဲ့ motivation power ဆိုလဲဒီကာလမှာရအောင်ယူထားလို့ရတယ်ဒီနည်းလမ်းမျိုးစုံနဲ့ကိုယ်အလုပ်လုပ်နေရဒါဆိုရင်ဒီကာလမှာစိတ်တက်ကြစရာအကြောင်းမရှိဘူးဆရာပြောရတယ်စိတ်တက်ကြနေတာဆိုတာအလုပ်မလုပ်လို့စိတ်တက်ကြနေအလုပ်တစ်ခုမဟုတ်တစ်ခုလုပ်နေစိတ်တက်ကြမဲ့အချိန်ကိုမရှိဘူးတောင်ဆရာက non stop အလုပ်လုပ်တယ်စိတ်တက်မကြခြင်းလို့ဆရာလည်းလူသားပဲစိတ်တက်ကြတဲ့အချိန်ဆရို့မှာရှိပါအစင်မပြေတဲ့အချိန်ရှိတော့ဆရို့ခက်ခဲတယ်ဆိုတာနော်ဆရို့တာမန်ဝင်တဲ့တယောက်ခက်ခဲတယ်ဆိုတာဆရို့လုပ်ငန်းရှင်တယောက်ကအဲ့ထက်ဆက်စားမကပိုခက်ခဲတယ်ဝင်တဲ့နေ့လာစားပေးဖို့ဟုတ်ပြီနော်ဆိုလို့ကျန်အခုဆရို့ကြောင်းရက်တီးဖို့ကြောင်းခွဲတွေရက်တီးနိုင်ဖို့ဒီကြောင်းသားတွေရဲ့အရေးပို့ပြီးတော့ဆရို့မှာ pressure တွေ stress တွေပို့များတယ်ဒါပေမဲ့ဆရို့အဲ့ဒီအရာကိုဘာနဲ့ဆရို့သွားတယ်လဲဆိုရင် supply power နဲ့ဆရာပို့တက်အောင်လုပ် supply power ချက်လေးလေးဆရာပို့ပြီးတော့တွန်းငန်အားပို့ပြီးတော့ကြည့်အောင်လုပ်တယ်ဆိုတော့ဒီနေ့ရေးကြည့်တာအတွေးမြင်နဲ့ဆိုင်တယ်ခံယူချက်တွေနဲ့ဆိုင်တယ်ယုံကြည်ချက်တွေနဲ့ဆိုင်တယ်ကိုယ့်ရဲ့ဆရုပ်ရဲ့ philosophy အတွေးခွန်နဲ့ဆိုင်တယ်ဆိုတဲ့အခါမှာဒါလေးနဲ့မြင့်တင်ပြီးတော့သွားမှစင်သူကြီးဒီကာလမှာဆရုပ်ပြည်သူတရားလုံးတည်တေချာတယ်ဆရုပ်ဒီကာလကိုရအောင်ကြော်ဖြတ်နိုင်မယ်လို့ဆရုပ်ယုံကြည်တယ်အဲ့တော့လူတိုင်းလည်းပဲကွာဆရုပ်ပြောသလိုမိမိတွေးထားတာထက်မိမိယုံကြည်တာထက် unbelievable power မိမိမှာ attitude ပို့တဲ့
မယုံနိုင်လောက်တဲ့စွမ်းအားတွေရှိတယ်ဆိုတော့ယုံကြည်ပြီးတော့ဒါကြော်ဖြတ်ပြီးတော့ဆရုသွားပါလို့ဒါဆရုမြန်မာပြည်သူတရားလုံးကိုဆက်အနေနဲ့ဒါလေးစားသောအားဖြင့်ဒါဒီနေ့ဆရုအားလုံးကိုထားပေးပါเนาะဆရုအားလုံးလောက်နိုင်ပါလေဆိုတော့ဒီလိုက်လေးရနေတဲ့ဆင်ဆရုအားလုံးအားပေးတယ်ဆိုတော့ဒီလိုက်လေးနဲ့ဆရုအားလုံးပြန်ကြည့်ပြီးတော့အလုပ်လုပ်ကြစိတ်တကြလည်းပြန်ကြည့်ဟုတ်ပြီနော်ဆရုကျန်တာစစ်ထား share ထားဆရုကျန်တဲ့ဒီဘက်ကဒီလိုက်ကိုပြန်ပြန်ကြည့်ပါဝါယူဆက်လုံးနည်းလောက်ဟန်အတိုင်းကိုလောက်ကြည့်ဒီနေ့ပါဝါရမှာပဲဆိုတော့ဒီပါဝါနဲ့ဆရုဒါတက်နိုင်မြအားလုံးကိုအားပေးပါเนาะအဲ့တော့အားလုံးကိုအားပေးပါโอเคအဲ့နောက်တစ်ခုကဟိုမေးထားတဲ့မေးခွန်းเนาะကောင်းတယ်ညီနန်းထိုက်နာမည်သိကောင်းတယ်နော်အဲဆရာသိကောင်းတယ်တိတ်သဘောကျညီနန်းထိုက်မိသားအောင်မြင်သူဆိုရတဲ့ဘယ်လောက်ကိုပဲလှုပ်လို့အချိန်ခါလဲကြည့်ရတယ်လို့အချိန်နည်းနဲ့ကြည့်ရတယ်လို့ကြားဘူးတယ်ဆရာတဲ့အချိန်နည်းနဲ့အချိန်ခါကိုဘယ်လိုရှုထောင့်မျိုးနဲ့လေ့လာသုံးသပ်ရမလဲဆိုတာကိုအကြံပြုပေးပါအောင်ဆရာသိကောင်းတယ်နော်ညီနန်းထိုက်သိကောင်းတယ်မိသားနဲ့မိကောအချိန်နည်းနဲ့အချိန်ခါပေါ်မူတည်ပြီးအလုပ်ကိုပြောင်းလဲလုပ်ရတယ်အချိန်နည်းနဲ့အချိန်ခါ for example ဆိုပါတော့ဥပမာအဖြစ်အချိန်နည်းနဲ့အချိန်ခါနော်ဒီကာလမှာအချိန်နည်းနဲ့အချိန်ခါတည်ပြောင်းလဲသွားတယ်ဥပမာစီးပွားရေးပုံစံအချိန်နည်းနဲ့အချိန်ခါဆိုတာရှိတယ်။အရင်တော့ကစီးပွားရေးမှာကက်စတာမာကကိုယ်ရှိလာတဲ့ဥပမာဆိုပါတော့။နော်အရင်တော့ကအချိန်နည်းအချိန်ခါသည်ကက်စတာမာကိုယ်ရှိလာတဲ့အတွက်။ဒါပေမဲ့ဒီနေ့ဒီအချိန်ခါသည်စီးပွားရေးကကက်စတာမာရှိကိုရအောင်လုပ်ရမယ်အချိန်နည်းအချိန်ခါဖြစ်သွားပြောင်းမှရအောင်။အချိန်နည်းနဲ့အချိန်ခါသည်အချိန်မရွေးပြောင်းလဲနေတယ်။အဲ့ဒါကိုကိုယ်ကလိုက်ပြောင်းလဲနိုင်ခြင်းသည်အချိန်နည်းနဲ့အချိန်ခါကိုစီမံခန့်ခွဲနိုင်သူလို့ဆိုတယ်။ Time management အချိန်နည်းနဲ့အချိန်ခါကိုသိပြီးတော့လိုက်ပါပြောင်းလဲသွား။ဆွဲကြီးတစ်မျိုးတည်းနဲ့မရဘူးနော်။ဆရာခဏလာပြောတယ်အရင်တော့ကက်စတာမာကကိုရှိလာတာဟုတ်ပြီနော် C to B လို့ခေါ်တယ်ကက်စတာမာ to business ဥပမာပေါ့ကက်စတာမာကိုရှိလာတဲ့အရှင်နေဒီနေ့ဒီကာလမှာကက်စတာမာတွေအားလုံး stay at home ဖြစ်နေပြီဘယ်သူမှအပြစ်မထွက်ရတော့အဲ့တော့ business ကကက်စတာမာရှိရအောင်ကိုမလုပ်မလဲစမ်းသာဒါကြောင့်ယနေ့ကဘာမှာ business ကကက်စတာမာရှိရအောင်လုပ်တဲ့စီးပွားရေးတွေပိုကောင်းတယ်အရှင်နေတော့မဆိုင်ဘူးတဲ့ဆွဲချင်တဲ့ဆိုင်ဟုတ်ပြီနော်ဆိုလိုချင်တာအဲ့တော့ business ကကက်စတာမာရှိရအောင်လုပ်တဲ့နည်းလမ်းတွေအခုဆယ်လို့လိုမျိုး online ကသင်တန်းတွေပေးတာမျိုးတွေပိုကောင်းတယ် deliver service တွေပိုကောင်းတာဆရုကျင်းတဲ့တဲ့ကအဲ့တော့ဆရုတက်နိုင်တယ်မြန်အခုလိုမျိုးဆရုကစမ်းသားရင်ကိုက customer ရှိရအောင်ဘယ်လိုသွားမလဲစမ်းသားကြောက်တချို့ store ဥပမာအဖြစ်နော်အဝတ်စားဆိုင်နေစမ်းသားကြည့်အဝတ်စားဆိုင်နေတချို့ပိတ်တယ်ဒါပေမဲ့တချို့ online မှာပို့အောင်မြင်တဲ့အဝတ်စားဆိုင်နေပို့ရှိနေ online store တွေဟုတ်ပြီနော် online ဆရုက shopping နေပို့ပြီးတော့ကောင်းလာဆိုတော့အဲ့တော့အရေးကြီးတာအရှင်နေတဲ့အချိန်ခါထက်အရေးကြီးတာကိုယ့်ရဲ့ strategy တွေပို့ပြီးတော့အရေးကြီးတာကိုယ့်အရှင်နေတဲ့အချိန်ခါမှာကိုယ့်ပဲ strategy ပြောင်းလဲသုံးသပ်တယ်လေအဲ့ဒါကိုဆရုကဟိုသိတယ်ဆိုရင်ညီနှမ်းထိုက်တို့စီးပွားရေးတွေအောင်မြင်မယ်လို့ဆရာတော်တတ်နိုင်မြန်အားပေးတယ်နောက်တစ်ခုကအရှင်နေတဲ့အချိန်ခါပေးလာရင်လဲလုံရဲမဲ့တတိမျိုးမွေးရဒီနေ့ဒီအချိန်ခါမှာအပြောင်းလဲကိုကြောက်နေရင်လဲဒီဘောရောက်မှာပေါ့ဥပမာဆရာစင်က online တော့ခုလိုမျိုးအရှင်နေဖြစ်လာပြီဒါပေမဲ့အရှင်နေတဲ့အချိန်ခါပေးတဲ့အချိန်မှာဆရာက offline ပဲကြောင်းမဲ့ဖွင့်မယ်မရဘူးအဲအတန်းလာတက်မှာဖွင့်မယ်ဆိုရင်တော့ဆရာအရှင်နေတဲ့အချိန်ခါမှာမပြောင်းလဲနိုင်ရင်ဆရာလက်ချရှုံးတာပါအဲ့တော့အရှင်နဲ့တဲ့အချိန်ကပေးရင်ကိုကလည်းအရှင်နဲ့အချိန်ကကိုလိုက်ပါပြောင်းလဲနိုင်သူဖြစ်အောင် online ပြောင်းသွားရင် online ကိုလိုက်ပြောင်းနောက်တစ်ယောက်ကဆရာ online မှာအရင်တော့ US system မှာဟောတယ်လူ900ဆရာအခုလိုဟောဖို့တော့မဖြစ်နိုင်ဘူးနောက်3လတာထိမဖြစ်နိုင်မဖြစ်နိုင်ရင်အားလုံးကဆရာဟောနေတဲ့အချိန်မှာပြန်တက်ပါရ online ကနေတက်ပါရအရှင်နဲ့တဲ့အချိန်ကဒီ online ပြောင်းသွားရင်အခု online မှာတက် unbelievable power အခု online ကနေ12နိုင်ဟောမယ်12နိုင်ပြောင်းတက်ပါရနော်ဟိုအရှင်နဲ့တဲ့အချိန်ကကိုဆရာကစောင့်ရင်လည်းမရတဲ့ခါမှာတော့ဆရာဥပမာလေးတစ်ခုလေးပဲညီနဲ့ထိုက်ကိုအားပေးချင်တာကအရှင်နဲ့တဲ့အချိန်ခါထက်အရေးကြီးတာအရှင်နဲ့တဲ့အချိန်ခါကိုအလိုက်တင်ပြောင်းလဲနိုင်တော့ flexible ဟုတ်ပြီနော် leadership လို့ခေါ်တယ်အလိုက်တင်ပြောင်းလဲဥဆောင်နိုင်စွမ်းရှိရင်အဲ့တော့လူတိုင်းကအရှင်နဲ့တဲ့အချိန်ခါကိုကောင်းစွာအောင်မြင်နိုင်တယ်ဆိုတော့အဲ့တော့ဒါလေးနဲ့ဆရာကနေမှတစင်အဲ့တော့အရှင်နဲ့တဲ့အချိန်ခါကိုကြည့်ပြီးတော့ management ကိုပြောင်းလဲပြီးတော့ leadership style ကိုပြောင်းလဲပြီးတော့လုပ်ရင်တော့ညီနှမ်းထိုက်ရေးအားလုံးပဲမြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းတွေအားလုံးနဲ့အောင်မြင်ရလို့ဆရာဒါအားလုံးကိုအားပေးပြီးတော့နေပင်လမ်းပြအားပေးလိုက်ပါနော်ဒါလေးနဲ့အားပေးပါ okay နောက်တစ်ခုနော်မေးထားရှိတယ်ကိုထက်နော်ကိုထက်ကတော့မြင်းနဲ့မေးတာတွေ့ရကျေးဇူးတက်ပါတယ်နော်ကိုထက်အဲ့တော့မင်္ဂလာပါဆရာအောင်မြင်မှုရဲ့နောက်ွယ်မှာမမြင်နိုင်တဲ့ကြာရှုံးမှုတွေရှိပါမှန်တယ်လူတိုင်းမှာရှိတယ်နော်အဲ့တော့သိချင်တာအောင်မြင်သူတွေရဲ့ကြာရှုံးမှုတွေကိုဘလို့ယုံကြည်ချက်မျိုးတွေနဲ့ဖြတ်တန်းခဲ့ကြတယ်ဆိုတာသိချင်တယ်သိကောင်းတယ်လူတိုင်းမှာမကြာရှုံးမှုတဲ့သူဆိုတာမရှိဘူးဆရာပြောပြဥပမာလေးတစ်ခုပဲရှင်သစ်ဒဏ်ရာမဲ့သောရှင်သစ်မင်းမရှိဘူးဒဏ်ရာမဲ့သောရှင်သစ်မင်းတကောင်းမှမရှိရှင်သစ်မှန်လင်ဒဏ်ရာတန်ချက်အပြည့်နဲ့ရှင်သစ်မင်းဖြစ်ရဟုတ်ပြီနော်ဆရွေးကျင်တာအဲ့တော့ဆိုးရသဘောကဆရွေးလူတိုင်းမှာမကြာရှုံးမှုတဲ့သူဆိုတော့ကြာရှုံးခြင်းကတော့ဆရာတော့အားလို့ခံယူတယ်ဆရာစင်ဒီနေ့ဒီဘောင်ရောက်လာတာဒီကြာရှုံးမှုအားကြောင့်ရောက်လာဆရာဒီဆင်းရဲမှာပို့ကြောက်သွားတယ်တိတ်ကြောက်တယ်ကြောက်ဖို့ကောင်းတယ်အထင်သေးတဲ့ဘောကတိတ်ကြောက်ဖို့ကောင်းတယ်အမြင်သေးတဲ့ဘောကတိတ်ကြောက်ဖို့ကောင်းတယ်ဆရွေးကျင်တဲ့တဲ့ဘက်ကနော်အဲ့တော့အဲ့ဒီအရာတွေကိုဆရာကြောက်တဲ့အတွက်ကြာရှုံးမှုဖြစ်လေဆရာပို့ကြိုးစားလေကိုမေမှာဆရာနှစ်ဆကြိုးစားဆရာလုပ်ငန်းပို့ပြီးတော့တိုးတက်အောင်မြင်တယ်ဒီကာလမှာဟုတ်ပြီနော်အမေရဆိုင်ပို့ပြီးတော့လူတည်များလာဆရိုကျင်တာဟာနော်ကျောင်းသားတွေပုံများလာဆရိုကျင်အဲ့တော့ဆရိုကြာရှုံးရင်ဆရာပူကျိုးစားဒါဆရာခံယူစေဒါကြောင့်ဆရိုဒီနေ့လူတိုင်းအားလုံးကိုဆရာခံယူချက်ကိုပြောပြကျင်တာလူတိုင်းမှာကြာရှုံးလာရင်ကြာရှုံးမှုအဖြစ်အောင်ပြောင်းလဲနော်ဆရာတော့ကြာရှုံးလေပူကျိုးစားလေပဲအဆင်မပြေလေပူကျိုးစားလေပဲဆိုတော့ဒီနေ့ရေးကြည့်တာကကိုထက်
နော်လူတိုင်းမှာအကြရှုံးတဲ့ပါဝါရှိတယ်ရှင်သင်မင်းမှန်လျင်ဒဏ်ရာဒဏ်ချက်မဲ့တဲ့ရှင်သင်မရှိပါဒဏ်ရာရှိတဲ့ရှင်သင်မင်းပဲရှိတယ်ဆိုတော့အဲ့တော့ကြရှုံးမှုရဲ့ခုနကပြောတဲ့အခက်ခဲဒဏ်တွေလူတိုင်းမှာရှိပါတယ်ဆိုတော့အဲ့တော့အခက်ခဲတွေကိုဆရာ never give up ပေါ့ဘယ်တော့မှဆရာကအရှုံးမပေးဘူးဆိုတဲ့စိတ်နဲ့ရအောင်ကြော်ဖြတ်ပြီးတော့သွားတယ်ဆိုရင်တော့ကိုထက်အဲ့တော့မြည်သည့်ပုဂ္ဂိုလ်ဖြစ်နေပါစေအောင်မြင်မှုကလူတိုင်းမှာရှိပါတယ်ဆိုတော့ဆရာကတော့တေချာမပြောရတဲ့အောင်မြင်တဲ့သူဆိုတာအရှုံးမရှိတဲ့သူမဟုတ်ဘူးအရှုံးခံနိုင်တဲ့သူအရှုံးကိုကြော်ဖြတ်နိုင်တဲ့သူအဲ့ဒီအရှုံးတွေကိုအားယူတဲ့သူဒီနံပါတ်1အောင်မြင်တဲ့သူပဲဟုတ်ပြီနော်ဒါကြောင့်ဒီနေ့ရေးကြည့်တာအရှုံးတွေမကြောက်အခက်ခဲတွေမကြောက်အဆင်မပြေတာမကြောက်နဲ့အဲ့ဒီဟာတွေကိုကြော်ဖြတ်တယ်တစ်ဆင့်တက်ပြီးတော့အောင်မြင်မှု level တွေတက်လိမ့်မယ်ဆိုတော့ဆရာကတော့အဲကြာရှုံးခြင်းနဲ့အားလုံးကိုဆရာလက်ကတိလိုပဲဆရာခံယူပါကြာရှုံးမှုတစ်ခုပေးလိုက်ဆရာကျေးဇူးတင်တယ်အဲ့ဒီကြာရှုံးမှုဒီအဆင်မပြေမှုဒီဆရာနောက်တစ်ဆင့်တက်ပြဖို့အတွက်ဖြစ်လာတယ်လို့ပဲဆရာနော်ခံယူပါတယ်ဆိုတော့ဒီစိတ်တက်နဲ့တော့ဆရာတော့ရအောင်ကြော်ဖြတ်တယ်ဆိုတော့အားလုံးပဲဖြစ်နိုင်ပါတယ်နော်အဲ့ဒါလေးနဲ့ဆိုတော့အပေးတယ်ဆိုတော့ okay အဲ့တော့နောက်ဆုံးပိတ်မေကွန်လေးနဲ့ဆရာအားလုံးကိုအနှစ်ချုပ်ပါနော်အဲနော်ဟိုနောက်ဆုံးကတော့အာစင်အောင်မေးထားတယ်မေကွန်နော်ဆရာတို့ TOD ဆရာဖွဲ့လေးတဲ့ကျေးဇူးတက်ပါနော်အဲ့တော့ normal light ကနေပြီးတော့ entrepreneur light ကိုကူပြောင်းခြင်းတဲ့အခါမှာအတားဆီးတွေနဲ့တွေ့ကြုံရတဲ့အခါမှာရှေ့ဆမသွားပဲနောက်ဆုတ်ပြီးတော့ကြာရှုံးသွားရပါတယ်ဆရာတဲ့ကြာရှုံးတဲ့စိတ်ကိုတိုက်ဖို့အတွက်ဘယ်လိုနည်းလမ်းနေနဲ့ကောင်းနော်ကောင်းတယ်အာစင်အောင်လူတိုင်းမှာကြုံမှုတယ်နော်ဆရာ entrepreneur light ကတော့အားလုံးကိုဆရာကနာပြောနေပေါ့နော်ဆရာစင်းဘောကဆက်ချောင်းကိုကြည်ပဲဖြစ်ဟိုဆရာစင်းမမဟုတ်ပါဘူးဂျဲမာ light ကိုကြည်မလားအဲ Tony Robbins light ကိုကြည်မလားအခုဆရာတို့လေးစားရတဲ့နိုင်ငံတော် timing က light ကိုကြည်မလားလူတိုင်းမှာလေဆရာပြောရတယ်အဲနောက်မဆုံးတော့သူတို့ရှေ့ရောက်လာကြတယ်အရှုံးမပေးလို့ဒါမှအောင်မြင်မှုရောက်လာကြဆရာပြောရတာတော့သိချားတယ်အခက်ခဲမရှိတာပေါ့စုံးတဲ့သမားတစ်ယောက်နေနဲ့စုံးဦးတီထွေဟုတ်ပြီနော်စွန်စားရတဲ့တတိမွေးတယ်စွန့်လို့ရတဲ့တတိလည်းမွေးဖို့လိုအပ်တယ်စွန့်လို့ရရမယ်နော်ဆိုလိုချင်တဲ့အိဗက်ကစွန့်လို့ရဲမှဆိုလိုချင်တာအောင်မြင်မှဆိုလိုချင်တာမိမိအခုပေးနေတဲ့ခွန်လန်း10သိန်းဥပမာတစ်လရမယ်ဆိုပါတော့ဟုတ်ပြီနော်မိမိရနေမှာ10သိန်းတစ်လကိုသိန်း100ရှာနိုင်တဲ့စုံးတထွန်သမားဖြင့်10သိန်းကိုစွန့်လို့ရဲထောင်မြင်ရဆော့ဆိုသလိုပေါ့ဒါကြောင့်စုံးတထွန်သမားတွေရသည်တတိရှိတာစုံးတထွန်သမားဖြစ်ရှင်ရင်တတိမွေးရခေါင်းဆောင်စိတ်မွေးရစုံးတထွန်သမားတွေကိုအားကျရဲရင်တတိရှိစွာကြော်ဖြတ်နိုင်ရင်တော့ဆရာပြောရတယ်အဲ့ဒါဆင်အောင်တို့စုံးတထွန်သမားဖြစ်မယ်ဆိုတော့အဲ့လိုသွားတဲ့ကာလမှာလဲစုံးတထွန်မှုမှာအဲ့တော့ဆရာကဟုတ်ပြီနော်ဟို risk period ဆိုတဲ့ကာလရှိတယ် risk period ဆိုတာဥပမာသူများနေသိန်း20 30ရနေတဲ့အချိန်မှာဒီလိုထောင်တက်နေတဲ့အချိန်မှာစုံးထွန်းတဲ့သမားတွေအားလုံးက0ပဲနော်တပြားမှမရသူကလူတွေယုံကြည်အောင်တိဆောက်ပြရတယ်သူရဲ့ brand ကို trust ပြအောင်လုပ်ပြနေရတယ်ဟုတ်ပြီနော်ဆိုလိုချင်တာယင်းနှမြောက်နှမ်းမှုပေးနေရဝန်ထမ်းတွေကိုထွေးနေရအဲ့ဒီမှာသူက0ပဲအဲ့ဒီကာလကိုရအောင်ကြော်ဖြတ်ပြီးဆိုရင်တော့နောက်တစ်ချိန်မှာသူများနေသိန်း20 30ရနေတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ကသိန်း200တောင်းရတယ်အဲ့ဆုံးတဲ့သမားတယောက်ကဆရာတို့ခဏတာပေးဆက်ပြီးတော့တယောက်ဆုံးတဲ့သမားလုတော့မယ်ဆိုရင်အခက်ခဲတွေကြုံလာတဲ့ခါမှာခဏတာသူများနေမခံနိုင်တဲ့အခက်ခဲကိုခဏတာကြော်ဖြတ်တဲ့သူသည်ဟိုနောင်မှာဘဝစာမှာတဘဝစာမှာသူများနေမရတဲ့အောင်မြင်ခြင်းကိုသူပြန်ခံစားရပါလေဆိုတော့တယောက်ဒီနေ့ရေးကြည့်တာခဏလေးတော့ပေးဆက်လိုက်ခဏလေးတော့ရအောင်ပေးဆက်ပြီးတော့ရအောင်ဆရာတို့ဒါကြော်ဖြတ်သွားနိုင်တယ်ဆိုရင်တော့ဖြစ်အဲ့တော့လူတိုင်းအဲဆရာတို့ဒါအတိုင်းအဆမရှိတဲ့ပါဝါတွေကိုဆရာတို့ဒါစီးပွားရေးအဲဒါတက်နိုင်များဆရာကူဒါတက်နိုင်များစီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လေဒါလည်းကွန်မစ်ဖြစ်သွားလို့ပါအဲဆရာပထမတော့ဒါစီးပွားရေးလုပ်ငန်းတွေအစဒီလုပ်ငန်းတွေညာနေစပြီးတော့ဆရာစီးပွားရေးမှာဒီလုပ်ငန်းကြီးတွေဖြစ်တဲ့အဆင့်ထိအဆင့်ဆင့်တွေရှိပါတယ်အဲ့ဒါကိုဆရာ TV ကနေလွှင့်ပေးမယ်ဆိုပြီးတော့ရွေချက်လုပ်ထားတာရှိပါတော့လဲစကန်ဝင်ဖြစ်တဲ့ခါမှာအဲဆရာတို့ခုရိုက်ကူးရေးတွေခဏအဲဒီ Wine TV ရိုက်ကူးရေးတွေလာလို့မရတဲ့အတွက်ဆရာရက်ရွှေ့ထားတဲ့အတွက်ပါနော်ဒီမို့ဆိုရင်တော့ဒါ TV ကနေနောက်လောက်လွှင့်ဖို့ဆိုပြီးတော့ဆရာအားလုံးကိုအားပေးဖို့နိပေးလမ်းပြနာစီးပွားရေးအကြံပေးဖို့ online ကနေပြီးတော့ sorry ဒီ TV ကနေအကြံပေးဖို့ရှိပါဆိုတော့အဲ့တော့ကြံနေဆရာအသေးစိတ်လေးဆက်ပြီးတော့အကြံပေးပါမယ်နော်အားလုံးပဲဆိုတော့ okay အဲ့တော့အားလုံးပဲဒီတစ်ပတ်မှာအဲ့တော့ဆရာရဲ့အခု like ကိုကြည့်ရှုပေးနေတဲ့သူအားလုံးဒီတစ်ပတ်ဟိုကနဆရာကြည့်တာလူပေါင်းဒီမှာအာခါလိုက်တဲ့ပုံများတယ်နော်ခါလိုက်တဲ့ပုံများတယ်ဟိုပုံမှန်ထပ်ပို့ပြီးတော့ဒီမှာနော်တချို့ view ရတယ်ဆိုရင်တော်တော်များလာတာတွေ့ရတယ်ဆိုတော့အဲ့တော့ကျေးဇူးတင်ပါတယ်နော်အဲ့တော့ကျေးဇူးတင်ပါတယ်ဆိုတော့ဆရာတော့အားပေးချင်တာကတတ်နိုင်တဲ့မြတ် I can do it လို့ခေါ်တယ်ဆိုတော့ power ရအောင်ယူပါတခုလေးပဲ believer I can do it ကိုယုံကြည်ပါအကဲမယုံနိုင်စရာအရှင်တွေဖြစ်နေရင်တော့မှမိမိကိုမိမိယုံကြည်နေပါဟုတ်ပြီနော် believer I can do it တဲ့လောကမှာဆွမ်းအကြီးဆုံးတော့ဆွမ်းပါပြီး empower you can do it အောင်မြင်မှုဆိုတာသူတစ်ပါးကိုအားပေးနေရင်တဲ့အောင်မြင်မှုတိဆောက်ခြင်းဖြစ်တဲ့အခါမှာမိမိကိုမိမိယုံကြည်စွာနေထိုင်ပြီးတခြားသူကိုအောင်မြင်စွာအားပေးရင်ဖြစ်မိမိရဲ့အတိုင်းအဆမရှိတော့လူသားတစ်ယောက်ကတန်ဖိုးအမြင်မှာအဆုံးဆွမ်းအားကိုရရှိနိုင်ကြပါစေအားလုံးကနေလေးစားအကြသောအမြင်ဆုံးသောနေရာကိုလူတိုင်းရရှိနိုင်ကြပါစေအားလုံးအားပေးရင်ဖြစ်အဲ့တော့ဆရာရဲ့ unbelievable power of light အတိုင်းစားမရှိတဲ့ဆွမ်းအားအတိုင်းစားမရှိတော့ဘဝကြီးဆွမ်းအားများဆိုတဲ့ခေါင်းစဉ်နဲ့တူလာမယ့်28ရက်နေ့မှာဒီလရဲ့28ရက်နေ့မှာဆရာမနေ့9နာရီရနေ့မှာတစဉ်ည9နာရီအထိ non stop နောက် power ဆိုတာ non stop လုံးမှာရမှာဖြစ်တဲ့အခါမှာဒီ power ကိုအတိုင်းစားမရှိရအောင် non stop ဆရာနဲ့တူဆရာအလုံးပဲလာတွေ့ပါ online ကနေဆရာအလုံးအတွက်ကိုဒီ power တွေဆရာတို့ပေးချင်ပါတယ်အလုံးကိုဆရာတို့ဒါအပင်းဖြင့်အဲ့တော့မကြခင်မှာဆရာနဲ့အလုံးပဲပြန်ပြီးတော့ဆုံးပါမယ်အလုံးမှာအတိုင်းစားမရှိတဲ့ power တွေ
မကြခင်ရပြီလို့ယုံကြည်ထားပြီးတော့ဆရုဒီကာလာကိုအားလုံးအတူတူကြော့ဖြတ်နိုင်ပါတယ်ဆိုတာကိုဆရုအားလုံးကိုအပြင်ဖြင့်အင်များတော့ဒီတစ်ပတ်လိုက်ကိုဆရုဒါနေကုန်ချုပ်ဝင်ပြပါအားလုံးမြန်မာပြည်မှာရှိတဲ့တူတယောက်ချင်းစီအားလုံးဟုတ်ပြီနော်အီကာလာကိုမိမိရဲ့ယုံကြည်တဲ့ဆွမ်းအားတွေနဲ့ရအောင်ကြော့ဖြတ်နိုင်ကြပါစေထို့နည်းသူဆိုပါပဲမိမိကြော့ဖြတ်နိုင်တယ်လို့တခြားသူတွေကြော့ဖြတ်နိုင်အောင်လဲ empower you can do it တခြားသူကိုအပြင်ရင်ဖြင့်ဒီကာလာကိုဆရုအတူတူဆရုဒါပြန်ပြီးတော့နော်ဆရုကဟုတ်ပြီနော်အားလုံးပဲရအောင်ကြော်ဖြတ်နိုင်ပါစေဆရုအားလုံးကိုအပင်းဖြင့်အဲ့တော့မြန်မာပြည်သူပြည်သားတဦးတယောက်ချင်းစီအားလုံးဆရုဒီ live ကိုအပတ်စဉ်စောင့်ကြည့်နေတဲ့ဆရာ fan တွေနော်ဆရုရဲ့ကြီးရှုတဲ့ပေးအပ်တဲ့အားလုံးပဲဒီကာလကိုအောင်နိုင်စွာဆရာဒီနေ့ပေးလိုက်တဲ့ဟုတ်ပြီနော်ယုံကြည်တဲ့ဆွမ်းတွေနဲ့ရအောင်ကြော်ဖြတ်နိုင်သူတွေဖြစ်ပါစေအားလုံးကိုအပင်းဖြင့်အိမ်များလောက်နေကုန်ချင်ွယ်ပြုပါအားလုံးပဲ combat ကစကန် weight ကိုအားလုံးပဲအောင်နိုင်သူတွေဖြစ်နိုင်ကြပါစေယုံကြည်တဲ့ဆွမ်းတွေနဲ့အောင်နိုင်စွာကြော်ဖြတ်နိုင်သူတွေဖြစ်နိုင်ကြပါစေအားလုံးကိုအပင်းဖြင့်နေကုန်ချင်ွယ်ပြုပါအားလုံးကျေးဇူးထူးတင်ရှိပါ thank you ပါ